sen ner. Sen ner igen. Jag tar inte sig chaku. Och du var nu sen ner igen. Det är ni jungler nu när jag är där. Sumo är ju här. Ni säger att jag har hovjöjt det här. เตียสุดแล้วหูลูกดิบตีนี่จ้าวเตียสุดแล้วลูกดิบไม่ตีนี่จ้าวเตียยาวเลยเว้ยลูกดิเบลุโลไม่ลุงดิจ้าวกูบุตรบัตรพี่นี่ดอกเตียดอกยาจินจ้าเลยเตียยาจินจ้าไปไหมเตียบาลูบ้าไม่ตีได้สก็เบลุยาวเลยลูกดับบ้าไม่ได้บ่เออเจ้ามึงลูกจุดูบุตรบัตรเดียว พุทธภาษาเยลุเล่าเนี่ยมันรู้เลยเว้ยเตียไม่อยากจะพูดรู้ที่รู้เปล่าเพราะรู้สิเนาะอยู่จ้าเนี่ยมาเช่าปีเตียชานจ้าเลยแค่เลยเตียชานี่จ้าเลยไอ้เรื่องกูก็โดนมันโดนรู้ที่รู้เปล่ามาเพราะที่รู้เลยรู้สูรุ่งเตียแค่เลยไม่เข้าอยู่จ้าเลยไม่เข้า แต่ก็รู้เดียวเนี่ยเดียวเสียสัญญาเลยกูว่ารู้เพี้ยนรอเลยรู้ในเสียสัญญาบอกไอ้รู้ในเสียสัญญารู้ในเสียสัญญาเนี่ยขังอ่ะไอ้เสียสัญญาเรื่องมาเว้ยเดียร์เลยสิเลยไอ้เสียสัญญาเรื่องมาเว้ยพี่เดียร์เลยสิมารู้มาเดียร์ที่บาลีอ่ะตอนเนี่ยเอามาเดียร์ไม่ได้จะเอาไปเชื่อมาเดียร์ไปรู้ดีไปเลยรู้สิ ลูกเดียวก็ลูกเดียวกูตั้งไม่พี่ไม่สวยเลยไม่เดียวกูบอกลูกเดียวก็ลูกเดียวบีซีโค้ไม่โค้ไม่สวยเลยไม่เดียวกูบอกลูกเดียวก็ลูกเดียวเย่ไปใช้ท่าเร่อายุงาบากรรมของเดียวกูมาไม่ลงไม่จู้ไม่สวยเลยไปไม่เดียวกูบอกลูกเดียวก็ลูกเดียวกูเลยไม่เล่ไม่สวยเลยไปไม่เดียวกูบอกลูกเดียวเนี่ยเดียวเย่เสียสัญญาไม่ สีเหล่ากันเหล่ากันแล้วเหล่ากูดาวมาตีนี่เลยตีอันนี้ล้วนดาวมุ้ยดาวซาทำไม่สวยเลยไม่เดียวกูบอกถ้าซาซูดูแล้วก็ยังไม่เดียร์อะไรบ้างจ้ะถ้าเดียร์ไม่เดียร์บุลุดีเนี่ยตอนนี้ที่อะไรจู่ลงลุ่มเสียงเพี้ยนอภิพิเดลุดีวันเลียนเนี่ยไอ้ที่ไม่เดียร์มัวลุ่มยาวไอ้ไม่เดียร์ลุ่มมัวนี่ก็ ลดอ๋อมีไทยนาเดียร์อะไรบ่ถ้าเกลี้ยเวลาเดียร์สุราถ้าเกลี้ยเวลาสุดาถ้าเรียนเอาไปกล่าวมาเลยบ่พอพี่รู้สิโนมาเดียร์ดีลุ่มเสียงเดียร์เพียงแต่ดีกว่าเขาเนี่ยเปรียบเจ้าว่าลุ่มมาเดียร์เลยกองส่งดีกว่าเราตัวเราเคยเนี่ยตัวเราเคยเนี่ยสุราเราเดียร์อะไรกูรู้เรื่อง เล่าหนี้จ้าไปมันรู้เลยว่าใจดูเล่าหนี้จ้าเลยลูกสาวแค่เดียวดูแลมาเดียกูเลยมาเดียลูกสาวจ้าเราเดียบ้ามันต้องมีที่เอาอยู่เดียวจ้าตัวมีที่จ้าเราบารีเล่ลูกสาวเชียงอุบมากูก็ยากจริงลูกดูมีเอาไปนี่เลยแค่เราไม่ตีไหนเนี่ยมาเดียตะคุณเนี่ยสาบขอไปเด็ดบ่มากูว่าลูดานี่เล่าเด้ กูยิ่งสามามูรีเลยเล่าเด้อมาปราฮิดารีเล่าเด้อบ่เปล่าเอ็ดลูกกูยิ่งสามามูเล่าด่ากูเอะกูยิ่งกันกูเอะสาวสาวขันนี่กูยิ่งสามาจังลูกมาหูกูยากจังลูกเอ็ดลูกกูยิ่งสามามูรีเล่าเองกูยิ่งสามามูรีเล่าเด้อด้วยกูมากูนี่ติดขันยากเลยอุบมาเบียวจ้าตัวคุกขึ้นมาสุดได้ทิ้งชาเนี่ยเลยอุจจารุลุลุลุ รูปภาพเราดูตรงสุดสวยมันตาชาไปตัวตาชาไปเรื่อยๆสุดละยุ่งยันเนี่ยเราดูเสียขาดีมาอยู่ท่าจะมาดูบ้ายาสาเราบ่ยาตัวยุ่งเสียไม่น่าจะมองอีพีนี่ไปไหมแต่จะพี่จะอีพีนี่ไปไหมตัวยุ่งเสียไม่น่าเลิกกูยุ่งเสียได้แต่เลิกกูสุดยอดนี่ก็ตัวยาวได้ยันไม่ไกลนี่หรอตัวไปถ่ายได้เราอาบูสุดยอดขนาดไปถ่ายเลยไอ้เราดูแลบางวันเราไม่ใช่เนี่ย
အဲ့ဒါနဲ့ဆရာကြီးတယောက်ရဲ့တုံတက်မှုသူရတာပေါ့လေဥဒုခဆက်ဆိုင်ဆရာကြီးပေါ့ပြောမစင်တော့ဥခင်ညွန့်တော့မြောက်သားထားတဲ့ဒေါက်တာဥဒုခပေါ့အဲ့ဒီဥဒုခဆိုတဲ့သူကနေပြီးတော့ဟာမင်းမသားချရတာဘူးလေအဲလောက်กว่าပရဟိတလောက်ပြီးနေအဲ့ဒါနဲ့သူလည်းပဲလောက်တာပေါ့ဗျာအမေတော့ကြာတော့သူဘွဲတွေပါလေကိုရအာခါတယ်နိုင်ငံတကာကိုချီးပင်ကြတာဗျာဥဒုခအဲခုနဥဥကျော်သူဆိုတဲ့သူပေါ့နော်တကယ်တော့ဒါကြီးကမသားကိုဘာသာကိုမချတတ်လို့လားဗျာလူတွေမသားချတတ်ကြပါလေလူတွေမှာဘလောက်မွဲမွဲတို့ပတ်သက်မရှိတာနဲ့မွဲတေးနေတာနဲ့တို့ဘယ်သူမှဝိုင်းဝန်းသူမရှိတာကြောင့်ဒီမသားကြီးတင်းကျဲရအောင်ပို့ရတာဆိုရင်တို့မှာအခက်အခဲရှိတယ်လို့ဆိုတာမျိုးပြောလို့မဖြစ်ပါဘူးမသားဆိုလို့ရှိရင်လည်းပဲဘသူပဲဘလောက်ပဲဒီလူဟာဆိုးနေနေသူတို့ရက်ွက်မှာအပုတ်အသောခံပြီးတကလားမထားစီခြင်းဟာနဲ့ပဲတောင်းမှဒီမသားကြီးကိုဝိုင်းပြီးတကလားတင်းကျဲရအောင်ပို့ကြမှာပါဗျအဲဒါပေမဲ့အဲ့ဒါကိုပဲအာတင်းကျဲကတိတ်ဝေးနေပြီအဲ့လိုဆိုတော့လူတွေမှာတိတ်ကိုဘုံကြတွေများနေတယ်မခံနိုင်ဘူးလူတွေကလည်းတိတ်မွဲနေတယ်ပေါ့အဲ့တော့တို့မသားချတဲ့အတင်းတစ်ခုတော့ထောင်းပါပဲနဲ့ပရိဒါလှုပ်တာတက်တက်ပြားလှုပ်ရှိလှုပ်ရှာလှုပ်တာတွေကိုပြောရမှာပါအဲ့လိုဆိုတော့လူတွေတော့နင်းတော့တက်တာသွားတာပေါ့လေအဲသူတို့ကနေတော့မသားကားတွေအကောင်းစားတွေနဲ့မသားတော့အကောင်းစားကားနဲ့သွားသွားမကောင်းစားကားနဲ့သွားသွားအတူတူပါပဲတကယ်တော့တော်စားကားကြီးတွေနဲ့အဲဒါပို့သူကိုယ်တိုင်မောင်းမှုတယ်လို့ဆိုတဲ့ကြာမယ်ရုပ်ရှင်မင်းသားတောင်းမှမသားကားကိုမောင်းမှုတယ်ဆိုတော့ကိုယ်သိခါတော့အကြီးကျယ်ရသွားတာပေါ့အဲ့ဒါအကြီးကျယ်ရသွားတာလည်းပဲတကယ်ဟုတ်လားလို့ဆိုတာတည်းအစိုးရဆိုတဲ့သူတွေကိုလူတွေကနေပြီးတော့မကြီးနေကြတာနဲ့ပို့ပြီးတော့လက်ခုပ်အော်ပါတွေပေးပြစ်တာနဲ့တူပါတယ်ကြည့်ရတော့ဒီအစိုးရလောက်တာတွေကတော်တော်ကိုလူတွေကိုမွေးအောင်လုပ်တယ်လို့ဘာလို့ဆိုတာပုံထင်းလာအောင်လို့နဲ့တူပါတယ်ဆိုလိုတာတော့ဖြင့်ဒီမသားကိုဘလောက်ပဲမွဲမွဲရက်ကလူတွေကဝိုင်းချကြမှာပဲချကြမှာပါရွာထဲမှာလည်းချပါပဲမြို့မှာလည်းချပါပဲရက်ွက်ထဲမှာလည်းချပါပဲမသားလောင်းတော်ကြီးတော့ဒီတိုင်းနဲ့မထားပါဘူးဒါအဲအဲ့လိုမျိုးလိုဖြစ်ပြီမဲ့ခုနဥဒုခဆိုတဲ့သူကမြောက်ပေးခဲ့တာနဲ့ဥကျော်သူတို့ကလည်းဖွဲ့ပြီးဖွဲ့ပြီးတော့ပရိလုဒ္ဓါပြပရဟိတသူတော့အဲလိုကနေပြီးတော့ရှေ့တိုးပြီးတကလားเทวากูดาไปดาแล้วจําไม่ซ้อมชอบดาแล้วบารู้เลยเว้ยหลุดดาบ่เปียไอ้ตัวซุลูดาก็ปราหิตาดิปราหิตาดิสร้าใต้สินซ้าจ้ะบ่เปียปราหิตาตะเกยต้านจ้ะတော့กูเนี่ยปราหิตาอลุขันอะไรตูนี่ด้วยหลุดดาคันเน่ๆเปียกูด้วยก็ญาติเลยเนาะกูฉีดั้นยောက်ลาฉีดั้นยောက်ผู้สร้าแล้วลูเตี่ยวฉีดั้นยောက်ผู้สร้าแล้วใต้ไม่เหลืออูเปียဘာလို့လို့ဆိုရင်တော့ပိုက်ဆံကြီးငွေတို့ပညာဂုံကြီးတို့ဆိုတာတွေရှိပါမှာရှိတာလေရောက်ပါဗျအဲ့လိုမဟုတ်ဘူးねတကယ်အသုံးကျတဲ့ပညာတို့တကယ်အသုံးကျတဲ့ဥစ္စာတို့ဆိုတာမရှိဘူးလို့ဆိုလို့ရှိရင်ရှိတဲ့ရောက်ဖို့ဆိုတာမင်းအကိုတိုးပွေပြီးတော့ပါလူတွေရဲ့တခါပခုံးပေါ်ကိုအတင်းတက်ရပါအဲ့ဒါအမှပဲအဲ့သူရှိတဲ့ရောက်ပါဗျဒါအဲ့တော့လေကိုလည်းဘာမှသိပညာလည်းမတတ်ဘူးပေါ့ဗျာပြောမဆိုရင်ကတော့အဘာဝသိပညာမတတ်ဘူးလို့ဆိုလို့ရှိရင်ဘယ်လိုလုပ်ရှိတိုင်းရောက်ပါအောင်တို့တာကိုယ်ဥစ္စာလည်းမရှိကိုယ်ပညာလည်းမရှိဆိုကြကြအဲ့ဒီပါတယ်ဘာပရိဒိတာတွေလောက်ကြတာဗျအဲအဲ့လိုပဲဒါအဲ့တော့သလိုလားတော့ကောင်းမှုတွေပေါ့ဗျာဒီပရိဒိတာမှမဟုတ်ပါဘူးဒါအကျုံကိုပြောနေတာပါတတ်တပရိဒိတာတွေကိုပြစ်တင်နေတယ်လို့ဆိုလို့တာမဟုတ်ပါဘူးကျုံကိုပြောတာကောင်းမှုတွေလို့ကောင်းမှုတွေကိုကိုစားပြုပြီးပရိဒိတာလို့ပြောလိုက်တာထင်ပေါ်စိတ်ထဲမှာရှိတိုင်းရောက်လာလို့ပြောလိုက်တာပါတကယ်တော့ကောင်းမှုတွေလုပ်ကြတယ်လို့ဆိုတာပြန်စင်းစားကြပါဗျကောင်းမှုတွေလုပ်ကြတယ်လို့ဆိုတာတကယ်သိကြီးလူရမဝင်ပါဘူးလို့သူတို့ပြောရမှာဘာဖြစ်လို့လို့ဆိုရင်တော့သူတို့ရကျင်တာနဲ့သူတို့လုပ်နေတာဗျသူတို့ဟာရကျင်တာလဲသူတို့ဟာထင်သာမြင်သာရှိတဲ့ရစရာကိုရကျင်တာလဲမဟုတ်ဘူးဗျထင်သာမြင်သာလဲမရှိတဲ့နောက်ဘဝမှာဆိုပြီးတော့တခါလဲနတ်ပြည်ရကျင်တာလဲဗျနာဘလောက်ကောင်းနေဆိုတာလဲတကယ်တော့သူတို့မသိဘူးဘလောက်မကောင်းဘူးဆိုတာလဲသူတို့မသိဘူးဒါပေမဲ့သူတို့သိကောင်းနေထင်တာနတ်ပြည်ကိုဩပြောမစင်တော့လူတွေကိုလူပြည်မှာချို့တဲ့နေတာဆိုတော့နတ်ပြည်ကိုလည်းကောင်းနေလို့ထင်ရတော့တာပေါ့ဗျာ
ူကြီးမှာစားစရာဆိုလဲကိုယ့်ဘာသာကိုရှာရတယ်ဝတ်စရာဆိုလဲကိုယ့်ဘာသာကိုရှာရတယ်နေစရာထိုင်စရာဆိုလဲကိုယ့်ဘာသာကိုရှာရတယ်နတ်ပြည်မှာဆိုနတ်ဘိမှညက်လဲသူ့ဘာသူပေါက်နေတယ်လို့ဆိုတော့ဘူးဗျဒီထက်ထက်မှာအဲ့ဒီဘိမှကြီးမှာခိုင်းစရာစီစရာတွေအဲဘုရားတွေသားတွေကလည်းပဲတကယ်ကိုဒီရရှင်မြင်တယောက်တော့မဟုတ်ဘူးအတူစီမှာစီစီချမ်းသာဖြစ်နေရှိတယ်လို့ဆိုတော့အဲဒါတွေလည်းလူအမက်နေတာဆိုတဲ့အခါကျဟုတ်ဟုတ်မဟုတ်ဟုတ်ရင်တော့ဟာကြတာပဲဆိုတဲ့သဘောမျိုးနဲ့တို့ရှိတယ်ဆိုတာပြောရှိတယ်လို့ပြောတဲ့ဟာကိုမစောကြောတိုင်တော့မစစ်ဆေးနိုင်တော့ဟုတ်တယ်ဆိုပြီးလှုပ်လိုက်တော့တာဗျာအဲအဲ့လိုဆိုတော့အဲ့ဒီနတ်ကိုလိုချင်တာနဲ့အဲ့ဒီနတ်ပြည်ရောက်ချင်တာနဲ့တရားသေးပြီးနောက်ဆုံးရှုံးသိမ့်မခံရဘူးဗျာအဲအဲ့လိုမျိုးနဲ့တို့လှုပ်ကြတာဗျာအဲနတ်ပြည်ရောက်ချင်တာနဲ့လှုပ်ကြတာအဲတစုံတစ်ခုအကျွေးပွဲမွေးပွဲကြီးလှုပ်တယ်ဆိုရင်သူကြွေးတာမွေးတာကိုစားကြတဲ့သူတွေစားစီခြင်းလို့ကြွေးတာမွေးတာလို့ခင်ဗျားတို့စိတ်ထဲမှာထင်းမနေကြနဲ့ဟုတ်ဘူးခင်ဗျားတို့ကိုယ်တိုင်ကြွေးပွဲမွေးပွဲကြီးလှုပ်တယ်လို့ဆိုရင်လည်းပဲအဲ့ဒီကြွေးတာကိုစားကြတော့ကြမဲ့သူတွေစားစီခြင်းလို့မဟုတ်ဘူးလို့ဒီလိုပြောရပါတယ်စစ်ကြည့်ကိုတည်တစ်ချက်ရကိုရကျင်တာခံများများလို့ဒီလိုပြောရမှာပေါ့နော်တကယ်ဟိုတစ်ဖက်သူကိုလှုပ်လို့ဒါတုံးဆောင်ရတဲ့သူတွေအတွက်တဲစိတ်ဓာတ်မပါဘူးလို့ပြောကြပါစို့ကို့အတွက်ပဲစိတ်ဓာတ်ပါတာဒါကြောင့်ချက်စရာကြီးပါတရားအဲအဲ့လိုပြောရပါတာဒါကာမကုသိုလ်ပိုင်းဆိုင်ရာရဲ့စဉ်းစားစရာတူတူလေးပြောလိုက်တာပါအဲ့ဒီကာမကုသိုလ်ဆိုတဲ့ဟာပြောပစင်တော့လူမှာအတုံးမကြလို့လူအရာမဝင်ဘူးလို့ဆိုရင်သူလည်းပဲမတရားတာပဲဗျအဲ့ဒီမတရားတာဖြစ်တဲ့အတွက်အဲ့ဒီမတရားလဲကျွတ်ကပြောင်းပြန်လှန်ပြီးပယ်ကြရပါပဲဗျတရားအောင်ထိကျွတ်ပေးကြရမှာပေါ့ဆိုလိုတာတော့ကိုလုတ်တာထိထိပြီးပြီသူများကိုကူညီတယ်စောင့်ရှောက်တယ်ပေးကန်းနဲ့ကူညီတယ်အဲပေးကန်းကူညီခံရတဲ့သူတွေကူညီစောင့်ရှောက်ခံရတဲ့သူတွေအကျိုးများဖို့အတွက်တကယ်ကိုကူညီစောင့်ရှောက်ကြရပါပေးကန်းကူညီကြရပါဒါဒတိလအဲ့ဒါကမပြုတ်ဘူးဗျတကယ်တမ်းကတော့အမှုကိုကြည့်ပြီးပြုတ်ပါအမှုကြည့်ပြီးပြောပါဆိုတာကိုပေးကန်းကူညီလိုက်တဲ့သူကိုချစ်လို့ကိုပေးကန်းကူညီတာမလုပ်ရဘူးကိုပေးကန်းကူညီရမဲ့သူကိုကြောက်လို့ကိုပေးကန်းကူညီတာမလုပ်ရဘူးကိုပေးကန်းကူညီရတဲ့သူကိုချစ်လို့ဖြစ်ဖြစ်ကြောက်လို့ဖြစ်ဖြစ်ဘာလို့မသိပဲနဲ့ပေးကန်းကူညီရပြီးရောဆိုတဲ့သဘောမျိုးနဲ့ပဲဖြစ်ဖြစ်အဲ့ဒါလို့လောက်တာတွေကတော့လူရမဝင်နဲ့ပေးကန်းကူညီမှုဒါနတိလာရီလို့ပြောရမှာပေါ့ဗျာဒါနပြုပြီးပြောရမှာပေါ့အဲအဲ့လူရမွေနဲ့လုပ်ငန်းလုပ်လို့တော့ဘာမှလည်းအကျိုးလက်ရှိမှာမဟုတ်တာဆိုတော့အဲ့ဒီလူရမွေနဲ့လုပ်ငန်းရဲ့ဆန့်ကျင်ဘက်ဖြစ်တဲ့လူရဝင်နဲ့လုပ်ငန်းလုပ်ရပါလို့ဆိုတော့လူလောကကြီးမှာတဦးနဲ့တဦးကဆက်ဆံနေတာဆိုတဲ့အခါကျတော့ကိုကနေပြီးတကလားသူ့မှာလုတ်တိုင်တဲ့အဖြစ်မရောက်ဘူးသူ့မှာလုတ်တတ်တဲ့အဖြစ်မရောက်ဘူးသူ့လောက်ကလည်းတော်တော်ကိုအဖို့တန်မှာအဲ့လိုဆိုရင်ကိုကနေပြီးတော့အဲ့ဒီအလုတ်လုတ်တိုင်အောင်အတွက်ဘာကူညီရပါပေါ့ဘာလို့ဆိုတော့အဲ့ဒီအလုပ်လုပ်နိုင်ရင်ကိုယ်လည်းအကျိုးများပါအလုံးလည်းအကျိုးများကြပါဘူးအဲ့အဲ့လိုဆိုတော့လောကကြီးအကျိုးများပါဆိုတော့လောကုတ္တရာဒါနဖြစ်အောင်လုပ်ကြအောင်လောကုတ္တရာကူညီဆောင်ရှောက်ဖို့ပြီးလုပ်ကြအောင်အဲ့ဒါလည်းပဲအဲ့ဒီအထူးအငြင်းကလည်းပဲညီတတ်ကြဘူးဆိုတော့ဒါတော့မတရားရဲ့ပြောပြန်ဖြစ်တဲ့တရားဟုတ်ကလေးပြောပါမတရားတာမှမသိတော့အဲ့ဒီမတရားရဲ့ပြောမယ်ဖြစ်တဲ့တရားတာတွေပဲမတိောက်နိုင်ကြတော့ဘူးလို့ဒီလိုပြောရပါမယ်။အဲအဲ့လိုမျိုးလိုပဲဆိုကြပါစို့ကျုပ်တို့တွေကြည့်ကြပါလား။အေးဒါတွေကဘာဖြစ်တယ်လဲ။ဟေးဒါတွေကဘယ်လိုများနေတယ်လဲလို့ဆိုတဲ့ဟာမျိုးလိုလူသူတွေကိုကြည့်ကြပါ။အလုပ်တွေကိုကြည့်ကြပါ။အခုတော့အလုပ်မရှိတာကိုတော့ကြည့်ကြတာရှိသေးတယ်။အဲ့ဘာလဲလို့ဆိုရင်ကိုယ့်ရဲ့အသက်ရှူတာရှိုက်တာကိုတော့ကြည့်ငါတက်ရှူလာကြီးကအခုထွက်တက်ဖြစ်နေပြီငါနှာခေါင်းကိုတိုးသွားတယ်အခုတခါရှူလိုက်တဲ့ခါကျတော့ဟာဝင်သက်ဖြစ်နေပြီငါနှာခေါင်းကိုတိုးလာတယ်ကိုနှာခေါင်းတိုးသွားတာနဲ့ကိုနှာခေါင်းကိုတိုးပြီးထွက်သွားတာဒါကြည့်လို့ဘာလို့ပါတော့ပေါ့အဲ့ဒါကြည့်ရင်အမလေးရုပ်တည်တာပေါ့တဲ့နှာခေါင်းတွေဘာတွေမပါတော့ဘူးသူတိုးတာတွေထိတာတွေမပါတော့ဘူးတခါလဲဘာလို့ဆိုတော့ဖြေရှားတာကလေးလောက်ပဲသူကတိသွားတဲ့ခါကျရုပ်တည်တယ်ယုတ်တိတော့ဘာလုပ်ပါတော့ယုတ်ကတိကြရမှာမဟုတ်ပဲတိကြရမဟုတ်ဘူးယုတ်က
ယုတ်တိရဘာလို့ယုတ်တိရမေ့ကုန်မှာပေါ့တင်ညာပြတ်တယ်ခေါ်တာပေါ့ဗျာယုတ်တိရနောက်မတွေးတတ်တော့နောက်ကဟာတွေမတွေးတတ်ဘူးအဲ့လိုဆိုတော့ဒါတော်တော်မကောင်းတာတော်တော်ကိုလူရမဝင်လာအဲ့အဲ့လိုလူရမဝင်တဲ့လုပ်ငန်းဖြစ်ပေမဲ့ဒီလုပ်ငန်းလည်းလူရမဝင်ဓမ္မလည်းမတိကြဘူးဗျာတကယ်တည်းကတော့ကိုတိုးရထီတာတိပါဆိုတာထက်ကိုဘယ်နေရာနားသလဲကိုဘယ်နေရာသားသလဲခေါင်းထဲကကြိုက်နေသလားဘိုက်ထဲကနားနေသလားစားရှိနေမှာပေါ့ဗျာဒါကိုသိကြမှာဟုတ်ခုတော့မဟုတ်ဘူးအဲ့ရုပ်တိနေတယ်ရုပ်တိလို့ရှိရင်ရုပ်တိတဲ့အတွက်ပညာပြတ်ပါလေရုပ်တိလို့ရှိရင်အဲ့ရုပ်တိနေတာကိုမှပြီးပြီးတော့ပညာပြတ်တဲ့အဖြစ်ရောက်တဲ့အခါတော့မတွေ့တာတောင်မတွေ့တာဖြစ်ပြီးသလားဘာမှသူမသိတတ်တဲ့အဖြစ်ရောက်တယ်ဆိုတော့ဒါကြလူရမွေတဲ့လုပ်ငန်းကြီးဖြစ်မှာပေါ့အဲဒီတဲ့တိုးပြီးတော့တစ်ခါနောက်တစ်မျိုးလူရမွေတဲ့လုပ်ငန်းတစ်ခုရှိသေးတယ်အဖြစ်အပျက်တွေကြည့်တယ်ဆိုလိုတယ်လားစိတ်ကစိတ်ရဲ့သဘာဝအတိုင်းလက်ဖြစ်တတွေ့အတွင်းမှာအကျိန်ပေါင်းများစွာဖြစ်တာပြတ်တာတွေရှိမှာပေါ့လက်ဖြစ်တတွေ့အတွင်းထဲမှာအကျိန်ပေါင်းများစွာဖြစ်ပြတ်နေတာကြီးရကျုပ်တို့သိစရာမဟုတ်ပါဘူးသာတို့ဟာသူပြက်နေတာပဲဥပမာတစ်ခုကျုပ်တို့မိချောင်းတစ်ချောင်းထွန်းထားမယ်ဆိုတော့မိချောင်းလင်းနေဖို့ပဲပေါ့အဲသူ့ဘုတ် TV တစ်လုံးဖွင့်ထားမယ်ဆိုတော့ TV ဖွင့်ထားတဲ့ဟာကိုကြည့်ဖို့ပဲပေါ့အဲ့ဒီမှာလျှက်စစ်တွေလာနေတယ်အဲ့ဒီလျှက်စစ်ကသူလည်းပဲအကြိမ်တုံးနေအများကြီးနဲ့လာနေတယ်သူကလည်းနှိမ်လိုက်မြင်လိုက်တခါတည်းအဖြစ်ပြက်နေတာပဲဗျသူကလည်းပဲဘယ်ဒီလျှက်စစ်ဖြစ်ပြနေတဲ့ကြိမ်တုံးကြီးကိုပဲဖြစ်ပါမလို့ပေါ့ TV ကြည့်ရဆို TV ကြည့်ရမှာပေါ့မီးထွန်းတာတဆိုမီးလင်းတာပဲသိရမှာပေါ့အခုတော့မဟုတ်ဘူးသူ့ရဲ့သဘာဝဖြစ်တဲ့ဖြစ်ပြနေတဲ့ဟာတွေကြည့်တော့ကျုပ်တို့တွေကဘာဖြစ်တော့ဆိုရင်တော့ဘာမှမဖြစ်တာဟုတ်နောက်ဆုံးပြတော့ရောက်သွားအဲ့ဒါလည်းပဲတော်တော်ကိုလူလုံးမလှဖြစ်စေတဲ့လုပ်ငန်းဖြစ်တဲ့အတွက်သူ့ပန်းတိုင်ကရုပ်တွေပျောက်ကုန်ပါဘူးဗျာအဖြစ်ပြတွေကြည့်ပါများရင်ရုပ်တွေပျောက်ကုန်ယူပဝိယာကခေါ်တာပေါ့ဗျာသူပန်းတဲ့ယူပဝိယာကပဲအခုနနာဟိုတဲ့နေကိုကြည်ပါများလို့ရှင်လည်းပဲရုပ်တွေကိုကြည်ပါများလို့ရှင်တော့တင်ညာဝိယာကတင်ညာပြတ်အဲအဖြစ်ပြတ်ဖြစ်တဲ့အဲ့ဒီရုပ်တွေရဲ့အဖြစ်ပြတ်ကြည်ပါများတဲ့အခါကျတော့လည်းယူပဝိယာကဖြစ်ယူပဝိယာကလို့ဆိုရုပ်မမြင်တော့ဘူးရုပ်မရှိဘူးအလုံးစိတ်တွေစိတ်တွေကပဲဖန်ဆင်းနေတာနဲ့သူကအကုန်လုံးမြင်လောကကြီးမှာတကယ်ကိုယူတီယူချာဘောဒီဘောတော့အမြင်နေလို့ဒီလိုပြောရမှာပေါ့နော်လူစင်မမိတဲ့အမြင်နေအဲ့ဒီအမြင်နေဟာဘုမဆိုဒါတွေကမတရားတွေကြီးဗျဘုရားတို့မတရားတွေကိုကြောက်ကနေပြီးတော့ထုတ်ပြောလိုက်တာဘုရားတို့တိတ်ကိုပူပူမူမူကြီးဘုန်းကြီးဖြစ်ပြောလွန်းနေလို့စိတ်ထဲထင်မြင်ထင်ပါဗျတကယ်တမ်းကတော့ဒါတွေမတရားတွေမတရားမှန်သိတဲ့သူအဖြစ်ခုဆိုရင်ရုပ်တရားထဲပြန်ရှိသလားမသိဘူးတက်ရှိရဆိုလို့ရှိရင်ဒီခုနရုပ်တရားတို့ရုပ်မဲ့တွေဟုတ်ပေါ့နော်ပြောမစင်တော့တိတ်နေလွန်းတယ်လို့ဆိုလိုတာပါရှိဘူးဗျာတိတဲ့သူရှိဘူးဟောခိုးတာမတရားဘူးတတ်တာမတရားဘူးလိန်တာမတရားဘူးလို့သိသူကတော့များပါတယ်အဲ့လောက်ကတော့များပါတယ်ဆိုလိုတာကတော့မတရားတွေကိုပြောင်းပြန်ဆန့်ကျင်ပဲဖြစ်တယ်မတရားတွေမလုပ်ခဲနဲ့နေနိုင်တဲ့အဖြစ်ဟာတရားတွေပါပဲဗျာအဲ့မတရားတွေမလုပ်ခဲနေတဲ့ဖြစ်ဟာတရားတွေပါပဲလို့ဆိုလို့မတရားတွေကိုမတရားဟာတော့ဖြစ်ခိုးတာဆိုးတာတတ်တာဖြတ်တာလိန်တာကောက်တာလောက်အစရှိတယ်လောက်မကဘူးလို့လူရဲ့မတရားတွေများလွန်းတယ်လို့ဆိုပြီးတော့ကြောက်ကခုနထုတ်ပြောတာအဲ့ဒါတွေမတရားလို့ပြောတဲ့အခါကျတော့ဟာဒါတွေမတရားမဟုတ်ပါဘူးလားတဲ့ကျားတို့ထင်ကျင်စရာကောင်းတယ်ဒါအပြေးလွှားမြင်သာယုံလေးလောက်ကြောက်ကနေခုနပြောသွားလိုက်တာတကယ်တော့ကျုပ်တို့အဲ့ဒါတွေကိုဒီမတရားတွေဟာကျုပ်တို့ရဲ့အနှောင့်အယှက်တွေပဲကျုပ်တို့လူလောကမှာကတိကောက်တွေဖြစ်စီဖို့အဖြစ်တွေပဲဒီမတရားတွေဟာအဲ့ဒီမတရားတွေမရှိဘူးလို့ဆိုလို့ရှိရင်တော့တရားတကြာလူတွေဟာဖြောင်းဖြောင်းမှမှနေဖြစ်နေကြပြီအဲ့ဒီလူများမတရားတွေရဲ့ဖြောင်းပြန်ဖြစ်တဲ့တရားတွေကိုကျုပ်တို့ကနေပြီးတော့လုံနိုင်နေကြရင်လူစင်မီးနေပြီအဲ့ဒီသူတွေကတော့အဲ့လိုပြောရပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်တို့တရားကိုဒါကျုပ်တို့ကနေရအောင်လုပ်ကြပါဗျာမတရားရဲ့ပြောင်းပြန်ဟာတရားလို့ဖြစ်တော့အဲ့ဒီတရားကိုကျုပ်တို့ကရအောင်လုပ်ကြပါတကယ်တော့လူဟာအမေမွေးလာတော့မျက်နှာလေးကြီးကြီးစင်စင်နဲ့ကြီးတယ်ပါပဲဘလူးဖြစ်ဖြစ်ကလေးတွေမျက်နှာလေးကြီးကြီးစင်စင်တယ်အဲဒီထက်အသက်ကလေးတစ်နှစ်ရလာလဲတော်တော်ကိုမျက်နှာလေးကြီးကြီးစင်စင်ပါပဲဥမာတစ်ခုနဲ့ဒီနေ့ကျင်တော့
ပြိုးရွယ်တဲ့အရွယ်လို့ဒါလိုပြောရတာပေါ့အဲကိုလက်လှုပ်ရှားမှုလေးတွေလေးတန်းတန်းဆင်းဆင်းကြီးကြီးလေးလေးဒီဘက်မှာပဲအဲချစ်စရာအပြစ်ရှိကြတယ်လို့သူပြောကြပါလို့အဲ့တော့ဘာလဲလို့ဖြစ်မတရားမလုပ်ရသေးဘူး तू ဘာမှတိတ်မှမလုပ်ရသေးတာဘာမှမလုပ်ရသေးတာဆိုတော့ तू ခုနကပြောခဲ့တဲ့မတရား၄မျိုးခိုးရဆိုးရတတ်တာဖြတ်တာဆိုရဲမတရားတစ်မျိုးအဲ့ဒါလို့မဟုတ်ဘဲနဲ့ခိုးရဆိုးရတတ်တာဖြတ်တာလိုပဲသူ့အကျိုးကိုသူလိုလားပြီးတကလားသူများတတွေကိုကူညီတာဆောက်ရှောက်တာဆိုရဲလုပ်ငန်းလုပ်တာတစ်မျိုးပေါ့ဟုတ်တယ်ဗျာကိုအကျိုးလုပ်ပါတာဟာခါရဲသူကနေပြီးတော့သူများပေါ်မှာသူများခေါင်းပေါ်မှာတက်နေပြီးမှအဲသူ့အကျိုးရမယ်လို့ဆိုတဲ့ဟာမျိုးပေါ့ဗျာအဲအဲ့ဒီကောင်းမှုမျိုးကတစ်မျိုးခုနပြောခဲ့တဲ့ရုပ်တွေရှုတဲ့ဟာတမျိုးအဲဒါမှမဟုတ်လည်းပဲရုပ်မဲ့တွေကိုရဲ့ဖြစ်ပျက်တွေရုပ်တွေရဲ့အဖြစ်အပျက်တွေကိုရှုတာတမျိုးအဲဒီလို၄မျိုးနဲ့ဆိုတော့ဒီသူတွေကဥချပောက်ပြီးတော့နေနေတာပဲဥချပောက်ပြီးနေနေတာဆိုတော့ဒါတွေကိုစัจကျင်ရပါဒါတွေကနေပြီးတော့လွတ်မြောက်ပါခုနအရွယ်ကလေးလေးတွေငွေပေါက်စတာကလေးလေးတွေတို့လိုကလေးလေးတွေကမျက်နှာလေးတွေကြီးစင်ဝင်းပါပြီးတကလားချစ်စရာအတိဖြစ်နေတာတော်ဘာဖြစ်လို့လို့ဆိုရင်တော့အဲ့ဒီမတရားတွေမရှိသေးလို့ဗျာ။နည်းနည်းကြီးလာတော့ကုသိုလ်ကောင်းမှုဆိုတာလေးတွေလည်းပဲပြောတာဆိုတာနေရာကြားလို့ကိုယ်လည်းလှုပ်ချင်လာ။အဲကူညီချင်လာ၊ပေးကမ်းချင်လာ။သူများအလုပ်ထဲသူကဝင်ရှုပ်ချင်လာတယ်ပေါ့ဗျာဒီပေရတော့။အဲလို့ဆိုတော့ဟောဒါနည်းနည်းတော့အပလီတက်ကလေးတွင်လာသူမျက်နာကောက်တိကောက်ကူတော့နည်းနည်းစဖြစ်လာပြီ။အဲဒီရဲ့နောက်ရောက်လာတဲ့ခါကျတော့အေးတို့တရားထိုင်ပါပဲဆိုပြီးတော့လှုပ်လို့ဆိုတော့ဟောပြင်းတဲ့ရှုပ်တော့ကုန်နေရကြတော့အဲဒီအတိတဲ့နောက်ပိုင်းရောက်သွားလို့ရှိရင်တော့ဘာရဲ့လို့ကိုမသိပဲတဲ့တခါတည်းဦးမင်းမစားနေဖြစ်လာကြပြီလို့သူပြောရမှာပေါ့နော်အဲ့တော့ပြောပါစေတော့လူဟာတကယ်ကိုလူစဉ်မိမိကလေးနဲ့လူဘဝမှာကြီးကြီးစင်စင်ပြီးပြင်းပြင်းကလေးနေရထိုင်ရဖို့ရအတွက်ဆိုရင်တရားရှိဖို့လိုအပ်ပါတယ်ဘာဖြစ်လို့တရားရှိဖို့လိုအပ်တယ်လဲလို့ဆိုလို့ရှိရင်လူကလူကိုကြည့်တာမဟုတ်ဘူးလူကအဲ့ဒီလူပြုတ်တဲ့အမှုကိုကြည့်တာဗျကိုယ်ကလည်းပဲအဲ့ဒီတိုင်းပဲသူများတတွေကကြည့်တယ်လို့ဆိုတော့ကိုကသာလူကိုကြည့်တာမဟုတ်ဘဲနဲ့လူအမှုကိုကြည့်တာလားလို့မေးတော့သူများတတွေကလည်းကိုကိုကိုဆိုတဲ့လူကိုကြည့်တာမဟုတ်ဘူးကိုအမှုကိုကြည့်တာပဲကိုအမှုကိုကြည့်တဲ့အခါကျတော့ဒီအမှုကအပြစ်ကင်းစင်ပြီးတကလားပြစ်တင်စရာကင်းစင်ပြီးတကလည်းကြီးလင်းနေရဲ့လားလို့ဆိုတာမျိုးကြီးတာပဲအပြစ်တင်စရာကင်းစင်ပြီးနေတယ်ကြီးလင်းပြီးနေတယ်ဆိုရင်ဒါအင်မတန်လူလောကနေဖို့ထဖို့ကောင်းတာပဲလူတိုင်းရဲ့လေးစားမှုဒါရရှိမှာပဲလို့ဒါလို့ပြောရမှာအဲလို့ဆိုတော့လူလုံးရတာလူလုံးတာဟာဘာနဲ့လုံးမလဲလို့မေးရင်တရားနဲ့လုံးအောင်အဲတရားနဲ့လုံးအောင်ပါအဲ့ဒီတရားကဘလောက်ခက်တဲ့ဟာကြီးလဲဆိုမခက်ပါဘူးဘာလို့လို့ဆိုလို့ရှိရဲ့ဟိုကျိုးထုံလေးတစ်ထုံဖြီးရတဲ့လောက်ပဲဖြစ်လို့ဒီလိုပြောကျိုးထုံလေးတစ်ထုံဖြီးတယ်လို့ဆိုတာဘာခက်တယ်လဲလို့မေးရင်ဘာမခက်ဘူးထုံတာကိုပြန်ဖြီးတာပဲဗျာဘာခက်ထုံတယ်ဆိုတာဟာကျိုးကိုဂွင်းကလေးဖြစ်သွားတယ်ကျိုးဂွင်းကလေးလောက်လိုက်တယ်အဲ့ဒီဂွင်းထဲကိုဟိုတစ်ဖက်ကနေပြီးတော့ကျိုးအစတစအကိုတွင်းပြီးဆွဲလိုက်လို့ရှိရင်ကျိုးထုံးသွားတာပဲကျိုးကိုဂွင်းလေးတစ်ခုလုံးအဲ့ဒီဂွင်းထဲကိုဟိုတစ်ဖက်ကနေပြီးတော့အစတစ်ခုတွင်းပြီးတော့တင်းပြီးဆွဲလိုက်ရင်ကျိုးထုံးဖြစ်သွားတာပဲအဲ့ဒါမတရားဆိုတာဟာအဲ့ဒီလိုပဲပတရားမဟုတ်တာမဟုတ်ကဟုတ်ကဂွင်းလေးတစ်ခုရဲ့ပါမဟုတ်ကဟုတ်ကအစတစ်ခုလုံးပြီးတစ်ခါလောက်ဝယ်သွားတော့အဲ့ဒီလိုဟာဒါမတရားဖြစ်တာပဲဆွဲလိုက်တဲ့အခါတင်းသွားတဲ့အခါကျိုးထုံးဖြစ်သွားပြီဆိုတော့အဖုနဲ့ထင်းနဲ့ထုံးနဲ့ဖြစ်သွားပြီဒါမတရားပဲမတရားနဲ့အဲ့ဒါနဲ့တူတယ်လို့လို့ဆိုတာပေါ့ဗျာ။ဒါပြင်တရားလုံးချင်တော့ဘာလို့အောင်လို့ဆိုတော့ဒီကြိုးထုံးကိုအခုနတင်းနေတဲ့ကြိုးထုံးကိုလျှော့သွားအောင်ကြာဆွဲ။ပြန်ဆွဲတော့ကြိုးထုံးကလျော့လာတော့ဟောဂွင်းကကျဲလာပြီ။အဲ့ကျဲလာတဲ့ဂွင်းထဲကိုအစဝင်ထားတဲ့ဟာကိုအဲ့ဒီအစကိုပြန်ထုတ်။ကြိုးဂွင်းထဲကိုအစတစ်ခုဝင်ထားတယ်ကြိုးစားတစ်ခုတစ်ဖက်စားတစ်ခုဝင်ထားတယ်အဲဝေထားတဲ့အစာကိုပြန်ထုတ်ပြီးဆွဲလိုက်ကျိုးထုံးကြီးသွားတာပဲဆိုတရားလို့ရတာကျိုးထုံးဖြီးရတဲ့လောက်ပါပဲဘာမှမခက်ဘူးကျိုးထုံးတာဟာ
အဲ့လိုပဲတခါတော့မဟုတ်ကောက်ကလုံရင်ကနေပြီးတော့မှားသွားလို့မလို့ထုံးသွားတယ်လို့ဆိုလို့ရှိရင်ဒီထုံးတော့တခါတော့ဂွင်းချက်ပြီးတော့လာပြန်ပြီးတော့ဒီအစကိုပြန်ထုတ်လိုက်တယ်ရင်အကျိုးထုံးပြီးသွားတာပါပဲတရားအေးအဲ့လောက်ပဲရှိပါတယ်အဲ့တော့ပြောပစင်တော့ဖြင့်တရားကိုတော့ဖြင့်တကယ်လူလောကရဲ့တခုတည်းသောတိဆောက်เสียလို့ဆိုတာနှလုံးပိုက်ကြပါလို့ဘယ်လိုပြောရမှာပေါ့နော်ကျိုးတော့လည်းပဲအမှုမဲ့မှတ်မဲ့နေနေကြတာဗျအမှုမဲ့မှတ်မဲ့နေနေကြတယ်ဆိုငယ်တော့ကလည်းအမှုမဲ့မှတ်မဲ့ပဲကိုရှိရဥစားဥကြီးရဲ့လုတ်တဲ့မိပါတို့ဆိုတဲ့သူတွေကိုဦးကြီးဦးလေးတော်ကြီးတော်လေးလို့ဆိုတဲ့သူတွေကလည်းပဲသူတို့လည်းအမှုမဲ့မှတ်မဲ့နေနေကြဘလို့နေကျိုးတို့တွေကြီးလာကြပြီလို့ဆိုတဲ့အခါကျတော့လည်းပဲအမှုမဲ့မှတ်မဲ့ပဲနေကြတယ်ကျိုးတို့ကတရားကိုကိုဘွားရဲ့ဦးစည်းဦးဆောင်ခိုင်းနေမားနေအောင်တိဆောက်အောင်မှမသိဘူးโอ้โมโหมาจ้ํามาราวมาจ้ํามาอ๋องดีท่องฉินเด้อ๋อไม่จ้ํามาราขันธ์ท่าซูราวฮัลโหลเคนปอไม่จ้ํามาราขันธ์ท่าเจซูเด้อด้วยไอ้ไม่จ้ํามาราวมาจ้ํามาอ๋องจุดตัวดีท่องจ๋าเด้อเอซีว่าไม่ชื่อราวแล้วเว้ยซีว่าไม่ชื่อเองแล้วขันธ์ท่าเจซูราဖြစ်တယ်ด้วยซีว่าไม่ชื่อเองซีว่าชื่ออ๋องหลุดปัญญาไม่ตัดเองแล้วเว้ยกูมาขันธ์ท่าเจซูเด้อဘောဇုပညာမတတ်လို့ရှိရင်လည်းပဲဘာမှသိမလို့တတ်ဘူးလုတ်လိုက်တိုင်းလည်းသိအစင်မပြေတတ်ဘူးအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ပညာမတတ်တဲ့ဒုဗ္ဗေကတရားကြီးနဲ့တော့မနေနဲ့အဲပညာတတ်အောင်လုပ်ရမယ်ဆိုပြီးတော့လောကကြီးကကိုယ်ကပညာတိတ်ကြောင်းနေအများကြီးဖွင့်ရင်ပြီးတကလားပညာတတ်အောင်လုပ်ကြတယ်ဘောဇုဆိုသူတို့ပညာမတတ်လို့ဒုက္ခရောက်တာလည်းသိတယ်ဥစ္စာမရှိလို့ဒုက္ခရောက်တာလည်းသိတယ်မကြမ်းမာလို့ဒုက္ခရောက်တာလည်းသိတယ်အဲ့လိုဖြစ်တဲ့အတွက်သေဥစေကနေသောကျောင်းတင်ပညာကျောင်းနေဆောက်လည်းဒီလိုပေါ့ဗျာဒါဇီဝဥစ္စာတွေကိုတခါတည်းကြုံယုံရှာကြတရားဆောက်အောင်မသိတကယ်ရတော့တရားမရှိလို့ရှိရဲ့ရှေးခါတော့ဇာတုတစ်ခုရှိရဲ့ပတ်ပါလေကမ္မခံရင်လေတန်တိုင်အိမ်ဆောက်တောင်မှလည်းပဲကံမှောက်ရင်ကျိုးတာပဲကမ္မခံတန်တိုင်အိမ်ဆောက်တောင်ကံမှောက်ရင်ကျိုးတယ်ဘလောက်ဇီဝရီရှာထားတာဘလောက်ပညာရီတောက်အောင်တင်ထားတာဘလောက်ကျမ်းမာရေးကောင်းအောင်တခါရဲကိုတီဆောက်ပြီးတခါလာဇီဝရီမျိုးမျိုးနဲ့နေထိုင်နေနေအဲကာမခိုင်တန်တိုင်းရင်ဆောက်တောင်ကာမောက်ရင်ကျိုးတယ်ဆိုတဲ့ဟာမျိုးလိုပဲဗျအခုလည်းပဲပြောပစင်တော့ကိုယ့်ရဲ့တရားမြန်ဒီပြတ်တယ်လို့ဆိုလို့ရှိရဲ့တရားမသိတဲ့အခါကျတရားမှမတီဆောက်တတ်ပဲတရားမတီဆောက်တတ်တဲ့အတွက်ชีวะนี่ดีสอดถ่าเลยจู้เป็ดกุฑาครับเป็ดซี้ถัดตาเว้ยเป็ดซี้ดาเว้ยจ้ํามายี่นี่ดีสอดถ่าเลยเป็ดซี้ดาเว้ยเอปัญญายี่นี่ดีสอดถ่าเลยเป็ดซี้ดาเว้ยถ้าจู้รู้สิว่าปัญญาฑักก็เน้ได้รู้ปัญญาฑักนี่แหละเป็ดซี้มันเป็ดซี้ได้อันใดถาโอ้ปะผู้อย่างโนบารู้สึกว่าถ้าชาป้าหนีได้ล่ะรู้บอกปัญญาฑักแก่ตาเนี่ยปัญญาฑักยังไม่เป็ดซี้တော့รู้เหมียถ้าเอาได้ผิดเลยรู้บ่เอาไปเลยปัญญาฑักแล้วเป็ดซี้ดาเว้ยဥစ္စာရှိလဲပျက်စီးတာပဲ။ကျမရေကောင်းနေလဲပျက်စီးတာပဲလို့ဘယ်လိုပြောရအောင်။အဲ့တော့တကယ်အရင်ဖြစ်တဲ့တရားကိုမသိဘူးဗျ။တရားလည်းပဲဘယ်သူမှမသိတဲ့ဘယ်သူမှမဖော်နိုင်တဲ့အတွက်ကိုပဲအခုထိမထွန်းကားတာလို့ပြောရမှာပါ။ရုပ်တို့ကဘာပေါ်မှာလူတွေတယောက်နဲ့တယောက်မတရားနေကြတာသိတယ်ဗျ။သိကြတယ်။အမေရိကန်လည်းသိတာပဲ၊ဂျပန်လည်းသိတာပဲ၊ရုရှားလည်းသိတာပဲ၊တရုတ်လည်းသိတာပဲအကုန်လုံးသိတယ်။ပြောမစင်တော့အဲ့ဒီတရုတ်ကြီးတွေရုရှားကြီးတွေမှမဟုတ်ပါဘူးသူတို့ဗမာတွေလည်းသိတာပဲတယောက်နဲ့တယောက်ဟာတိတ်ကြီးအဖော်မှန်လုံနိုင်ကြတာမှမဟုတ်တာပဲအင်းတပါးပါးလောက်လူတွေကလူတွေကိုအဖော်လုံနိုင်ကြတာဗျာဘာဖြစ်လို့တော့လို့ဆိုလို့ရှိရင်လူတွေကကိုယ်နဲ့သစိမ်းဆိုလို့ရှိရင်ထင်းတယ်လို့သူတို့ကလည်းပဲအပြုကြတာဗျာဒီနေ့တော့ဒီကြောင်းကဟောဒီတက္ကမကြီးတော်ဝင်မြတ်မို့ဆိုတာဟိုးအဲ့လာလာတယ်ဗျာပြစားနေလာပြစားနေလားလာကြုံမဲ့လူတွေကလည်းပဲဖုံးဆက်လိုက်တဲ့အခါမှာတတိရောက်နေတာနဲ့ဘာလဲဆိုတော့သူလာကြုံလို့ရှိဘူးကားကြုံတဲ့ဟာလေးကိုသူကနေပြောတဲ့ခါကျကိုကကိုသွားပါလားလို့ပြောတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲဗျာပြောတယ်ဗျာသူလိုလားတော့ကိုကားကြီးနဲ့လာနေတာပဲလူတယောက်ပိုးတင်လာလို့ဘာဖြစ်မှာမှမဟုတ်ပဲဘာဖြစ်လို့ဒီလောက်စိစိကားကားနဲ့ညင်းဆန်ခဲ့ရတယ်လဲတစ်ဖက်ကမတောင်းဆိုပဲနဲ့ကိုကသာကိုကောက်တင်မလာတာတော့ထားပါတော့တစ်ဖက်ကတောင်းဆိုတာတောင်မှအဲ့ဒီလိုမျိုးလို့ရင်ဆန်နေပြလူတွေပြောမယ်ဆိုရင်ကတော့ဟိုတယောက်ကိုတယောက်ဟာ
ဟိုကျင်နာမှုလည်းပဲမဲကြတယ်လို့သူတို့ပြောကြပါလို့เนาะဘာဖြစ်လို့လဲလို့မေးလူတယောက်ကလူတယောက်ကူညီတာဟာတိတ်ခဲရနာမဟုတ်ဘူးဒါပေမဲ့ရဘူးလူတွေဟာမခင်မညာဘူးလို့သူတို့ပြောကြပါလို့เนาะတရားသိလို့ပါတယ်လို့သူတို့ပြောရမှာပေါ့လူလောကကြီးတရားလေးသာတတ်ပေးနိုင်ရင်လူတွေကိုတရားလေးသာတတ်ပေးနိုင်ရင်လူလောကကြီးသိချမ်းသာပါဗျာအဲ့တော့ကျုပ်တို့ဒီတရားကိုဟိုရှိခါကဂရိတွေလို့ဆိုတဲ့လူတွေဆိုရင်တော်တော်ပညာရှိတွေထွက်တဲ့နိုင်ငံပေါ့ဗျာအဲ့နိုင်ငံကလူတွေလည်းတရားကိုရှာခဲ့တယ်ဗျာတို့တို့ဖះမပွင့်ခင်လောက်ကလေးကတရားရှာတယ်ဘာဖြစ်လို့တရားရှာတာလို့ဆိုရင်လူလောကကြီးမအေးချမ်းဘူးတဲ့တို့တို့တွေကလည်းအဲ့ဂရိတွေလည်းတို့ရိုင်းတော့ရိုင်းတဲ့ပုံရှိတယ်ဗျာလူချင်းလူဓာတ်နဲ့ခုတ်ပြီးတော့တခါလဲအသေးခုတ်ကြတာတော့ရှုပ်သွားပြီလို့ဆိုရင်သေပဲအဲ့ဒီတော့ဘာလို့လို့ဒီအာကစားကြီးကဓာတ်နဲ့ခုတ်တဲ့အာကစားကြီးများတော့အာကစားလို့မပြောတတ်ပါဘူးဓာတ်ခုတ်တံကစားတယ်အာဟိုဘက်ကစပိတို့ဘာလို့ကြတော့ဦးနီးနွားတွေကိုလိုက်ပြီးတော့နွားတာနေရိုင်းတပ်ပွဲပေါ့ဗျာနေရိုင်းတပ်လို့နေရိုင်းသေးရင်လဲသေးတယ်ပေါ့တော့ကြနေရိုင်းကပြန်တတ်လို့သူသေးလဲသေးရရှာတာဗျာဘာဖြစ်လို့ဒီအာကစားကြီးကိုအဲ့ဒီကနေ့အထိနော်အဲ့ဒါဒီနေ့ပြည်သူကမထောက်ခံဘူးဆိုပြီးမထောက်ခံကန့်ကွက်တဲ့လူတွေအတော်များတဲ့အတွက်ဒီနှစ်များတော့မဖြစ်တော့ဘူးလို့လို့တော့ကြားတယ်ဖြစ်မြန်ဖြစ်သေးလေသလားတော့မသိဘူးအရိုင်းနေလူတွေကပြောမဆင်တော့တယောက်ကတယောက်တခါတည်းစီလုံးကောင်မှမသိညီညွတ်ကောင်မှမသိညီညွတ်ချင်တယ်စီလုံးချင်တယ်စနစ်ဘယ်လိုမှမရဘူးညီညွတ်တဲ့စနစ်စီလုံးတဲ့စနစ်မရဘူးသူတို့ရှားကြတာရှေးပွေတည်နေဘိုးဘေးပြီးပင်ကလေးရှားကြတာဟိုစပိန်နေလို့ပြောလိုက်လို့မလီဒီစကားဖြင့်တို့တောင်ကြားဘူးတဲ့ဟာမဟုတ်ဘူးလို့အတီးတော်တော်ထင်ပါရဲ့လို့မအောင်မြင်နဲ့တော့စပိန်ကဟိုတောင်အမေရိကတိုင်ကြီးတစ်ခုလောကသူတို့ကနေပြီးစီးပိုးခဲ့တာဟောမှာနေပြီးတော့အဲ့ဒီအရက်ကလူတွေစကားပြောတာစပိန်စကားပြောတာလေကဲသူတို့စကားပြောတဲ့လူတွေကအများကြီးပဲစပိန်စကားပြောတာအဲအဲ့လိုမျိုးလို့ဆိုတော့သူတို့သိရင်ကြီးတယ်လို့ပြောရမှာပါသိရင်ကြီးတဲ့နိုင်ငံမှာလည်းပဲနေရိုင်းတပ်ပွဲဆူတာရှိတာတော့အဲ့လိုပဲဟိုဂလက်ဒီယေတာဆိုလားပါဗျာတခါတည်းဓာတ်ခုတ်တဲ့ပြိုင်ပွဲတွေပါတယ်လို့ကြာသူတို့ကအဲ့ဒါကိုမက်ပက်ဆက်ဆက်ကြည့်တာအရသာခံပြီးတော့ကြည့်တာတခါတည်းရှင်သေးနဲ့လူနဲ့တတ်တာတွေလူချင်းလူဓာတ်ခုတ်တာတွေတို့ပေါ့ဗျာသူတို့ကတော့ရိုင်းနေအရိုင်းနေလို့သူပြောတာပေါ့နော်အဲ့လိုရိုင်းတာတွေလည်းသူတို့လည်းသိတယ်အဲ့ဒါတွေကိုလိုလဲမလိုလားတော့ကြောင့်မလို့နီးလန့်ရှာတယ်ကျုပ်တို့ဗုဒ္ဓဘုရားမပွင့်ခင်ဟိုရှေးပွေတနီပေါ့ဗျာအဲ့ဒီလောက်ကလေးကနေပြီးတော့တို့ဟိုတရားရှာတယ်ပြောမစင်တော့အရိယတရားရှာတယ်လို့ပြောရမှာပါဗျာအရိယတရားလို့ဆိုတာယိုယိုလူသားရဲ့အစစ်အမှန်ဒိုးနဲ့ဒိုးရဲ့ပေါင်းသင်းဆက်ဆံတဲ့တရားပေါ့အဲ့ဒီတရားကိုရှာတယ်မရဘူးတို့အခုလဲရှာတော့မှာပဲမရဘူးဘယ်မှာပြည့်ပြည့်လဲတို့ရှာတော့နေကြပါလားမရဘူးအဲ့ဒါလေကျုပ်တို့ဘုရားတပါးတဲ့လူလမ်းကြောင်းဖြစ်တဲ့အရိယတရားကိုရတာဗျ။အဲ့တော့ခင်ဗျားတို့ကဗုဒ္ဓဘာသာဖြစ်နေရတာလို့ဆိုတော့တိတ်ကိုပဲရတော်တယ်လို့စိတ်ထဲမှာထင်မှတ်ပေးကြလို့ဒီလိုပဲပြောရမှာပေါ့။ဘာလို့ကိုဗုဒ္ဓဘာသာဖြစ်တာနဲ့တော့ဘာမှတော့ဖြစ်လာတော့မဟုတ်ဘူးဗျာ။ကိုလည်းဗုဒ္ဓတရားတော့သိအောင်လို့လုပ်ရမှာပေါ့။ဗုဒ္ဓဘုရားဟာလွန်ခဲ့တဲ့နှစ်2500ကတည်းကလူဘယ်လိုပြောတာမှမှန်တယ်။လူဘယ်လိုလုပ်တာမှမှန်တယ်။လူဘယ်လိုနေတာမှမှန်တယ်။သူတရားကိုသိသွားတာဗျသူလူတရားကိုသိသွားတာအဲလူတရားမသိတဲ့သူတွေကတော့များလိုက်တာခုနကျုပ်တို့ရဲ့နောက်ဖနာကလာပြာဟိန္ဒူတွေဟိန္ဒူတွေအဲ့လိုပဲတရားတွေရှာတော့သိတရားမင်းတယ်သိတရားမြတ်နိုးတယ်ဟိန္ဒူတွေကဘလောက်ထိတရားမြတ်နိုးတယ်လဲလို့ဆိုလို့ရှိရင်အကောင်ဘလောက်နေတိုင်းတော့မတရားဘူးလို့သူဒီလိုပြောနေဗျအဲဆိုလိုတာကတော့ပြင်သူပင်နေခုတ်ရင်တော့လဲမတရားဘူးလို့ဆိုတဲ့ဟာမျိုးအထီးသူတို့ရှိတယ်ဗျာသူတို့ပြင်တကယ်ကိုလိုက်စားလိုက်ကြတာတရားတွေဟာဟိုလူတရားကိုကြော်ပြီးတော့ကြတာပေါ့ဗျာလူဟာဘယ်လိုတရားအောင်ကျင့်ပါလူချင်းလူဟာဘယ်လိုတရားအောင်ကျင့်ရမယ်လို့ဆိုတာမသိဘူးဗျာအဲလိုမျိုးလို့ဖြစ်တယ်ဗျာကြော်သွားပြန်တော့လဲဘာမှလောက်ကမဖြစ်ပြန်ဘူးလို့ဘယ်လိုပြောရမှာပေါ့ကျုပ်ငငယ်ကအဲကျုပ်တို့ရွာနေပြီးတော့တခြားရွာတရွာရဲ့ဖျားပွဲတစ်ခုကိုအဲကျုပ်လိုက်ရကျုပ်ကဖုန်ကြီးဖြစ်နေပေါ့နော်။အဲ့တဲ့အခါကျဝါကင်းကြီးတခင်းကိုကျုပ်ကဖြတ်သွားတရတယ်။
အဲ့ဒီဝါကြီးကြီးကလည်းကောင်းလိုက်တာလူတရမြုပ်လူနေနေပဲဝါပင်တွေကဝါသီးတွေကလည်းတီးနေလိုက်တာဗျာတခါတည်းဟာပိုးတွေကလည်းစားနေလိုက်တာဗျာဒီဝါသီးတွေကိုတခါတည်းမြင်နေရတဲ့မျက်စိနဲ့ကိုဟာဒီဝါကြီးကြီးကတော့သွားပြီဟာလို့သိထဲကနေပြီးကြောက်ဖြစ်တာပေါ့နောက်ဆုံးပြီးသွားလိုက်လို့မြောက်ပိုင်းတောင်ပိုင်းကနေပြီးဖြတ်သွားလိုက်တာမြောက်ပိုင်းသားလေးရောက်တဲ့ခါကျဝါကြီးရှင်ကိုတွေ့ဝါကြီးရှင်ကိုတွေ့တဲ့ခါကျဟာခမရဝါကင်ပိုးတွေတားကြနေတာပဲဗျာလို့ဖြေးလေးပါလေးဖြားမပေါ်လို့ရှားပါပဲခင်ဗျာရတော့ပဲပုံရှိတယ်လို့ပြောတာဗျာအမလီအဲ့ဒီကအကျုပ်ကိုမျက်နှာကိုတေးချာစိတ်ဆန်ကြည့်ပြီးဘယ်လိုပြောတော့ဖြစ်တော့ဒီပိုးတွေတတ်ပြီးမှရမယ်ဟွာတော့ဒီတော့မရှိဘူးတဲ့သူပြောရတာဒီဝါသီးတွေပါကြနေတယ်စားနေတယ်ပိုးကောင်တွေကိုတတ်ပြီးမှရမယ်ဟွာကိုသူမယူပါဘူးကြည့်သူတပေါက်မှရမှာဟုတ်ဘူးသူဟွာပေါ့တပေါက်မှတော့ရမယ်မဟုတ်ရှိဘူးလို့သူပြောရမှာပေါ့ဝါသီးရချိုးတယ်ဗျာချိုးတော့ပိုးလည်းအမြဲတမ်းကြိုက်တာဗျဒါကြောင့်ဝါကင်းဖျားရတဲ့ဖြေးဆိုလို့ရှိရင်အပြင်းဆုံးဖြေးလို့ပဲပြောရပါပဲဘာလို့ဆိုဝါစားရတာမှမဟုတ်တာကိုစားရတာမဟုတ်တာဆိုတော့ပြင်းပြင်းဆေးတွေဖျန်းလဲကိစ္စမရှိဘူးသူကတော့အထယ်ဝို့ပဲလောက်ရမယ်ဟာလို့ဆိုတော့စားရမယ်ဟာမဟုတ်တော့ဒါကြောင့်ရှေးခါကဝါကင်းဖျားတဲ့ဖြေးဆိုလို့ရှိရင်တကယ်ကိုပြင်းတဲ့ဘုဒ္ဓဖြေးပဲပေါ့မဖျားမှုဘူးတဲ့သူကဒါသူများတတ်ဖူးပေါ့ဗျာဆိုလို့ကဘယ်နဲ့ဗျာအဓိပ္ပာယ်ကလွန်သွားတယ်လို့ပြောကြပါလို့လူချင်းလူပဲမတတ်ဖဲနေစားမှာတရားကောင်းဘလောက်နေဖြင့်အဲ့ဒါတော့ပြောမနေပါနဲ့တော့ဒါလို့ဆိုသူတကယ်လို့များအဆုတ်ပါအဆုတ်ယောဂဘူရလို့ရှိရင်အဆုတ်သေးမြန်မတောက်ခဲမြန်နေလေမလားလို့များတော့ပြောရလိမ့်မယ်ဒါတကယ်လို့မနဲ့အေးရထားတယ်ဆိုရင်အခုခေတ်လို့သွားတိုက်သေးတယ်နဲ့မတိုက်တော့ပါလဲစားနေတော့သူတိုက်မှာပါစားနေတိုက်လဲဒီဘူတွေကတော့သေးမှာပဲဗျာဒါအဲ့တော့သူသွားလဲမတိုက်နဲ့ပေါ့ဒီချိုးတဲ့ခါလဲဆက်ပြမတိုက်နဲ့ပေါ့သူတာဘာလို့ဆိုတော့လူော်ပါလဲပဲရှိနေမှာဗျတခါလဲပူမားတွေကတော့เนาะဆိုလိုတာကတော့မသိဘူးလူတွေဘာမှမသိဘူးဘောဘုံမယောင်ရာတွေကိုသွားပြီးဖြီလူတယ်လို့သူပြောကြပါသူเนาะလူချင်းလူအပေါ်မှာထားမဲ့တစ္ဆာလူအဖွဲ့အစည်းရဲ့ညီညွတ်မှုအပိုင်းဆိုင်ရာရဲ့ဒါထားမဲ့တစ္ဆာကိုဒါအရိယတစ္ဆာလို့ခေါ်တာဆိုတော့ဒီအရိယတစ္ဆာကိုလွန်သွားတဲ့လူကလဲလွန်သွားရောမပြည့်မီတဲ့လူကလည်းမပြည့်မီနေဘူးအဲဒီလိုနဲ့တကဘာလုံးကဘသူမှလူတရားကိုရအောင်မရှာနိုင်ကြဘူးပြောကျို့လို့ဘုရားဖျားကတော့လူတရားကိုရအောင်ရှာနိုင်သွားတယ်ဒါပေမဲ့သူကခေတ်ကလည်းမကောင်းတာဆိုတော့လည်းပဲနေ့ကလေးတရားကြော်ကြော်လေးတရားလောက်ပဲခံနေဗျာအဲပြီးတဲ့ခါကျပြန်ပျောက်သွားတယ်ဗျာဒီရိယတစ္ဆာပျောက်သွားလိုက်တာဒီကနေ့အခုနေ့ကဒီကနေ့ကနေပြီးတော့နောက်ပြန်ရေတွက်လိုက်လို့ရှင့်2400လောက်2400လောက်ကြာသွားပြီအရိယသစ္စာပျောက်သွားတာဒါကတော့ဒါလေးလည်းပဲတိတိချာချာလေးဒါခင်ဗျားတို့နားထောင်ပေးပါအရိယဆိုတာညုတ္တသာတရာတော်ကဒီတော့ဆိတ်သုံးပြီးသွားတာနေ2400လောက်ကြာသွားပြီအဲ့ဒါဘယ်မှာဒီအရိယတရားကနေနေတော့လို့ဆိုရဲကြတော့စားတဲ့ပေတဲ့မှာအမှားပါရွေ့ရွေ့နေတဲ့လိမ့်ကြံရောတော်ပြီးတကလားနေနေတယ်ဗျာဒီအရိယသစ္စာတရားအဲ့ဒါမှာကျုပ်တို့တွေကမတော်တဆဖြစ်နေမတော်တဆဆိုတာကျုပ်တို့ကြီးတိတ်ကြီးစူးစားလုံးလုံးလည်းမဟုတ်ဘူးကျုပ်တို့ကြီးတိတ်ညာကြီးကောင်းလုံးလုံးလည်းမဟုတ်ဘူးလို့ဆိုတော့တွေ့ရတာလေးကိုမတော်တဆတွေ့ရတာလို့ပြောရမှာပေါ့အကြောင်းတိုက်ဆိုင်ပြီးကျုပ်တွေ့တယ်ဟာကျုပ်တို့တော့တွေ့ပြီကျုပ်ဆိုရင်ထုတ်ထုတ်လုံးထုတ်ထုတ်ရတာကျုပ်လည်းပဲဘာမှတိတ်မလုံးချင်ဘူးပြောမစင်တော့ဘာမှတိတ်မလုံးချင်ဘူးမလုံးခဲနဲ့ရတာဟာကိုကျုပ်ကယူချင်တယ်ဘလုတ်ခဲနဲ့ရတဲ့ဟာပါလို့ဆိုရင်ငါဒီဘဝမှာဘုန်းကြီးလုပ်ပါဒါပဲဘုန်းကြီးလုပ်ပါလုပ်မယ်လို့မပါဘူးတစ်စက်မှမပါဘူးဘုန်းကြီးလုပ်တယ်ဆိုတာလွယ်လွယ်လေးပဲလို့လည်းအောက်ဝင်ဘုန်းကြီးလုပ်တယ်ဆိုတာညသာတမင်မစားပဲနေရတာလောက်ရှိတာပါမိမမပြီးပဲနေရတာလောက်ရှိတာပါလို့ဒီလိုပဲအောက်ဝင်တာဘုန်းကြီးလုပ်ပဲဘုန်းကြီးလုပ်ပြီးဘာတရားတွေဘယ်နဲ့လုပ်မယ်ပါဘာမပါဘူးဘာကြောင်းနေဘာကံနေဘယ်လိုဆောက်ဝင်လို့ဘာမှမပါဘူးပြောမစင်တော့ကိုကိုကိုတစ်တုံးတစ်တုံးလောက်ကြောက်တုံးတစ်တုံးလောက်ပဲလို့လို့ပြောမစင်တော့အသက်ရှိနေပြီမလို့အသက်မဲ့နေတဲ့အနေထားမျိုးလို့လို့ဒါကြောက်ရနေတာဘာမှမလုပ်ဘူးအဲ့လို့ဆိုတော့ကျုပ်ဆိုလို့ရှိရင်ဘာမှမလုပ်ဘဲနေနေတဲ့သူကနေပြီးတော့နောက်ဆုံးပြီဘာမှမလုပ်ပြီမလို့လဲလှုပ်တော့နေရတာဟုတ်အချိန်နဲ့ဘာလို့ဆိုတော့ကိုယ့်ရဲ့ဘုန်းကြီးတီလာလေးတော့ကျင့်သုံးနေရဘုန်းကြီးတီလာလေးကျင့်သုံးနေရတော့ဘုန်းကြီးတီလာတဲ့ပါဘုန်းကြီးတီလာကိုဗာတိမောက်တီလာလို့ဒီလောက်ပဲသိကြရတယ်ပြီးတော့နည်းနည်းလေးပို့လေးပြောရပါမယ်ဘုန်းကြီးတီလာဗာတိမောက်တီလာတခုတော့ကဘူးဗျာ
ဣတရိယတံဝရတိလဆိုတော့လေဘုန်းကြီးတိလာရပါနောက်ထပ်တစ်ပါးရှိသေးတယ်ဗျာဣတရိယတံဝရတိလဆိုတော့ဟိုမျက်စိစောက်ပြီးတော့နားစောက်ပြီးတော့အဲဒီလိုမျိုးလို့နေတဲ့မျက်စိနားနာရှာကိုအုံနာပေါ့ဗျာအဲ့ဒီ6ခုလောက်ကိုသူသဆောင်စီစီနဲ့နေတဲ့ဟာကိုလည်းပဲဘုန်းကြီးကနေပြီးတော့အလေးလောက်ရတဲ့အရာဖြစ်တဲ့အတွက်အဲ့ဒါလည်းပဲဘုန်းကြီးတိလာတပါးလို့သူပြောရမှာပေါ့အိဒီစောက်နေပေါ့ဗျာနောက်တိလာတပါးကအာဇီဝပါရိသုတ်တိလာဆိုတာသူအသက်ရှင်အောင်သူအသက်ပွေးတာကပါရိသုတ်တိတိတ်ဆင်ကျဲတဲ့အသက်မွေးမှုဖြစ်ရမယ်လို့ဒီလိုပြောတယ်ဗျာတိတ်ဆင်ကျဲတဲ့အသက်မွေးမှုဆိုတာဘယ်လိုဟာလဲလို့ဆိုရင်ဥမာတို့ကိုယ်ရောကိုယ်ဝယ်လောက်တာတို့ဘာတို့ကိုတိတ်ဆင်ကျဲတဲ့တိလာလို့ပြောရမယ်ဆိုရင်နည်းနည်းခက်တယ်ဗျာရောင်းနေဆိုရင်လည်းကိုယ်ရကျင်တာပေါ့ရကျင်တဲ့အခါကျတော့လည်းပဲအပူစကားတွေကလည်းပဲအတော်များများပြောရပါဗျာเนาะဟိုဒါဒါအဲတော့ချိုးလို့ဆိုပြီးတော့တော့ပြောအောင်လားမသိဘူးဘွဲဘွဲသားတွေဆိုတော့เนาะဒါဆိုလိုတာကတော့ဖုတ်ကြီးရဲ့အာဇီဝပါရိသုတ်တိလာတော့သူတို့ဘေးစမြတောင်းစားတာပဲဗျာအဲ့ဒါကိုအာဇီဝပါရိသုတ်တိလို့ပြောဟောလို့ဆိုတော့ तू ကပလီပလာစကားတွေမပြောရဘူးလူတွေကနေပြီးတော့ခင်းလာအောင်ကြိုက်လာအောင်အဲလူတွေအကျိုးကိုမတည်ဘူးဟောဗီဒီယိုလေးဟောပေးတာတို့အရှိပြစ်ကလေးဟောပေးတာတို့လုံးဝကိုကျအဲ့လိုမျိုးလို့ဆိုရင်သူ့ကိုတခါတဲ့အာသူတို့ပေရင်လေးဟောပေးတယ်သူ့ဆောက်ရှောက်တယ်ဘာကြတဲ့တခါတော့မရရနေပြီးတော့လူကြတာတန်းကြတာတွေဖြစ်လာပြီးတော့သူ့အသက်မွေးမှုကမစင်ကြယ်ပဲနေတော့မှာဘူးဗျာဆိုတော့အာဇီဝပါရိသုတ်တိတိလာဆိုတာလည်းဘုန်းကြီးဆောက်ရမယ်တိလာတယ်မှာတပါးပါတယ်ဗျာနောက်တိလာတစ်ခုလည်းရှိသေးတယ်ပစ္စယသနေတိတတိလာပစ္စယသနေတိတတိလာဆိုတာပစ္စည်းကိုပြီးခိုးတဲ့အခါမှာသူကတခါတည်းအတိနဲ့ပစ္စည်းကိုသုံးဆွဲတယ်အတိနဲ့သုံးဆွဲတယ်လို့ဆိုတဲ့အခါကျတော့စားစရာကိုအတိလေးနဲ့စားတယ်ဝတ်စရာလည်းအတိလေးနဲ့ဝတ်တယ်နေစရာလည်းအတိလေးနဲ့နေတယ်စားရှိသူရဲ့အဲ့ဒီလိုမျိုးလို့အတိတဲ့နေတာလည်းပဲသူလည်းပဲတိလာတစ်ခုဗျာခေါင်းကြီးမှာပါတိမောက်တိလာလို့ဆိုတော့ဘာမလို့ရဘာမလို့ရဘာမလို့ရဆိုတဲ့တိလာတွေကပါတိမောက်တိလာပေါ့ကျန်တဲ့တိလာ3မျိုးတယ်ဆိုတော့တိလာ3မျိုးနဲ့ဆိုတော့4မျိုးတိလာ4မျိုးရှိတာပေါ့ပါတိမောက်တိလာကိုယုံကြည်မှုနဲ့တည်ဆောက်ရတာဖြစ်တဲ့အတွက်သဒ္ဓါတိလာလို့ခေါ်ရတယ်ခုနဣတရိယတံဝရတိလာကျတော့တတိတိလာလို့တတိနဲ့ဆောက်ရတဲ့တိလာပေါ့အာဇီဝပါရိသုတ်တိတိလာကျတော့ဝိရိယတိလာလို့ခေါ်ရတယ်တော့ပစ္စယသနေတိတတိလာကျတော့ပညာတိလာကိုကဘာမှမလုပ်ဘူးသာပြောနေတာပညာလည်းဖြည့်စည်နေတယ်လို့ပြောရမှာပေါ့။ဘာလို့ပစ္စယသနေတိတတိလာကိုကိုကလုံးကျော်နေတာ။အာဇီဝပါရိသုတ်တိလည်းလုံးကျော်နေတာဆိုတော့ဝိရိယလည်းဖြည့်စည်နေတာလို့သူပြောရမှာပေါ့။ဣန္ဒြိယတံဝရတိလာနဲ့နေတယ်လို့ဆိုတော့တတိလည်းဖြည့်စည်နေတယ်လို့သူပြောရမှာပေါ့။တဒါရဲ့တတိရဲ့ဝိရိယရဲ့ပညာရဲ့တဒါရဲ့တတိရဲ့ဝိရိယရဲ့ပညာရဲ့ကိုကဘာမှမလုပ်ဘူးလို့ဆိုပြီးဒါတွေကလုံးနေတာကြီးဖြစ်တယ်အရေလောက်ရတယ်လို့တော့မထင်ပါဘူးလောက်ဘောဆိုတောချောင်းနေတာလို့ဆိုတော့တောချောင်းဘုန်းကြီးဆိုတာတောချောင်းဘာရှိတာလဲပါမဟုတ်တာပဲဘာဘကိုတတိပြက်စရာလည်းမရှိဘူးတဒါပြက်စရာလည်းမရှိဘူးဝိရိယပြက်စရာလည်းမရှိဘူးဘောဆိုတောချောင်းဘသူမှဆွမ်းလာပို့တော့မှာမဟုတ်ပဲကိုယ့်ဘက်ကကိုရွာသွားပြီးဆွမ်းလေးခံပြီးတော့စားတာဆိုတော့အဲဝိရိယတိလာလည်းပြည့်ခုနပစ္စယတဏိတိတာတိလာလည်းပဲကိုစားစရာလေးဝတ်စရာလေးကိုဆင်းဆင်းချင်းချင်းအတိကိုရှင်ပြီးကစားတာဆိုတဲ့ခါကြတော့အဲခုနကပစ္စယတန်နေတိတာလည်းပြည့်တယ်ဆိုတော့ကိုဘာမှမလုပ်ဘူးလို့ဆိုပြီးဘလို့ဒီလေးခုကဒီတိလာလေးခုကလုံးမရဖြစ်အဲ့ဒီလာလေးခုကလုံးမရဖြစ်နေတဲ့ခါကြတော့ဒီတိလာလေးခုသာလုံးပါလူဟာတကယ်ကိုမဆုံးရုံနိုင်ပါဘူးတိုးတက်ပါပါလို့သူပြောရကျုပ်လည်းပဲတခြားတော့ဘာမှကိုမလုပ်တာဆက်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 ဘာမှကိုမလုပ်ဘူးတချို့တော့ကြောင်းနေတယ်ဆိုရင်တော့ကြောင်းဘုန်းကြီးကအားတာလို့ဗျအားတဲ့အခါကျတော့ဟိုဘုန်းကြီးအားရင်ဖျားတယ်လေဆိုတဲ့ဟာမျိုးလိုပဲမလီငါကြောက်တာမှာဖျားလေးတစုဖြစ်ရှိကျင်ပါရဲ့ဆိုတာမျိုးလေးသူစိတ်ကူးတဲ့အခါကျတော့ဒကာတော်မတွေပြောတဲ့အခါပါဒကာတော်ကဟာကောင်းသားပဲဗျဘုန်းကြောင်ဖျားတယ်အောင်တယ်ဟောလားဖျားတယ်ကြတော့ကြောင်းဘုန်းကြီးကဥစားပြီးဖျားတယ်အဲ့ဒါမှမဟုတ်လေနောက်တစ်ခုကြတော့ငါเจ้าမှာရေကန်ကောင်းကောင်းဆောက်ချင်တယ်ဒီနှစ်ပတ်လုံးတခါတည်းဘိုးရွာထားတဲ့မိုးကရေဟာမပြတ်အောင်ထိတော့เจ้าနေမှာရေကန်လည်းရှိတတ်တယ်
一段戏戏没戏，一段戏他家。说了啥了？一段那么戏，一段那么戏，我露出来就一出来了，没有把票，楼盘家了，我讲就偏，楼那么楼盘没有。这就不会家了了呗？啊，叫哪啦？高低高贵的，克楼里的苏叫你呢？说了，蓝炮没关，蓝姐姐炮，蓝炮的罗炮，江少的罗少。一段路的路堵，一段路的路堵，偏得的路得不偏，得少的路少呢。多少朋友的，哎，路呢，都得在公路上加了路上修了了呗，将来的少少也闹得少，闹得少，闹得少的。可是比奶奶嘛的卡就多多加，每年两百多，两百多的卡加了，哎，每年的每年不会，你也得苦吧，也很大包的，路就叫了。那你也很大包的，除了就说那个，哎，也很大的，多几角都哈，除了就多你。บ้านนอนอยู่พ่อนี่แหละตัวจ้ะจุดว่าแล้วมันเลี้ยพ่อนี่โอ้เป็นพ่อพ่อนี่ตัวเล่นในไล่ปูอะไรกันจุดว่าเล่นที่บีตัวจ้ะเมื่อยานาผู้เปลี่ยนอะไรหรือเปล่าจุดว่าไปรูปย้อนมาพ่อนี่ทำไมเล่นที่ตัวอะไรพ่อนี่ทำไมเล่นที่ตัวอะไรจุดว่าแก่แก่ตัวจุดว่าแล้วตัวจ้ะเราบอกว่าเวรขันสุดเลยยามาบอกไปรูปย้อนไม่เอาไปนานดิดาวโมมาเบื้องจีนาเราเอริฮาร์เลมโฮบอกเอริฮาร์นาเลมโฮจีนาโมบอกไอ้ดาวโมจ้าวจังเบียวจีนะไม่ได้ดีเลยดาวโมจ้าวใครไอ้สุดบ่เนี่ยเราพวกนี้เดียร์ยิ้มไม่ได้รับผู้เลี้ยงจ้าวจุดว่าไอ้ลูกก็ไม่ดีป้ามันเลี้ยงชิบุจุดว่าจะเอาเสียงอะไรป้ามันเลี้ยงชิบุงานโตจังพวกนี้เลี้ยงปีเด็กอะไรดีบ่เว้ยดีว่ามาพวกนี้พี่เลี้ยงด่ากูแล้วกว่างานป้าทำมีพี่ดีด่าเด็กเขาจุดลูกมีน่าจ้าไอ้ลูกสุดป้าเลี้ยงผู้ป้ามันไม่เลี้ยงแฟนเนี่ยป้าเลี้ยงแต่ไอ้ลูกสุดอาบมันเลาได้ดูว่าก้องนั้นเลาไม่ยับเพี้ยนครับเนี่ยเด็กเลาจ้าเรลุสเรลุน่าจีจีเนี่ยปีน่าจีจีเนี่ยสุเรดูดีกันอ๋อแต่ชุดโดเรมันเนบิโรซาชาเดเนี่ยโดเรมันเนบิโรซาไลเนี่ยดูดีกันลาบิซาไลเนี่ยชุดโดเรจีเนี่ยชุดโดเรตเรดอมโฮเรอพงยูเรสุเรโดเจ้ามาตัวบิซาไลจ้าชุดโดยานามาเดียเป็นยี่ตุเป็นชีเรโดเจ้าเดียเป็นลูกคอเรชุดโดบาบมันดีน้องตัวไอ้เนี่ยเด็กชายไอ้ตัวเจ้าพงศ์นี่ตัวบ้าไปนี่ละไอ้ที่พงศ์นี่เนี่ยพี่ตัวดูดีลาบีสามเดียร์เนี่ยดูดีเลยสาชานี่ละเนี่ยพงศ์นี่เนี่ยพยายามพิจารณาที่ว่าเรียรู้ที่พงศ์นี่เรื่องมันเลวจริงเนี่ยแล้วเราหูชอบพิจารณาไอ้ตัวเจ้าเนี่ยพี่ตัวพวกเขากูมีน่าช่วยกันพวกเขากูมาเจ้ามีตัวเจ้าชอบพี่ตัวแล้วจะรู้ว่าเนี่ยช่วยกันแต่เนี่ยสามีลูกเขากูจะกันยังเนาะสี่เดือนสี่เดือนเนาะสามีลูกเบี้ยวอะไรละแต่เจ้าพี่ชาวนาทุลุร่าเราเช่นพูดยี่เดียร์ดอเจ้าพูดยี่เดียร์ลุ่มสีลุ่มชาลุ่มจ่าลุ่มจ่าเลยตัวเจ้าก็เราบ้านลุ่มบ้านมันเราพูดลุ่มสุดเลยตัวคุณอาเบียก็เราเลี้ยงกว่าแต่แค่ยินจ่าเลยเราเลี้ยงกว่าเจ้าลุ่มไม่ยับเช่นเป็นพูดยี่มันเจ้าลุ่มเราพูดลุ่มตัวพี่ชาวนาว่าตัวเราหัวอะไรเราลุ่มเนี่ยเราหัวอะไรลุ่มเนี่ยหัวอะไรลุ่มเนี่ยใครจะรู้ตัวเราดีแล้วรีจูบไปมาบ่ไอ้ที่เรียกตามว่าดีลาริเลจูเปสยาชีเรอาจีวะบาริโตรีดีลาริเลจูเปสยาชีเรพิเศษตอนนี้ดีดาดีลาโรสักเรียลูดาลูกาคอมังกุติดาวติเมปุชิบุลุจูเปียวะครับบ่เจ้าเจนาโรบ้ามันมันลูกผู้ลูกสุเรดูว่าแต่มาสุดลูกลูกมีเพี้ยนนี่ครับยาไอ้ลูกมีเพี้ยนนี่เลยขาดจาโรพอไปลงสุดแต่มาสุดลูกเดดูว่าเมื่อตัวพี่ชายเช้ามาทักเกเรสิ่งกันแล้วน่าเรียกมาอาบีมีส่งลูกเด็กดูว่าเนื้อสัตว์พี่ใหญ่เรียดยายาพอยาเรศจ้าก็เรศยาลาเราพูดว่าพี่วิทย์พี่วิทย์พี่วิทย์เนี่ยเดซาดีหูน่าทัดเดซาดีน่าทัดเดซาดีเนี่ยพี่เดียวพี่ตานารีพี่เนี่ยมีมีวิธีพี่ตานารีชินชินชินเนี่ยเราสมัยเด็กเรียดยาจิวยาวตัวเราพอยาพอเราที่จะเล่แค่แค่ป่าเดลลูกเบี้ยวเดลลูกเสียได้ติดแค่แค่ว่าเลยคือพี่เราไล่ลูกมันมีอย่างกูแค่แค่ลูกเจ้าจ้าตัวพอรู้สึกเนาะชุดพี่อากูเกินนี่จ้าละเว้ยดูแลลูกเลยพี่อากูเกินนี่จ้าติดแค่แค่เราบอกเลยจริงๆมันพี่เราเนาะจู่ๆไอ้ที่พี่เราเปล่าตัวกันฮ่าที่พี่เราพี่เราไม่พูดเว้ยลูกตีเลยพี่กูเจ้ากูยอมแล้วอะไรอย่างไปดูยอมแล้วมาแล้วกูกูเกินนี่แหละพี่เราไม่พูดลูกกูกูเนี่ยพยาพยาไม่พูดเพราะเราเรื่องเราดูว่าทุกพยาก็ตะแก่ทุกพยาเนี่ยสกัดน้ำทองเลยเด็กขมาแต่ถ้าว่าเรื่องเดบีนาวเนี่ยสั่นยังลูกพี่เดรีมาพี่พูดเลยเดี๋ยวพี่เดี๋ยวมาพี่ดีพี่ด่าเลยไม่พูดมาพี่ด่าเลยไม่พูดสุราเลยดูมาพี่พูดลูกกูพี่อะไรก
အခုကျွတ်တို့ကိုးကြရတဲ့ဘုရားအပြင်ပြောလိုက်တာဇာတကတွေလည်းပဲခါတဲ့အများကြီးပဲစီမင်းကြီးဖြစ်ခဲ့ရတာနဲ့ငကားမင်းကြီးဖြစ်ခဲ့ရတာနဲ့ချောက်ပြောတာအိုးခါသူ့မိသားစုတို့ရတိလေးဖြစ်ပြီးတကလားမဲသူဘုရားစုကိုယူခဲ့တာပေါ့ဗျာကျွတ်တို့ကအဲ့ဒါတွေကိုကျွတ်တို့ဘုရားပြောတယ်လို့ကျွတ်တို့ကသိတယ်ဒါကျွတ်တို့ဘုရားပြောထားတာကျွတ်တို့ဘုရားကိုဘယ်လိုမျိုးလဲလို့ဆိုတဲ့ကကြအဲ့လိုမျိုးပြောတဲ့ပုံကိုလို့ဒီလိုသိထားတာကြည့်တော့ဒါကျဘာမှမလုပ်တဲ့သူကဘာမှမလုပ်ဖဲနေရင်းနဲ့လှုပ်လိုက်တာကြီးဟာရောက်သွားတဲ့ဖြစ်ဟာကြည့်ဘုရားကြီးကိုကိုအလေးနဲ့ဆုံးကိုးွယ်နေရပါတယ်ဆိုတဲ့ဘုရားကြီးကိုဟောအပြောက်ခံရတယ်ခင်ဗျားတို့ဘသူဘုရားပြောက်ဘူးတယ်လို့မေးရဟောပြောတာခင်ဗျားတို့ဘုရားပြောက်ဘူးတဲ့ဘုန်းကြီးဘုရားပြောက်ဘူးတဲ့တက္ကရာကြီးမရှိကြဘူးကျုပ်ကတော့ဖျားပြောက်သွားဟာဒါတို့ကိုတိတယ်ဖျားဖျားမဟုတ်ဘူးကတို့နောင်ဘဝစီကိုသွားရမှာလို့လည်းညွန့်ညွန့်ပြီးပြောနေတယ်ဖျားဖျားမဟုတ်ဘူးတို့နောင်ဘဝဘာမှကိုမဖြစ်တဲ့နိဗ္ဗာန်ဆိုတာရောက်သွားရမှာလို့ညွန့်ပြနေတယ်ဆိုတယ်ဖျားဖျားမဟုတ်ဘူးအဲတို့နောင်ဘဝကိုသွားရမှာနောင်ဘဝကိုအဲ့ဒီနောင်ဘဝရဲ့ဆုံးတဲ့အဆင့်အထိသွားရမှာလို့ဆိုတာကျွတ်တို့ဘုရားမကြုံပြဘူးသူနှုတ်နဲ့တွတ်တွတ်ရုတ်ပြီးပြောတဲ့စကားအတန်ဟာငါဒီပြီးနောက်ဖြစ်တယ်လို့ဆိုတဲ့စကားမျိုးကိုမင်းတို့ကပြောဘူးလို့ပြောဒီပြီးနောက်မဖြစ်ဘူးလို့ဆိုတဲ့စကားမျိုးကိုမင်းတို့ကပြောဘူးလို့ပြောဒီပြီးနောက်တချို့ဖြစ်တချို့မဖြစ်ဆိုတဲ့စကားမျိုးကိုငါမင်းတို့ကပြောဘူးဖြစ်တာလည်းမဟုတ်ဘူးကွာမဖြစ်တာလည်းမဟုတ်ဘူးကွာလို့ဆိုတဲ့စကားမျိုးကိုငါဘုရားမပြောဘူးလို့ကိုပြောတာကိုကျွတ်ကနားနဲ့ဆက်ဆက်ကြားအဲ့လိုမျိုးလိုကြားရတော့ဟာတို့ပြန်တို့အဲ့လိုမျိုးလိုနောင်ဘဝသွားရမှာဟာလို့တိနေတာတို့နောင်ဘဝနိဗ္ဗာန်ရောက်မှာပဲရမှာဟာလို့တိနေတာဟာတို့မိရပြောလို့တိနေတာတော့တို့ဟုတ်တယ်တို့အမတွေကပြောလို့တို့တိတာဟုတ်တယ်ဒါပေမဲ့တို့မိတို့တို့အမတို့သူကသူတိလို့ပြောနေမှာမဟုတ်ဘူးဘုန်းကြီးတွေကပြောလို့တိတာနေမှာအဲဘုန်းကြီးတွေတိလို့ပေါ့ဟာဘုန်းကြီးတွေလည်းတို့လည်းမတိဘူးဘုန်းကြီးတွေလည်းတို့တဲ့အထက်ကဘုန်းကြီးတွေကပြောလို့တိတာနေမှာသူတို့တက်ကဘုန်းကြီးတွေရောသူတို့ဟာသူတို့ဘယ်လိုလုပ်ဒီပါဆိုတော့ဒါဘုရားပြောလို့နေပါကျုပ်တို့ကနေခမန်းကျင်နေဘုရားစီကိုချလိုက်တာကျုပ်တို့နောင်ဝယုံနေတဲ့အရာတွေကိုဘသူပြောတာလို့သူဘုရားပြောတာလို့ကျုပ်တို့ဗုဒ္ဓဘာသာတိုင်းကဖြေမှာပါတကယ်ကြတော့ကျုပ်တို့ကဘုရားနာကိုတိတိကျကျဘုရားရှာတဲ့အနေနဲ့ဘုရားနာကိုသွားပြီးတကလားဘုရားစကားနားထောင်ကြည့်မယ်ဆိုပြီးသွားတယ်သွားလိုက်တဲ့အခါကျတော့ဟာသူမပြောဘူးလေဗျာအဖျားတဲ့ကသူမပြောဘူးလို့ကိုလဲစာဖတ်တတ်သွားပြီလို့ဆိုတဲ့ခါကျတိတာပေါ့အတော်များများလက်ခံထားတဲ့သူတွေကတော့စာမဖတ်တတ်ကြဘူးဖျားပြောတဲ့ဇကားရဲ့ဇကရင်အထိမဖတ်တတ်ကြဘူးဖတ်တတ်ကြတော့ဟေးဖျားပြောတာနေမှာဖျားပြောတာနေမှာဖျားပြောတာနေမှာနဲ့အဲ့လိုနဲ့နေလာကြတာဗျာဒါတကယ်လို့စာဖတ်တတ်တယ်ဆိုလဲငငယ်တော့အမေတို့အဖေတို့ကိုဆရာသမားတွေတို့ကပြောတဲ့အတိုင်းပဲသူတို့ကတိနေရင်ကနေတော့ဖះပြောတာကိုကြတော့လည်းပဲတက်တက်တူတူဖះဒါပြောတယ်လို့ဆိုတဲ့ဟာမျိုးကိုတိတဲ့အဆင့်အထိဖတ်တာပေါ့ပဲလေစာဖတ်တတ်ရုံဖတ်တာကျုပ်တို့ဗုဒ္ဓဘာသာတွေစာတင်ကြရတာဘုန်းကြီးတွေစာတင်ကြကြရတာခင်ဗျားတို့တိနေတာတော့အားလဲပေးနေကြတာတကယ်တော့စာတင်ကြတဲ့သူတွေကစာဖတ်တတ်အောင်ပဲတင်တာဗျစာတင်ယူရတယ်လို့ဆိုတာစာဖတ်တတ်အောင်ပဲတင်ယူရတာစာဖတ်တတ်အောင်တင်ယူရတာအပြင်အဲ့ဒီစာရဲ့အနက်တွေကိုတကယ်ပြီးပြင်ပြင်သိအောင်ထိဘယ်သူမှမတင်ယူပါဘူးစာတင်ပေးတဲ့သူကလည်းအဲ့ဒီစာရဲ့အနက်တွေကိုသိတဲ့အဆင့်အထိတင်မပေးနိုင်သူလည်းပဲမသိဘူးစာရဲ့အနက်တွေကိုသိသွားတဲ့သူရဲ့အဖြစ်ကိုဓမ္မဝိဟာရီလို့ခေါ်တယ်လို့ဘုရားဟောထားတာရှိတယ်ဓမ္မဝိဟာရီဓမ္မဝိဟာရီဆိုတာဘာလို့ဆိုဖះပြောတဲ့ဇကားကိုဇကားတယ်မကပဲနဲ့ဇကနဲ့အထိပြီးတာပေါ့ဥမာတစ်ခုပဲဟာဒီမှာတယ်လီဖုန်းလို့ပြောလိုက်တယ်ဇကားလေးကတယ်လီဖုန်းအဲ့တယ်လီဖုန်းဆိုတာကိုကျွတ်ကဇကားတယ်မပြီးဘူးဟောဒီတယ်လီဖုန်းနေအထိကျွတ်ကသိအဲ့ဒါလို့ဇကနဲ့ကိုနွားလို့ပြောလိုက်ရင်ကျွတ်ကနွားလို့ဇကားလုံးလေးတွေတည်တာမဟုတ်ဘူးတကယ့်နွားတွေကိုအထိကျွတ်ကသိအဲ့တော့ဇကနဲ့တည်တယ်လို့ခေါ်တာပေါ့ဇကနဲ့ကလည်းမသိဘူးကျွတ်တို့အခုဆိုရင်ကျွတ်တို့လည်းခေတ်ထဲမှာနေနေရတဲ့သူဆိုတဲ့ခါကျတော့
အောက်ဆီဂျင်ဆိုတာကျတို့သိကြားဘူးလေဟိုက်ဒရိုဂျင်ဆိုတာကျတို့ကြားဘူးတာသိဘူးမြင်ဘူးအောက်ဆီဂျင်ဟိုက်ဒရိုဂျင်လည်းကျတို့မသိဘူးအဲ့ဒါလို့ပေါ့ဗျာဆိုလိုတာကတော့သကလုံးသိပြီးတော့သကနဲ့မသိဘူးဗျအဲ့ကျတို့စာတင်ကြရတဲ့သူစာတင်ပေးကြရတဲ့သူတွေလည်းပဲသကနဲ့မသိဘူးအမတို့ပါဠိစကားလုံးတစ်ခုကိုမြန်မာပြန်တတ်တာဟိုအနဲ့လို့ပြောကြတာပေါ့ဗျာအဲခေါနောနွားခေါနောဆိုတာပါဠိအဲဗမာလိုကနွားဆိုမဲအဲ့ဒါတိတာသကနဲ့တိတယ်လို့ထင်နေတာဟုတ်ဘူးဗျာတကယ်တော့သကနဲ့ဆိုတာတကယ်အဖြစ်အပျက်အနဲ့ကိုတိရပါအဲလိုမျိုးပေါ့ဆိုလိုတာတော့ပါဠိစကားလုံးနေရဲ့သကနဲ့ကိုမတိကြဘူးစန္ဒနံစန္ဒကူလို့ပါဠိရရှိတယ်စန္ဒနံဆိုတဲ့ပါဠိစကားလုံးကိုဗမာလိုပြန်လိုက်တော့စန္ဒကူလို့ရတာပေါ့နော်စန္ဒကူပဲကျို့တို့ဗမာတွေစန္ဒကူမသိဘူးယားတယောက်ကမသိဘူးယားအဲ့ဒါဥနေဝင်တက်ခါသားလောက်ကမှထင်တယ်ပုံပါလာပြီးစန္ဒကူပဲနေဆိုင်ဘယ်ရနေအိန္ဒိယနေမျိုးယူလာအဲ့ဒီခါကျမှကျို့တို့ကသိကြနေသဖြူပဲနေနေသဖြူလို့တော့ပြီးတာဟိုးရှေးပွေတည်ကြတဲ့အတည်တယ်နေသဖြူကိုနေသနီလို့ဆိုတဲ့နေသဖြူစန္ဒကူဆိုတာနေသဖြူကိုပြောတာအဲဒီစန္ဒကူဆိုတာနေသဖြူလို့ပြောတာမှမသိတာဆိုတော့နေသဖြူသုံးနေတာနဲ့ဒါစန္ဒကူလို့မသိဘူးရခဲ့ပြောတော့စန္ဒနံဆိုတဲ့စကားလုံးရဲ့စကားနဲ့ကိုမသိဘူးလို့ဒီလိုဆိုလိုတာပေါ့ဗျာအဲ့ဒါလိုပါပဲဆိုလိုတာကတော့ဖြင့်ဟိုမြန်မာလိုပြန်တတ်တာကလေးနဲ့တော့စန္ဒနံဆိုတဲ့ပါဠိကိုစန္ဒကူလို့မြန်မာလိုပြန်တတ်တာကလေးကိုသကနဲ့တည်းသိတယ်လို့ထင်နေတာတော့မတင်မြတ်ဘူးလို့ပြောကြပါလို့အစားချပွေပေးတဲ့ဘုန်းကြီးလည်းသကနဲ့မသိဘူးစာတင်ယူနေရတဲ့သူလည်းသကနဲ့မသိဘူးစာတင်စာတက်ပြီးလို့စာတင်တိုက်ကဆင်းပြီဆိုတဲ့သူလည်းသကနဲ့မသိဘူးသကနဲ့သိတယ်လို့ဆိုတာအဲ့ဒီစာတွေကိုစာတွေအတိုင်းကျင့်စဉ်တွေကိုကျင့်ကျင့်ပြီးသွားလို့ဒီကျင့်တဲ့လူတွေကဖြစ်ရတယ်နဲ့အဲ့ဒီစာတွေကသကလုံးနေနဲ့ဟပ်မိတဲ့ဖြစ်ကြမှာ။အော်သူသကနဲ့တည်တယ်လို့သူပြောအောင်ပေါ့နော်။အဲ့ဒီသကနဲ့တည်တဲ့ဟာကိုကြမှာ။အဲ့လိုမျိုးအထိတည်တဲ့သူဆိုတော့ဒါပြောစင်တော့ပฏิဝေဒဖြစ်သွားပြီပေါ့။စာတင်ရတဲ့စာတွေကပရိယ။အဲ့ဒီတင်ရတဲ့ဟာတွေအတိုင်းသူကကျင့်ကြံလိုက်တဲ့အခါပฏิပတ်အဲ့ဒီကျင့်ကြံလိုက်လို့သူ့လူတွေကဖြစ်ရတည်းကစာတွေကဖြစ်ရနေထပ်တူလောက်ပြီးသွားလာကြတော့ပฏิဝေဒလို့ပြောတော့အဲ့ဒါမှအ내တည်တာလို့ပြောတော့အဲ့ဒါလို့အ내တည်ပြီးတော့ဒါတရားရတဲ့ပုဂ္ဂိုလ်ပေါ့အ내တည်တယ်ဆိုတာအ내တည်တာဟာတရားရတာပဲတရားရတယ်ဆိုတာအဲ့ဒီစာတွေရဲ့အ내တည်နဲ့အတူတူဖြစ်တယ်ဆိုတော့အဲ့ဒါတည်တာပဲအဲ့ဒါလို့မျိုးလို့ပုဂ္ဂိုလ်ကိုဓမ္မဝိဟာရီလို့ခေါ်တယ်လို့ဓမ္မဝိဟာရီတုတ်တာပါတည်တည်ရှည်ရလာထားတာရှိတယ်ဓမ္မဝိဟာရီဓမ္မဝိဟာရီဆိုတော့ဩဖះပြောတဲ့စကားတွေရဲ့သကနဲ့ကိုသိတဲ့သူလို့ဒါလိုပြောရပါဗျာဒါကျို့တို့အိန္ဒိယဒီဟိုမှာဗရင်းရှိတာပေါ့နော်အထက္ခရာဆရာကြီးတွေဆိုပြီးတော့ဖះရဲ့ဟောကြားထားကြတဲ့ဒေသနာတရားတွေကိုအ내တွေခေါ်တာဗျာသူတို့ကလည်းအဲ့ဒီ내ခေါ်တော့သူဆိုရင်တော့ဖះရဲ့ပြောကြားချက်ရဲ့သကနဲ့သိသူလို့ထင်ချင်းဆရာကြီးပေါ့သူဓမ္မဥရာတွေလို့ဘယ်သူမှမခေါ်ဘူးသကနဲ့တိဘူးလို့ဘယ်သူမှမခေါ်ဘူးလို့ပြောကြပါဘူးเนาะတိဘူးဗျာဒါသကနဲ့မတိပါဘူးလို့သူပြောရမှာပေါ့เนาะအဲဆိုဆိုလိုတာကတော့ပြင်ရဲ့ကျို့တို့တွေဟာအဲစာရီတင်းနေတယ်ဆိုတာလည်းပဲစာရီကိုဒါအ내တိတာမဟုတ်ဘူးလို့သူပြောအဲအ내တိအောင်အတွက်ကတော့ခုနအချစ်ချင်းရမှာပဲဗျာအချစ်ချင်းနေဆိုဘာချင်းရမှာလို့ဆိုရင်တိလာချင်းရမှာတိလတော်မှာတခုတည်းတော်မကဘူးအိန္ဒိယတောင်ရတိလရေရောအာဇီဝပါရိတောတိတိလရေရောပိစယသနေတိတတိလရေရောပေါ့ဗျာကြည့်ကြပါဗျာပိစယသနေတိတသိရင်ကြည့်ကြည့်ရင်အတွေးခေါ်တတ်လားတွေးတတ်အမှန်တော့လူတွေဟာမတွေးတတ်ဘူးမတွေးတတ်ဘူးနဲ့လည်းတော်တော်ပြောတယ်လူတွေဟာအတွေးတော်တော်ပြင်းတယ်လို့လည်းပဲပညာရှင်တွေတော့ကဲ့ကြရတယ်လူတွေကိုဥပမာတို့ကြားတယ် OPJ ဆိုတဲ့သူကပြောတယ်လေလူတွေရတဲ့တွေးရမှာများတေးရမှာတော့ကြောက်တယ်လို့ဆိုမျိုးလို့ပြောတယ်ကြားတယ်ကတွေးပြင်းတယ်တွေးပြင်းတာမဟုတ်ဘူးမတွေးတတ်တာကြောင့်တွေးတာဘူးလို့อ่ะအဲ့တွေးတာလည်းမတင်ဘူးဗျတွေးတာမတင်ဘူးလို့ဆိုတော့လည်းပဲကို့အမေလည်းတွေးတတ်တာမဟုတ်ပဲကို့အဖေလည်းတွေးတတ်တာမဟုတ်တာဆိုတော့ကိုသားသမီးကိုသူတို့တိုက်ရင်တင်းကျင်တာပေါ့ဒါမှမဟုတ်လည်းသူတို့ကလည်းမတတ်တာဆိုတော့သူတို့သားသမီးလည်းမတင်ဘူးမတင်တော့သူတို့သားသမီးတွေလည်းမတတ်ဘူးလို့ပြောကြတယ်အ
အဲ့လိုတွေးတာပေါ့အဲဘယ်တော့ကြမှာတွေးတာသွားတော့လို့ဆိုလို့ရှိရင်ဟိုတော်တော်ကြီးပညာရေးတွေလိုက်စားသွားပြီလို့ဆိုရင်တော့နည်းနည်းတွေးတတ်တယ်လို့ဖြစ်သွားပြီပေါ့ဗျာလောကကိုသူကြီးတက်လာပြီပေါ့နည်းနည်းအဲ့လိုပေါ့တာတကယ်တည်းကတော့အဲ့လိုမဟုတ်လူတိုင်းတွေးတတ်ရမှာလူရဲ့အနှစ်သာရအတိပဲဗျာလူရဲ့အနှစ်သာရအတိဆိုတဲ့အခါကျတိအောင်တော့တွေးရမှာဗျာမတွေးဘဲနဲ့ကတော့အတိဘူးဗျာအဲတွေးတယ်ဆိုတော့လေတွေးတတ်အောင်ပါလည်းပဲအဲတွေးတတ်ပါအဲတွေးတတ်တာလည်းပဲအတွေးအတင်မှမခံရတာဆိုတော့မတွေးတတ်ဘူးလို့ပြောရပါအဲခုနပိစယတဏိတိတတိလာလေးလောက်တာကအတွေးလေးချင်းကလောက်တာပဲဗျာတိလာလို့ဆိုတဲ့အတိုင်းပဲအလေးပါဗျာအတွေးအလေးလောက်တာပေါ့ကျုပ်ကလည်းအဲ့ဒီပိစယတဏိတိတတိလာလည်းပဲပေါ့ပေါ့ရှာရှာကျုပ်လည်းကြင့်မိတယ်ဗျာပေါ့ပေါ့ရှာရှာကြင့်တယ်လို့ပြောရတာကတော့ကျုပ်တို့ဘုရားဘာသာဘုန်းကြီးတွေတဘာမှမကြင့်ဘူးအဲ့ဒီပိစယတဏိတိတတိလာတဘာမှမကြင့်ဘူးဆိုတာသူတို့ရွတ်တော့ရွတ်တာပေါ့ကတော့ဒီတိုင်းရွတ်တယ်ဘာဖြစ်လို့လို့ဆိုရင်တော့သူတို့ကအဲ့ဒီပိစယတဏိတိတတိလာကိုမဆောက်တည်ရင်ဘာလို့လဲဣဒပရိဘောဂထိုက်တယ်လို့ပြောတယ်ဣဒပရိဘောဂဆိုတော့ပရိဘောဂဆိုတာအသုံးဆောင်ပေါ့ဗျာအဲ့ဒီအသုံးဆောင်ကဣဒဆိုတာကျွေးတကယ်လို့ပြန်မစင်ခြင်းမဲနဲ့အဲ့ဒီဒီလာကိုမစင်ခြင်းမဲနဲ့ဒီပစ္စည်းတွေကိုသုံးရင်ကျွေးသုံးတာလို့အဲ့လိုမျိုးလို့ဖြစ်တယ်လို့ပြောတယ်ဗျာကျွေးသုံးတာလို့ဒါကြောင့်ဣဏပရိဘောဂလို့ဣဏပရိဘောဂကကျွေးတင်ခံမှာကြောက်တာပါလေကိုကြောက်နေတော့လဲနေနေတယ်တင်ခံနေလဲဝတ်နေတယ်ဆွမ်းနေလဲစားနေတယ်အဲ့လိုဆိုတော့အဲ့ဒီစားတဲ့ဆွမ်းနေလို့ဝတ်တဲ့တင်ခံနေလို့နေတဲ့ကြောက်နေလို့ပြီးဝဲတဲ့ဆေးဝါးတွေတို့ဟာကျွေးတွေဖြစ်ကုန်ဘုန်းကြီးရဲ့ကျွေးတင်ခါမှာကြောက်တယ်ကျွေးတင်ခါမှာကြောက်တော့ဣဏပရိဘောဂဖြစ်မှာဘူးကြောက်တော့သူတို့အဲ့ဒါကိုသူတို့လောက်ကြတာပေါ့မလောက်တတ်ဘူးမလောက်တတ်ဘဲနဲ့လောက်တဲ့ခါကျဘာလို့လို့ဖြစ်တော့အဲ့ဒီဟာကိုရွတ်တာပဲခုကျုပ်တို့ဗုဒ္ဓဘာသာဝင်နေဘုရားကတော်တာမျိုးလို့ပေါ့ဗျာအဲ့ဘုရားကတော်တာလေးဘာမှမဟုတ်ဘူးဒီလားအဲ့ဘုရားကတော်တဲ့လူတွေဟာလေဘာမှကုန်မဟုတ်ဘူးကျုပ်ကမင်းကိုရွှေပြည်နေတော့ပေါ်နေနေတယ်။ဟိုအနောက်ဘက်ရွာကနေပြီးတဏ္ဍာလာတူးတယ်။တဏ္ဍာမြစ်တွေကိုတူးပြီးမန္တလေးစီလာရောက်တာပေါ့ဗျာ။သွားရောက်တာပေါ့။သူကတဏ္ဍာမြစ်တူးတယ်ဆိုတော့တောင်ပေါ်မှာ3-4ရက်တူးနေရတာပေါ့။လူတထန်းစာလောက်ရအောင်။အဲ့တော့တောင်ပေါ်မှာလာတဲ့ခါကျကျုပ်ကျောင်းကလည်းကျောင်းဆိုတော့ကျုပ်ကျောင်းလာအိတ်တာပေါ့ဗျာ။စားတော့သူ့ဘာသူစားတာပါ။ကျုပ်ကျောင်းလာအိတ်တော့ကျုပ်အိတ်တဲ့တိတ်ကျောင်းလေးထဲမှာနှကန်း3ခန်းရှိတဲ့တိတ်ကျောင်းလေးထဲမှာပဲသူအိတ်တာပေါ့။စကားပြောကြတာပေါ့ဗျမေခင်ဘုန်းကြီးဖျားရှိခိုးရလားဗျာအာမေငါဘုန်းကြီးပဲကွာဖျားရှိမကိုပဲရှိပါမလားပြောခတူတော့ပြောရင်မမြင်မောင်းနဲ့ဖျားရှိခိုးရလဲဘုန်းကြီးရှိဖျားရှိခိုးရင်ကြားလည်းမကြားဘူးလေမြင်လည်းမမြင်ဘူးလေအဲဒီကျုပ်ကပြောတယ်အာမေငါဖျားရှိသွားပြီးတူတီတွတ်တာတော့ဘယ်ပြောပါမလို့ကွာလို့ပြောတယ်လို့ဘယ်လိုဖျားလဲဟောဖျားစီသွားပြီးတူတီတွတ်တာမပြောဘူးလို့ပြောတာဟေးလို့ခါဘလူတူဒီတူတာတော့ဗျာသူပြောတာကွာတူဒီတူတာဆိုတာကလေးတွေပြောတာပဲကွာကလေးတွေကဘာမှလည်းမဟုတ်ဘဲနဲ့တခါတည်းဘဝင်းကားရောက်နေလို့မြေကြမ်းတုပ်ရောက်နေလို့ ਨੇ သူကအိုးချံခွဲလေးတွေနဲ့ပကံခွဲလေးရှိနေတိရောကလေးတွေလှီးဖြတ်တစ်ပွင့်ကလေးတွေလှီးဖြတ်ပြီးသူကလှုပ်ကြတာလို့မဒီတပွဲကိုဘယ်လောက်ရှိမှရမှရန်ဒါထဲပါဝါနောက်ထပ်မထဲတော့ဘူး ਨੇ ပေါ့တကယ်လူကြီးတွေပြောသလိုပြောနေကြတာဟိုလည်းမဟုတ်ဘာမှလည်းအနယ်လည်းမရှိတာဆိုတော့တူဒီတူတာပြောနေတာပေါ့ဗျာဒါအဲ့တော့ဒီလိုတာပြောတာပါဟာလို့ဆိုဒီလိုတော့ဘယ်လိုဖျားကိုဒုတိယတာပြောလို့လဲနော်ဩဃာကဩဃာကကံဝစီကမနောကနဲ့မပြောဘူးလားပြောတယ်အဲ့တော့ဒုတိယတာရွေးပါလားဟာဒါအတိပဲရှိတာပဲဖျားတယ်ဘယ်ဒုတိယတာဟုတ်လို့လဲဆိုကဲပါဗျာလို့ကမေးမေးကြည့်တာပါမယ်ဩဃာဆိုတော့ဘာပြောရအောင်သူမသိဘူးဒီလားဩဃာဆိုတော့ဩဃာပဲဘောဗျာတယ်ဩဃာဆိုတော့ဟုတ်ဘူးဘာလို့ဩဃာဆိုတော့ခွင့်ပေးပါဖျားလို့အတိပဲရတယ်ဘယ်တော့ခွင့်ပေးပါဗျာလို့စိတ်ကူးနေပြောရလဲမဟုတ်ဩဃာတာဩဃာတာလို့ပြောရဆိုတာဒုတိယတတ်ပြောတာပါလို့ကာယကံဝစီကံမနောကံလို့ဆိုတော့ကာယကံဆိုပါတော့ပြောစမ်းကာယကံလည်းသူကပြောတာဘူးဗျာဝစီကံဆိုတော့ပါတော့ဆိုဝစီကံဆိုတော့နှုတ်နဲ့ပြောတာတိုင်းဝစီကံလို့ဟုတ်ဘူးကလည်းနှုတ်နဲ့ပြောတာတိုင်းဝစီကံဆိုဘယ်နဲ့လုံလဲလို့တို့စကားပြောနေကြတာပဲလို့ခေါ်ရင်ထူးတယ်လို့အဲထူးသိချင်းခေါ်တယ်လို့နှုတ်နဲ့ပြောနေတာပဲလို့ဒါကံမြောက်တယ်လားပါလို့အဲ့ဒါဝစီကံမဟုတ်ဘူးကလည်းနှုတ်နဲ့ပြောနေကိုနင်းလုံနေတာနဲ့လည်းပဲကာယကံမဟုတ်ဘူးကွာလို့တော့ရုပ်ရှင်ကြီးဖြစ်နေတယ်တပြည့်စီလဲနေတယ်အစရှိသူရဲ့
ကိုနဲ့လှုပ်နေတာပဲကွာလို့အဲဓမင်းသားမဲ့လူဓမင်းခုပေးတယ်ဒါကိုနဲ့လှုပ်နေတာပဲကွာလို့ကံမမြောက်ဘူးကွာလို့ဒါတွေကကာယကံမဟုတ်ဘူးလို့မင်းကာယကံလည်းမသိဘူးမင်းဝေစီကံလည်းမသိဘူးမနောကံဆိုတော့မင်းဝေးရောမင်းမသိဘူးဖြစ်မှာလို့စိတ်ကူးရင်မနောကံမဟုတ်ဘူးကွာလို့အဲ့တော့မင်းကာယကံလည်းမသိဘူးဝေစီကံလည်းမသိဘူးနောကံလည်းမသိဘူးဩဃာတလည်းမသိဘူးဟောလေးလုံးရေလေးလုံးလုံးမင်းမသိဘူးလို့သဗ္ဗဒေါသခတ်သိမ်းသောအပြစ်တို့ကိုဆိုတာအပြစ်ဆိုတာဘာလို့ပါအပြည့်လည်းမသိဘူးသူဤကာယကံဝေဒီကံမနောကံသဗ္ဗထောသခတိသောအပြစ်တို့ဆိုရင်၅လုံးရှိပါတယ်။တကားလုံးလေး၅လုံးပြောရင်၅လုံးလုံးမင်းမသိဘူးလို့။ပြောက်ပါစေခြင်းကျိုးငါဖျားယရနာတရားယရနာတန်ခါယရနာဆိုတော့ဖျားဆိုတော့ပါတော့။အဲ့တူမပြောတာဘူး။အဲ့မင်းဖျားယရနာလည်းမသိဘူး။မင်းဖျားမသိဘူးတရားဆိုတော့ဝေလာဝေးမသိဘူးပါလို့ပဲ။တန်ခါဆိုလည်းမင်းတို့ဦးကြီးတို့မင်းတို့ဦးလေးတို့ဘုန်းကြီးတို့တန်ခါလို့ထင်ပါတကယ်ကြတော့အဲ့ဒါအတန်ကမဟုတ်ဘူးကွာလို့ဖះရဲ့ပြောစကားအတိုင်းလိုက်ပြီးတော့ဖြောင်းဖြောင်းကျင့်တဲ့သူမှန်မှန်ကျင့်တဲ့သူကောင်းကောင်းကျင့်တဲ့သူသိအောင်မြင်အောင်ကျင့်တဲ့သူအဲ့ဒါတန်ကအဲ့ဒါကြီးရဲ့အစုပေါင်းကိုတန်ကပါမင်းပြောမယ်ဆိုတော့တရားလည်းမသိဘူးတန်ကလည်းမသိဘူးဆိုတော့အဲ့တော့ဩဃာသရဲ့ကာယကံရဲ့ဝစီကံရဲ့မနောကံရဲ့လေးလုံးသဗ္ဗဒေါသရဲ့၅လုံးအဲပြောက်ပါစီခြင်းအကျိုးကဖះရဲ့ရတနာဆိုတာမင်းမသိဘူး၆လုံးတရားရဲ့နာဆိုခုနှစ်လုံးတန်ခါရှစ်လုံးကျော်သူ့ကိုစကားလုံးလေးရှစ်လုံးလောက်အထိကိုမင်းတလုံးမှမင်းမသိဘူးကွာလို့မင်းမသိပဲနဲ့ဓာကြီးကိုမင်းပြောနေတာဆိုတော့လို့မင်းဖះကိုတွတိတွတ်တာသွားပြောနေတာမဟုတ်လားလို့ဟာဘုရားတော့ခက်ပါတရားကဲကြုတ်ကိုခက်ပါတယ်သူကဒီလိုပြောတယ်ကွာအဲဆိုလိုတာတော့လူတွေကတွတိတွတ်တာပဲပြောနေကြတာမသိဘူးဘသူမှကိုမသိဘူးအဲအဲ့ဒါဒီလိုကိုပြောတာတခါတည်းတကယ်ဩဃာသအချိုးကြီးဖះကိုကိုပြမကိုတစုံတစ်ခုတယောက်နဲ့ပြမမိထားတဲ့ဟာရှိခဲ့လို့ရှိရင်ဒါကိုကနေကိုသွားပြီးဝန်ခံတာဖះဖះကိုဥတည်ထားပြီးတန်ဟောတယ်ပေါ့လေပုံနဲ့တိုင်ထားပြီးတော့ပေါ့ဗျာဝန်ခံတာကိုပြကိုလေးစားရတဲ့ပုဂ္ဂိုလ်ကြီးကိုအလေးနဲ့ပြောတာပေါ့အတိပဲကတော့အလေးနဲ့ပြောတယ်ဆိုရဲအလုပ်ကိုလုပ်တာအဲ့ဒါကိုလုပ်တဲ့အခါမှာစကတန်ကြီးရှည်သွားမစိုးလို့စကားတွေအကုန်လုံးကိုခောက်ပြီးဒီထက်တော့အကုန်လုံးထည့်ထားတာအချိုးကြီးဒါဩဃာသဖះရှိကိုဆိုအချိုးဒီအချိုးတိုင်လိုက်ဆိုရမှာမဟုတ်ဘူးဒါပေမဲ့တို့ကအကုန်လုံးဒီအချိုးတိုင်လိုက်ဆိုလိုက်ဆိုတယ်ကလေးလေးတွေလည်းဒီအချိုးတိုင်ဆိုတယ်လူကြီးကြီးတွေလည်းဒီအချိုးတိုင်ဆိုတယ်အကုန်လုံးဒီအချိုးပဲဆိုကြတယ်အဲအဲ့လိုမျိုးလို့ဆိုတော့လို့ဒါချစ်ခိုးတာမဟုတ်ဘူးကွာလို့အချိုးကိုဒါမမေ့အောင်ဆိုနေတာများပဲဖြစ်တယ်လို့အဲ့လိုပဲကွာလို့အခုလည်းပဋိသင်္ခာယောနိသောစီယောမတိဒေဝမိနဲ့သူတို့ကကျွေးတင်မှာကြောက်လို့မလို့တင်ကားဝတ်တာကျွေးတင်မှာကြောက်လို့မလို့ဆင်ခြင်ရမယ်အချိုးတည်းသူတို့ကနေပြီးတော့ရွတ်နေတယ်အဲ့လိုဆိုတော့သူတို့ပစ္စယတန်နေတိတာတိလာမဖြစ်ဘူးလို့ဒီလိုပြောရမှာပေါ့ပစ္စယတန်နေတိတာတိလာမဖြစ်တဲ့အတွက်ပစ္စယတန်နေတိတာတိလာကအတွေးကိုတတ်စီတယ်ဘယ်လိုအတွေးတတ်စီလဲဆိုကိုလှုပ်တာကလှုပ်ရခြင်းရဲ့အကြောင်းရှိတယ်ဘာလှုပ်လို့လောကကြီးရဲ့အကြောင်းမရှိဘဲနဲ့မလုပ်ဘူးအလောကကြီးရဲ့အကြောင်းရှိတာကိုလောကကြီးရဲ့အကြောင်းရှိလို့လုပ်တာလို့ပြန်သိတာလောကကိုလုပ်မှတော့လောကကြီးရဲ့အကြောင်းအရှိပြီလောကကြီးရဲ့အကြောင်းရှိပြီမှလို့လည်းပဲအဲ့ဒီလောကကြီးရဲ့အကြောင်းကိုပြန်ပြီးမသိဘူးလို့ဆိုလို့ရှိရင်ဘာတိဘာသာလောကအလုပ်တွေဖြစ်သွားလိမ့်မယ်အဲ့ဒါလို့မဖြစ်အောင်တွဲကိုလောကကြီးရဲ့အကြောင်းကိုပြန်သိတယ်လို့လုပ်ပြီးလို့အဲ့ဒါကိုပစ္စယတန်နေတိတာတိလာခိုင်းတာအဲ့လိုဆိုတော့အဲ့ဒါကိုမှပြန်ပြီးမသိဘူးလို့ဆိုလို့ရှိရင်ဘယ်မှာအတွေးလိုက်ပါမလဲအတွေးဆိုတာကိုလှုပ်တာရဲ့အကြောင်းကိုပြန်ပြီးတော့ကိုယ်စစ်ဆေးတာအတွေးပဲပေါ့အဲ့ဒီအတွေးလေးကိုလှုပ်ဆလှုပ်ဆဒါလေးလှုပ်ဆရှိသွားရဲ့လှုပ်ဆရှိဒါလေးကလည်းပဲစားစရာရဲ့ဝတ်စရာရဲ့နေစရာရဲ့ဆေးဝါးရဲ့အလွန်အေးပါတဲ့အချက်လေးချက်ဒီချက်လေးချက်ကဘလို့မှလူမှာရက်စဲပြစ်လို့ပြရတယ်လေးချက်အစားပဲနေလို့ဘသူရလဲဘိုးပဲမနေပဲနဲ့နေလို့လည်းဘသူရလဲဆိုဘသူဖြစ်ဖြစ်မကင်းနိုင်တဲ့ဟာဆိုတော့ဒီချက်လေးချက်ကိုအတွေးလိုက်ဒီချက်လေးချက်လောက်အတွေးလိုက်ပါတော့အကုန်လျှောက်တွေးတတ်ပြီပေါ့လုံးသမားတွေကိုတခါတည်းတွေးတတ်ပြီပေါ့အဲ့ဒါလေးကိုလေ့ကျင့်တာကအတွေးလေ့ကျင့်တာအဲ့ဒါလေးကိုအတွေးလေ့ကျင့်တာဆိုဒီအတွေးလေ့ကျင့်တာကလေးကိုပေးခဲ့ပြီမှဘသူမှမလုပ်တော့ဘသူမှမတွေးတတ်ဥပမာဘုန်းတော်ကြီးတွေဆိုရင်အများအပြားရှိနေတာပဲ
ဘုန်းကြီးတိုင်းလောက်သူတို့ပတိစိတ်ဆိုပြီးတော့ကိုအဲ့ဒါကိုပတိထဲမှာထည့်ထည့်စိတ်တယ်တကယ်ကတော့ပတိစိတ်တော့မဟုတ်ပါဘူးဟိုမင်းတို့မင်းကြီးတင်ခါရနာတင်ပြီးတဲ့အခါကျတော့ဥပနာရှန်ကလေးကျွန်းဆိုရှင်မန်းလေးရဲ့အနောက်တောင်ဘက်သားမှာအဲအဲ့ဒီရှန်ကလေးကျွန်းကျောင်းမှာကျောင်းထိုင်တဲ့ဘုန်းကြီးကကသေးဘုန်းကြီးအဲကသေးဘုန်းကြီးဆိုတော့သူလည်းဉာဏ်ကြီးကောင်းမှုရတယ်အဲမန်းလေးတင်ခါရနာတင်ပြီးတော့တင်ခါရနာတင်ပြီးရင်ဓမ္မဝိနည်းစာတန်းလောက်ရတယ်ဆိုတော့ဓမ္မဝိနည်းစာတန်းရေးပါဖျားလို့မင်းတို့ဝိညာဉ်ပြောလို့မလို့အဲ့ဒီကသေးဆရာတော်ဖြစ်တယ်ရှန်ကလေးကျွန်းဆရာတော်ရေးတယ်ဟုတ်တော့မဟုတ်ဘူးဟုတ်လို့မဟုတ်ဘူးပြောခဲ့တာသူ့မာရီရေလို့ဆိုတဲ့ခါကျတော့ဘုန်းကြီးတွေမြို့ထဲသွားလို့ရှင်ထီမသောအောင်ဘာမှမသိရဘူးသာရှိတယ်ပေါ့ဗျာဟောဆိုရှင်ပြင်းကြိုက်ရှောက်လို့တာလေရှင်ပြင်းသူ့ရဲ့မြို့ထဲမှာတခါတည်းဘုန်းကြီးတွေကိုသောကြသောကြနဲ့နေမအောင်ဆိုရင်ပါလေအဲ့လိုပဲဒါချိန်ပြည့်ချိန်ရှိသွားလာတာမလုပ်ရဘူးသုံးခံတော့ပါလို့တော့သွားရမှာပေါ့လေဘုန်းကြီးတို့ထိန်ကွက်တာအဲ့တော့ထိန်ကွက်တာကိုအကြိုက်တိုင်းလိုက်ပြီးခါလောက်တဲ့ခါကျချန်လေးကျွန်းဆရာတော်ကအဲ့ဒါပြန်တန်းလောက်တာပေါ့ကျန်းလို့တော့ဘဘောဆရာတော်ကနေပြီးတော့ဘဘောဆရာတော်ဆိုတာလည်းဘဘောမမဟုတ်ဘူးမန္တလေးမှာဘဘောကျောင်းထိုက်ပါကျောင်းထိုက်နေတယ်ဘုန်းကြီးဘဘောဆရာတော်ကနေသူကလည်းအမှန်စာချိုးတတ်တယ်ဘုန်းကြီးကိုအရှိတော်ကလည်းသူဂျိုဂျိုးကျင်လို့လာတယ်လို့ပြောရလေဟောအဲသူကအဲ့ဒါဆိုတော့အဲဒီဘုန်းကြီးကအပြစ်တင်တယ်ပြစ်တင်လေကြပြားလေးတစ်ပုတ်လှုပ်လိုက်တာပါပဲဒီကြပြားလေးတစ်ပုတ်ပြစ်တင်တော့မင်းတို့ဘုရားနေပြီးတော့ဒီစာဘသူရေးတာလဲဆိုတော့ဘုလိုရေးဒီလိုရေးဘုလိုရေးဒီလိုရေးနဲ့နောက်ဆုံးကျဘုံမဆရာတော့ပေါ်လာတာပေါ့လေဘုံမဆရာတော့ပုတ်တယ်သူရေးတယ်ပေါ့ဒါကဲရေးတယ်ဆိုတော့ကိုတော့ဘုံမသာကြွပြီးတော့ဘုံမထီအောင်ပုတ်ကြတော့ကွာဆိုပြီးမင်းချင်းနေတဲ့ခါလေးလေးဝတင်ပြီးပုတ်တာပြတာခါလေးနေနေလိုက်တာပေါ့ဗျာဆိုလိုတာတော့အေးရှိပါသေးကွာဆိုပြီးတော့ဘုံမဆရာတော့လဲသွားတော့တာပေါ့ဘုံဆရာတော့ဆိုတာတိုက်ပြီးမှတခေတ်ပညာရှင်ဘုံဘူးတကယ်ရေးပေါ်လာပြီလို့ဆိုတဲ့ခါကျဒီဘုန်းကြီးလည်းပဲပြန်ခေါ်ကြတာပေါ့သွားခေါ်ရပါဆိုတော့စိတ်ပြေတဲ့ခါကျသွားခေါ်ခဲ့သွားခေါ်ပြီးမှဟိုဘုန်းကြီးစိတ်မပြေဘူးဘဘဆရာတော်ကအဲ့လိုခေါ်တာအဲသူလမ်းမှာပြီတော့ဖျားဖူးကျင်တာလေးပါလေးရှိလို့ရှင်ကပ်ပြီးလိုက်ကြပါပေါ့လှုပ်လက်မာလိုက်တော့ဒါနဲ့ဘဘဆရာတော်မေးတယ်ပြီတော့ဗာမြန်မာလိုက်သေးတယ်ပေါ့အဲရှင်မြဖျားဖူးကျင်လို့ရှင်ကပ်ပေးပါလို့မာလိုက်တယ်ပေါ့အေးအေးဆိုတော့ဒါနဲ့ဘောဆရာလည်းစုံချလာပြန်စုံလာပြီအန္တလီနာရောက်မင်းကွန်းရောက်ပြီမင်းကွန်းရောက်တဲ့ခါကျငါမင်းကွန်းဖျားဖူးပဲကွာလို့ပြောတယ်မင်းကွန်းကပ်ပြရတော့ကဲမင်းတို့သွားကြပါဗျာငါတော့ဒီမှာနေခဲ့တော့ဆိုနေပြီးတော့ပြန်မလိုက်ဘူးပြဘောဆရာတော့လေးလာကိုပြောချင်တာတော့ပြင်ထွက်သွားပါပြီကြိုးပြောနေတာဆိုလိုတာကတော့ပြင်ပညာရှင်ဆိုတဲ့သူကတကယ်သူတို့ရှင်ဘုရင်ရဲ့အမှုတော်ပြန်ခံရမှာဆိုအလွန်လိုလားမှာပေါ့နော်เออရှင်มีอ่ะปู่ตัวโอยอ่ะเปลี่ยนขอล่ะเว้ยป่ะไล่ล่ะတော့ไอ้นี่มาเว้ยนี่တော့ล่ะเมโกตองยูเมโกเนี่ยออนหน้าวะเช็ดโตเบรุสุราเนี่ยอัธนาสิอันนี้တော့ล่ะป่ะตูสไกมาเว้ยตีล่ะป่ะเออสุรุราတော့ဖြင့်เออดิရှင်มีอ่ะง่าโหอี้ลุลุล่ะกัวดิရှင်มีတော့กัดแต่ๆตั้วยอเมนกันเนี่ยก็ตีกันป่ะลูกกูตมอเสียรถเสร็จแล้วมาผิดล่ะป่ะအဲပြောချင်တာတော့ဘုံမဆရာတော်မဟုတ်ပါဘူးခုနကကတဲ့ဆရာတော်ဖြစ်တဲ့ဟိုတဲ့လေးပေါ့နော်ရှန်ကလေးကျွန်းဆရာတော်ပေါ့အဲ့ဒီရှန်ကလေးကျွန်းဆရာတော်ကအဲ့လိုလှုပ်တော့ခါကျ तू ကသူ့ရဲ့ဓမ္မဝိနည်းပြန်တန်းကြီးဆိုတာဟုတ်လည်းမဟုတ်ဓမ္မဝိနည်းပြန်တန်းဆိုတာတင်္ဂါယနာတင်ပြီးရင်ဒီတင်္ဂါယနာမှာအဲဝါဒရေးရဘယ်လိုဖြစ်တယ်တို့ရဲ့စီကံကဘယ်လိုထားတယ်လို့ဒီအချက်နှစ်ချက်ကိုထုတ်ပြန်ဓမ္မရဲ့ဝိနည်းဒီတင်္ဂါယနာကနေပြီးတော့ဘယ်လိုဆုံးဖြတ်လိုက်တယ်ဘယ်လိုအတည်ပြုလိုက်တယ်ငကိုယ်တော့ရှိနေတဲ့ဟာတွေကဘာပြင်လိုက်တယ်ငကိုယ်တော့ရှိနေတာတည်းဘာပူလိုက်တယ်ငကိုယ်တော့ရှိနေတာတည်းဘာနှုတ်လိုက်တယ်အဲဒီလိုမျိုးနှုတ်ထားဖြစ်ဖြစ်ပူထားဖြစ်ဖြစ်ပြင်ထားဖြစ်ဖြစ်ကိုပြန်ပြီးထုတ်ပြန်တာပဲဟိုဓမ္မဝိညာဉ်ပြန်တာထုတ်တယ်လို့ခေါ်တာသူအဲဘယ်လို့တာလို့လည်းမလို့ဟုတ်လည်းမဟုတ်ဘူးလားသူလောက်တာဟုတ်တော့ဘုံဘောဆရာတော်တွေ့တာဗျခဏလာတွေ့တဲ့ခါကျဘုံဘောဆရာတော်ဘုံဘောပို့တာပေါ့နော်အဲဆိုလိုတာတော့ရှန်ကလေးကျွန်းဆရာတော်ဟာဘာမှလည်းတကယ်လည်းတိတာလည်းမဟုတ်ဘူးနဲ့ตัวดีปิสวะขณะ4บาติสยาตันนิติตาตีละ4မျိုးကိုပฏิစိတ်4ဘုတ်ဖြူတယ်ခါလေตัวရှင်ကျင့်ဝတ်စာအုပ်ထဲမှာရေးတော့တာဗျာပฏิစိတ်4ဘုတ်လို့ရေးတဲ့အခါကျတော့ညီမဒီ4ဘုတ်ကိုသင်ကျင်တာပฏิစိတ်ရမှာလို့ပုံနာတယ်ตัวတွေကไอ้ဘုံเนี่ยกระเด้ဆိုတော့ဗောဗျာပုံနာပုံနာလို့ပဲရှောက်ပြီးတော့ตีတာလေตัวပုံနာတွေက
ဟိန္ဒူတွေမဟုတ်လားအရင်တော့ပေါ့နော်အဲဟိန္ဒူတွေဆိုတော့ဟိန္ဒူတွေကဗတိစိတ်တာလေသူတို့ရဲ့ရှိတဲ့တရားစာတွေကိုဗတိစိတ်တာပဲအဲတို့ဗတိပတ်တစ်ပတ်ရပြီဘယ်ဒီစာဘယ်ရောက်ပြီစာမျိုးလို့တဲ့ပေါ့ဗျာအဲလို့ဆိုတော့ဗတိစိတ်လေးဘုတ်ဆိုပြီးတော့ဘုန်းကြီးတွေကခုကြတော့ဗတိစိတ်ကြတော့လားဗျာဘုန်းကြီးတိုင်းဘုန်းကြီးတိုင်းဗတိရှိတယ်အဲကျုပ်တို့အရက်နည်းနည်းရိုးတယ်ဗျအခုကြောင့်ကြောင့်ပြောတော့အဲ့ကြောင့်တော့အိပ်ပြောသွားပြီခင်ဗျာဂုံပေးအောင်လို့လားအခုကြောင့်လည်းကျုပ်တို့ရွာသားဆိုကျုပ်တို့ဘက်မှာပြန်ကန်လည်းပဲပတိမပါဘူးရှင်ပြုတ်လည်းပတိမပါဘူးပြိခရာလည်းမပတိမပါဘူးကျုပ်တို့အရိုးတယ်လို့ပြောပါဒီဘက်စီဆိုလို့ရှင်ပတိရတော့ဗျာဘုန်းကြီးရဲ့ပြည်စီဖြစ်တယ်ဗျာအဲဘုန်းကြီးယုတ်ကြီးတွေမှာတချို့ဆိုပတိကြီးတွေတယ်လေဒီဆရာတော့ရုပ်တော်မှာပฏิပါတယ်ကြာ။ဒါတည်းဘုခုတ်ကူတာတယောက်လည်းရှိပါတယ်။ဘုရားတို့ရက်လည်းပဲပฏิတော်ပါဘူးလားပါလားမပြောဘုရားတို့မျိုးဖြစ်နေတော့ပါနေပါတော့ပါဘူး။ပါဘူးဟုတ်ကဲ့။ဘုရားတို့အိမ်တော်ဘုရားရှိတာမရှိဘူးလား။မရှိဘူးဘုရားအဲ့ဒါလည်းပฏิဖက်တာပဲတပည့်တော်ကအဲဘုရားမရှိတာ။ဒီနေ့ဆောက်တာဘုရားကမရှိသေးဘူး။ဘုရားကမရှိသေးဘူး။ကျွတ်တို့တရွာလုံးကျွတ်တို့ငယ်တော့ဘုသူ့အိမ်မှာဘုရားမရှိဘူး။ဘုရားရှင်မရှိဘူး။ကျွတ်တို့တရွာလုံးဘုရားသာမရှိရလားမအောင်မိတယ်နော်ကျုပ်တို့ရွာလူတွေနတ်ကိုကွယ်ပါတယ်နာဟုသည်တလုံးမှမရှိဘူးကျုပ်တို့ရောနာဟုသည်မဆွဲဘူးအဲအဲ့လိုမျိုးလိုဖြစ်တယ်ဗျကျုပ်တို့နည်းနည်းရိုးတယ်လို့ပြောရမှာပေါ့လေဒါဂုံယူတာဂုံယူတာဒါပြောမှလည်းတော့အဲအဲ့လိုမျိုးလိုဆိုလို့ရတော့ဗတိစိတ်၄ဘုတ်ဆိုပြီးသူလုတ်ခဲ့တော့ဘုန်းကြီးနဲ့ဗတိကခွဲလို့ကိုမရတော့ဘူးဗျာတကယ်တော့ဒါဗတိစိတ်ရမယ်ဟာလည်းမဟုတ်ဘူးဒါစင်ကြီးရမယ်ဟာသူပြောမှဆိုဒီပစ္စယတန်နေတိတာဒီလားသင်ကြမယ်ဟာအဲ့လိုသင်ကြမယ်ဟာကိုမသင်ကျင်ဘူးသူတော့ပရိသေချစိတ်ပလိုက်ကြပါဘူးခုနောက်ပိုင်းကျတော့ပရိသေတာတော့ကပရိကိုပြင်းနေဆွဲတာဗျာတလုံးတော့မဟုတ်တော့ဘူးအဲ့လိုပရိသေနီးကတော့ဒါတိကြလေလားမတိကြဘူးပရိကိုဒီလိုကြီးဆွဲတာပြင်းနေတချို့ကျတော့တော့ကဒီလိုတော့လှဲ့ဗျာအဲ့လေဒီလိုထိထိသွားတာဟိုဒီလိုနေတာမလို့သူတို့ပရိသေတာတွေလောပါတော့ဘောဓာနေရထည့်ပြီးလက်မလားမပြူလို့တော့ဘောဂရီကိုပေါ်ရတော့ဘောဓာကျိုးနေတာမှန်တော့ပတိသိကြတာလူတွေကတော့ပြောမစတော့ဒီဘာသာတရားကိုဘာသာတရားရဲ့ရင်းမြစ်ပြန်ပျောက်ပြီလို့ဆိုရင်တော့အခုအကုဏာပါဗျဟိုထံဖျားဆိုပြီးတော့ဝနယ်ဘက်ကလူတယောက်ကျိုးတော့ငယ်ငယ်တော့ဖျားဖြစ်လာတယ်ဗျဖျားဖြစ်လာလို့ခါရစော်ဘွားတွေပါတယ်ကကိုကလူတီဘောတော်ရောက်ပြီထံဖျားကိုပြန်လာဝနယ်ကနေပြီးတော့ဒီဘောရောက်ပြီဒီဘောကနေမန်းလေးဆင်းတော့မှာဘောလေးမန်းလေးမဆင်းအောင်မနေလို့ယူလိုက်ရတယ်ပြောကြတယ်နောက်တော့ธรรมยาหลุถั่ดတော့มาပဲธรรมยาหลุถั่ดပြီးတော့จ๋าได้နောက်ปိုင်းจ๋ามาบ่เนี่ยอู้ติ้งเผ่เมญတို့อ่ะไอ้อิชิ่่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 
ทำยาอยู่บ่ทุนี่ที่ว่าได้แต่ตะมาบ่ยาเราพยาลงมาล่ะลูกเนี่ยเราเลยกันเนี่ยเนาะลงมาไปลูกเปล่าได้สู้กันแล้วไอ้วะเนี่ยมาบ่หลุดตัวสิวะเนี่ยยัวเตยเนี่ยเตยตั้วได้สิล้างสู้บ่เออเดี๋ยวนี้ตั้วไล่ลูกดิแบบตั้วมั้ยกูแบบเลยตั้วได้สิล้างสู้มาสู้เลยสิตัวยาจี้ตะคู่ชื่อเลยเปล่าพยาลีตะสู่เลยชื่อเลยเนาะยินโนก็တော့วะเนี่ยแหละพุทธบาตาฤโกเปียနောက်มาตาตาธนาภูริเนี่ยยောက်ลาไปพุทธบาตาฤเนี่ยปิดท่าจังล่ะนี่ဘလို့ဆိုတော့အငတ်တိုင်းပြည်ဦးသူကအငတ်တိုင်းပြည်ဘုံကြီးမပြောဘူးအဲ့ဒါဆိုပြစ်ထားကြတဲ့အခါကျတော့သူတို့လည်းဘုံကြီးလည်းပဲဗာလည်းမဲ့တယ်ဆိုတော့ယာကြီးကြီးရှိတယ်သူတို့ဘုရားမရှိခိုးတော့ဩဃာသတွေဘာတွေကျွတ်တို့လိုမလီပလာမရဘူးမရတဲ့အခါကျဘာလို့ဆိုတော့ဒီယာကြီးကိုလှည့်ဩဆိုလေဒီယာကြီးကခံလေတော့တာပေါ့အဲ့တော့ဒီယာကြီးမှာသူကျော်ဩဃာသကဲကောင်ကမနောကတဲ့ဆက်ရှင်စာရင်းရေးထားတယ်ဒါကြီးလေသွားတယ်ဆိုရင်ကိုပဲအော်ကလာသူဒါဖြစ်သွားတယ်ကျွတ်တို့ဗီးစိတ်တာဘာထူးတော့နော်ဟိုဒီပဲလူမျိုးတွေဘုရားဘာသာတွေပဲသူတို့ကလည်းပဲအဲ့တည်းပဲဟိုရင်းကြီးလှဲ့ဟိုသက်ကူလိတ်ကြီးကိုဝတ်နဲ့ထုတ်ထားပြီးတော့ချုပ်ထားပြီးတော့ယနေ့ချိန်သီးလေးတစ်ခုတာပြီးဒီလိုလှဲ့တယ်လည်းလဲတာပေါ့အဲ့ဘာဟုတ်တာဆိုဘုရားရှိခိုးတာဒီတဲ့မှာဘုရားရှိခိုးတာတွေပါတယ်တဲ့အဲ့ဘုရားရှိခိုးတာကြီးလဲနေတာဒါဘုရားရှိခိုးတာပဲတဲ့သူတို့ကแต่สุรราတော့จุลุเนี่ยตรุเนี่ยเพียงเต้ไม่กว่าบาบูรู้สวยอณีทาမျိုးပြောတာเนาะเออခင်ဗျားတို့ပြောနေတာဗျာเนาะခင်ဗျားတို့သူများပြောတယ်ဟုတ်ပါတယ်ခင်ဗျားတို့လည်းဘုရားရှိခိုးနေတာဘာမှမသိဘူးလားဟုတ်တော့ဩဃာဩဃာကသံဝတိယမနောကသဘာဒောသခတိနောပြည့်တူနဲ့လှလှပါပါအတန်းကိုကြီးကြီးစင်စင်အောင်အောင်မြင်မြင်နဲ့ရှိခိုးနေကြတာလေเนา
တချို့တော့ရွာဆိုရင်စိတ်လို့ဘယ်နဲ့ခင်ဒုက္ခလာဆိုလို့ရှိရင်ဘဝကြက်တည်းကလည်းတုံလို့ပါဗျာဘယ်သူ့အတန်ကြီးကလည်းမောင်မောင်မဲမဲဩဃာသာဩဃာသာဩဃာသာချရည်တယ်ဗျာလူလူရတလူကြကောင်လုံးနေတာဒီလားဘာဟုတ်ဘူးသူသူသာဘာမှမဟုတ်တာမဟုတ်ဘူးအဲ့လိုရှိခိုးနေကြတဲ့အကုန်လုံးဘာဟုတ်ပါဘူးလို့သူတို့ပြောအောင်မင်းတိမမတိတာကြီးခုနကဝါးနေတာဘာထူးမှာဟိုဘက်ကတိမတည်းမဘာမထူးလို့သူပြောသူတို့ကတောင်းမှကိစ္စမြန်မြန်ပြီးသေးလို့ပြောပဲသူလဲတယ်သူတို့တောင်းအဲလိုပေါ့သူလိုလားတော့အသေးပဲမရှိဘူးလို့သူဆိုလိုတာပေါ့ဗျာအဲအဲလိုမျိုးလို့ကျွတ်တို့ခွန်ကြီးတွေလည်းအဲလိုပဲပဋိစိတ်ကြတာခြင်းတော်တိုင်းမှာကျွတ်တို့စာတိုင်းမှာခြင်းတော်လေးနဲ့ကတင်လေးနဲ့နေကြဟုတ်ကတင်ကြားထဲမှာတော့ဒီလောက်လောက်အကြာလေးရှိတာပေါ့အဲ့ဒါလေးကလူသွားဖို့ရအဲဒီကတင်တက်အိတ်ကုကတင်တက်အိတ်ပေါ့ကတဲ့နိုင်ကတဲ့နိုင်မှာကောင်းကချင်းအောင်တိုင်းမှာအဲ့ပရိလေးတွေချိတ်ရရှိတယ်။ဘုန်းကြီးတိုင်းဘုန်းကြီးတိုင်းရှိတာကြုံမရှိဘူး။ငငယ်လေးကကြုံကလည်းပဲပေတာတူရတာနိုင်ပါပြီတဲ့ပြောရမှာပေါ့။ကြုံပရိမရှိဘူး။ဟာမင်းကပရိလေးတကုန်းတော့ဝယ်ထားမှာပေါ့ပရိစေရမှာ။အောက်စေရမှာတော့ကွာ။အဲကြောင့်လွှဲပြောတာ။မင်းတော့ဣဒပရိဘောကထိုက်ပြီလေ။မင်းကြွေးတင်နေပြီလေ။အာမင်းငါစားတာမှချင်းရင်လို့လို့ပဲပြုတ်လို့လို့နဲ့ဘာမှစိတ်မခံဘူးလို့ဘာမှကြွေးမတင်ဘူးလို့ပြောပြောကြုံကလည်းတာပြပြီးတော့အဲ့တော့ကျုပ်ကမလုပ်ဘူးဗျမလုပ်တာဆိုဘုန်းကြီးတွေလုံးကြတယ်ဗျအဲ့လုံးတော့ဘာဖြစ်လို့လဲသူတို့ပိုးပြီးညံထိုင်းကုန်တာဗျညံထိုင်းကုန်တယ်ဆိုတော့ဘယ်သူတို့ကဘုန်းကြီးတွေပိုးပြီးစာမတတ်ဘူးလားလို့မေးတတ်တဲ့ပုဂ္ဂိုလ်တွေတတ်ကုန်တာပေါ့သူတို့ညံထိုင်းတယ်လို့ဘာပြောရတာလဲလို့မေးလို့ချင်းစာတတ်တာညံရှိလို့ပါမဟုတ်ပဲစာမတတ်တာလည်းညံထိုင်းလို့ပါမဟုတ်ပဲပြောမစင်တော့သူ့ရဲ့တွေးသားအနေထားရရုပ်တို့အုံနောက်ပေါ့ဗျာရုပ်တို့အုံနောက်အနေထားကတချို့အုံနောက်ကမျက်စိနဲ့ဒီလိုကြည့်ပြီးကြလားဇာရွက်ကိုကြည့်လိုက်လို့ရှင်နှစ်ခေါက်လောက်သုံးခေါက်လောက်ကြည့်လိုက်လို့ရှင်သူ့မျက်စိထဲမှာအိဆာမျက်နှာရောက်သူ့အုံနောက်ထဲမှာအိဆာမျက်နှာရောက်သွားတယ်ကွာအဲ့တော့စားပြန်နိုင်တယ်စားပြန်နိုင်တယ်စားဟုတ်မကြည့်ပဲနဲ့စားပြန်နိုင်တယ်ဆိုတာစားဟုတ်ကိုတည်းဓာတ်ပုံရိုက်ထားရတာအုံနောက်ထဲမှာသူ့စားပြန်တာစားဟုတ်ထဲကစားတာမကြည့်တာအုံနောက်ထဲကစားဟုတ်သူကြည့်ပြီးပြန်နေတာဘာသူစားဟုတ်ထဲကစားတယ်အုံနောက်ထဲကစားနေတာသာသာပဲပေါ့เนาะအဲ့လိုဆိုတော့ဟာလို့စာတို့က50ခေါက်ဖတ်နေရတယ်ဆိုတော့50ခေါက်လောက်ကျုပ်တို့ရိုက်မှာကျုပ်တို့တဲ့ဓာတ်ပုံကထင်းနေလို့မလို့ဒါကျုပ်တို့က50ခေါက်ကြည့်ရပြောမစင်တော့လူရဲ့အခြေခံဒီအုံနောက်ရဲ့အနေထားပေါ့ထက်တာနဲ့ဘာမှမထူးဒီစာတွေကိုအများကြီးရလို့များတော့ဘာမှဂုံမပြုတ်လေနဲ့လို့သူပဲပြောပါကျုပ်ငယ်ငယ်တော့ဖားရဘူးလေပြင်းတဲ့မှာလူတယောက်ဟာသူကောင်းထဲမှာစာကြည့်တိုက်တိုက်စာစာအုပ်တွေတစ်ဆက်မှမမေ့ဘူးတဲ့အဲ့ဒီကိုမေ့ပြစ်ချင်တာအားတယ်ဗျာကေမေ့ပြစ်လို့ကိုမရလို့သူဖြစ်တိုက်ထားထားတယ်တဲ့စာကြည့်တိုက်တိုက်စာစာအုပ်တွေဗျာသူကောင်းထဲမှာရနေတာတော့ကျုပ်တို့ပိဋကတ်တော်ဘုံလေးတော့စာအုပ်ကလေးဥ20စိတ်လောက်ကလေးမပြောနေတော့ဗျာဟိုမှာစာကြည့်တိုက်တိုက်စာစာအုပ်တွေတခါလေကောင်းထဲမှာရှိနေကျုပ်တို့ကတော့လူတွေမှာရှိပါတယ်လို့ဒီလိုပြောအောင်ပါပေါ့နော်။အဲကျုပ်တို့အင်းစိန်ထောင်ကြတော့လူတယောက်ကိုဓမ္မစကြာတရားဟောတဲ့ခါကျ तू ဓမ္မစကြာကိုရကျင်လိုက်တာဖြစ်ရတယ်။ဒါနဲ့ရကျင်လိုက်တာဆိုဓမ္မစကြာစာအုပ်ကလေးကိုတခါလေ तू ပြေးလိုက်တယ်ခါကျ။မင်းတစ်ခေါက်တစ်ခေါက်ဖတ်လိုက်တယ်ပြန်ရုပ်ပြတယ်ဗျာ तू ကတခါလေဖတ်ပြီ။အော်လို့ခင်ဗျားကလည်းရလွယ်လိုက်တာလို့ပြော။ဟုတ်တယ်လေဒီတော့မေးတော့လေဒီတော့တော့မေးလွယ်တယ်ဖြစ်ရတယ်။နှစ်ရက်လောက်သုံးရက်လောက်ရှိရင်မေးသွားတာ။ပြန်မှိသွားပြီပေါ့ဗျာဆိုလိုတာ။เออไอ้หลูเปียหลูด่าတော့ဖြင့်ဒီညံထိုက်သွားတယ်လို့ပြောကြပါတယ်ကွာဒီလိုမျိုးလေဘုဟုကဟုတ်ကတွေလုတ်ရင်လွယ်ညံထိုက်တာဗျာညံထိုက်သွားတာဘုဟုကဟုတ်ကတွေလုတ်ပြီးဆိုရင်လမ်းလွဲသွားပြီလို့ဆိုတော့အတိမရှိတော့အဲ့ဒါကြောင့်လို့ဘုဟုကဟုတ်ကမဟုတ်ဘူးတကယ်ကိုပဲဟုတ်တိုင်းကိုလုတ်တယ်လုတ်တဲ့အကြောင်းကိုကိုပြန်သိတယ်ဆိုရင်ဒါတကယ်အဟုတ်လုတ်တာလို့ဆိုတော့အဲ့လိုမျိုးလို့ဆိုတော့အတိလေးချက်ကန်းကိုသူကလုတ်တာဆိုတော့အဲ့ဒီသူတွေထက်မြက်တာပေါ့ဘာထက်မြက်တာလို့ဆိုရင်မဟုတ်တာမတွေးတတ်တော့မဟုတ်တာမတွေးတဲ့လူမဟုတ်တာကိုမသိတော့မဟုတ်တာမသိတဲ့လူကဟုတ်တာသိတယ်ဖြစ်ဟုတ်တာသိတဲ့လူကထက်မြက်တယ်လို့ပြောမှာပေါ့နော်အဲအဲ့လိုနဲ့ကျွတ်တို့ဆိုတာပေတာတူးလူတွေမှာပါတယ်ပေတာတူးလူတွေပါရတဲ့နဲ့ကျွတ်တို့ကဘာဖြစ်လာတော့ဆိုရင်ဒီရက်တိစ္ဆာတရားကိုကျွတ်တို့ဇီမာမှရောက်လာတယ်လို့ဆိုတာကျွတ်တို့နဲ့ထိုက်တန်လို့ရောက်လာဘယ်လိုထိုက်တန်တာလို့ဆိုတော့ဒီသီလ၄မျိုးကိုကျွတ်တို့ကအပြည့်အစုံနဲ့သူဖြစ်သွားတော့တာကိုဗျဘာမှတော့မလုပ်ဘူးလို့ဆိုတာဒီသီလာ၄မျိုးကတော့အပြည့်အစုံတယ်ဗျာ။ငါတော့ကြောင့်ဘုန်းကြီးတော့ကြောင့်ဘုန်းကြီးဘယ်လိုလုပ်ပြီးအာဇီဝပါဠိတုတ်တိကလည်းပြတ်ပါတော့။သုံးခန်းစားကိုစားကြပါမရှိပါဘူး။
ကိုယ်ပါအိန္ဒိယတံဝရဒီလာလည်းလုံးနေတာပေါ့ကိုတော့ကြောင့်ဘူးမလားကိုယ့်ရဲ့တကယ်ချင်းနဲ့အပေါင်းအယောင်းနေရှိတောင်းမှလည်းရှောင်သွားတာဘာလို့ရှောင်သွားတာဆိုတော့တော်ကြောင့်ဘုန်းကြီးသူ့လုံးပြတ်နေရောက်မယ်ဆိုတော့ကျို့လို့နေသူတို့နဲ့ဘွာချထားပြီလို့ဆိုတဲ့အခါကျတော့ကျို့လို့ပြုံလာဘူးအဲ့ဒီလိုဆိုတော့လည်းအိန္ဒိယပြတ်စရာလည်းဘာမှရှိဘူးအဲပိစယတံနေတိရဒီလာအိန္ဒိယတံဝရဒီလာအာဇီဝပါရိသုတ်ဒီလာအဲအဲ့ဒီဒီလာတွေလည်းရှိနေပြီဆိုတော့ပါတိမောတိလာဆိုတာတော့ကျွတ်တော့ငိုရဲရှိပြီဒါအဲ့လိုဆိုတော့ကျွတ်တော့ဒီတိလာနဲ့ပြည့်စုံပြီးနေတဲ့အခါကျကိုလို့သမီးမဟုတ်တာကိုလက်ကိုမခံမဟုတ်တဲ့အလုပ်ကိုလက်ကိုမခံမဟုတ်တဲ့အလုပ်ကိုလက်မခံဘူးဆိုတာမဟုတ်တဲ့အလုပ်ဆိုအလကားကွာဒီလိုကြောက်ဘာမှလည်းဒိဗလည်းရှိတာမဟုတ်ပါဘူးတဲ့ဟောကျွတ်တော့ညင်းတာဗျာအဲ့လိုဆိုတော့ကျွတ်တော့မဟုတ်တာကဝင်လာလို့မရဘူးရှင်တယ်တော့မဟုတ်တာဝင်လာလို့မရတော့လည်းပဲကိုယ်လည်းပဲဓာတ်ရ6ပေါက်ကရှိတာလို့ဆိုတော့ဟုတ်တာတွေကတော့ဝင်လာနေရတော့တာပေါ့ဟုတ်တာတွေကဝင်လာနေရတော့နောက်ဆုံးပိတ်တော့ဒီတရားနဲ့ပတ်သက်လာတော့တာပေါ့အရိယာတရားကျုပ်တို့ဒီကိုပေါက်လာတော့တာကျုပ်ကလည်းစကားပြောတော့ဟောတယ်စကားတွေပြောနေတာတော့တော်တော်ကြာသွားပြီတနားကြီးလောက်တော့ရှိတော့မယ်ကွာနော်မှန်ပါခင်ဗျာတို့တော့အိတ်တော်အိတ်ရှင်နေရောပါတယ်ဘောဆင်းတော့ကျုပ်တို့အကြောင်းအရာကျုပ်တို့အကြောင်းအရာတွေကခင်ဗျားတို့လည်းသိမနီးစားဘူးတော့ဒါပေမဲ့စက်တော်တည်တယ်စက်နေတာမလို့သိစေချင်တာနဲ့ကျုပ်လည်းပြောနေတာပါလကားနေစကားများနေတယ်လို့မှတ်ပါတယ်နော်အဲဆိုလိုတာကတော့ဖြင့်အဲ့လိုမျိုးလို့အကျွတ်တို့အရိယသစ္စာတရားဟာဘယ်သူမှမတွေ့ပဲခက်ခေါက်ခက်ခဲကျွတ်တို့ဖျားတွေ့တယ်လူတိုင်းရှာတယ်တော့ဒီအရိယတရားကိုကျွတ်တို့ဖျားတပါးတည်းရှာတယ်လို့တော့ပြောပြနေဂရိတွေလည်းရှာတာပဲစပိန်တွေလည်းရှာတာပဲဟိုဂျာမန်တွေဆိုတာမပြောနဲ့တော့ရှာတာနော်အလုံးတစ်ခါတည်းတဏ္ဍပညာရှင်ကြီးတွေဖြစ်နေကိုကြော်ကြနေအောင်ကိုရှာတာတော့ဂျပန်တွေလည်းရှာတာပဲတရုတ်တွေလည်းရှာတာပဲလူမျိုးတိုင်းရှာတယ်လို့ဆိုတာအထီးပြောရလိမ့်မယ်ဒါရှားတွေလည်းရှာတာပဲအဲ့လိုရှာပြီးမှမတွန်းတွေ့ဘူးကြာကျုပ်တို့ဖျားတပါးလည်းတွေ့တာကလားပြေမှာကျုပ်တို့ဖျားတဲ့ကျင့်တဲ့သူတွေပြိတ်လို့ပေါ့အခုတော့မှကြည့်ရလားဂျင်းနေဆိုတာအဝတ်အချီးစီးနဲ့နေတာဗျာတို့တို့တွေအဲ့လောက်အထီးကိုကိုတို့တို့ထုတ်ဖောက်ပြီးတော့ကိုတို့တို့ကြည့်ကြတာဗျာဟိုအချီးစီးနဲ့နေတယ်ဆိုတာမနေဝန်ဇာကြီးပေါ့မနေဝန်ဇာကြီးဖြစ်ပေမဲ့တို့နေဝန်နဲ့အဖြစ်ရောက်အောင်ကိုတို့ကျင်တာနေနိုင်တဲ့အဖြစ်ရောက်အာဝုကလေးမို့ပဲနေတာဗျဘယ်လိုလုပ်မနေနိုင်ဘူးနေနိုင်တယ်ဆိုတာရှိရသေးလဲနဲ့ပြောစရာရှိတာပေါ့ရှိတယ်ဒီဝတ်ကအဝတ်ကိုဝတ်ရပါဗျလှအောင်လို့ဝတ်ရမှာမဟုတ်ဘူးအဲပြောမစင်တော့လူကစိတ်ဓာတ်ပြောင်းလဲစိတ်ဓာတ်ပြောင်းလဲတယ်လို့ရုပ်ဓာတ်တွေလည်းပြောင်းလဲတာပေါ့ရုပ်ဓာတ်တွေပြောင်းလဲရုပ်ဓာတ်တွေပြောင်းလဲသလိုပြောမစင်တော့မဖြစ်တဲ့ပြောမစင်တော့လူမမြင်တဲ့အရာတွေမြင်ရတာတွေကဖြစ်လာပါဗျာဖြစ်လာတဲ့ရဲ့ရှက်စရာပေါ့သူစိတ်ဖောက်ပြန်နေတာကြီးကိုဖော်ပြနေတာဆိုတော့အဲဂျိန်းနေရအဲ့လိုမျိုးလို့မဖောက်ပြန်တဲ့အဆင့်အထိကိုရောက်အောင်သူတို့စိတ်ကိုဆုံးပါထားတာဒါကြောင့်မလို့သူတို့ဘယ်တော့မှမဖောက်ပြန်တော့ဘူးဘယ်တော့မှမဖောက်ပြန်တော့တဲ့အတွက်ဘာမှရှက်စရာမရှိတော့ဘူးဆိုတော့အဲ့လိုနေတာဗျာသူတို့ကရုပ်မဖောက်ပြန်တော့ဘူးဘာလို့ဆိုစိတ်မှမဖောက်ပြန်တာဆိုတော့ဟိုစိတ်တွေကြွလာရုပ်တွေလည်းကြွလာပေါ့စိတ်တွေကြာတယ်ရုပ်တွေလည်းကြာပါပေါ့အဲ့ကြွချင်းကြာချင်းဆိုတာသူတို့မရှိတော့သူတို့အဲ့လောက်ကျင့်တာဗျအဲ့လောက်ကျင့်တဲ့သူလည်းအရိယသစ္စာတရားမသိဘူးဗျာဆိုလိုတာကတော့ရုပ်တို့ဖျားတပါးတည်းရတော့ဖြစ်တကယ်ကိုခက်ခေါက်ခက်ခဲသူတည်သွားတာဗျလူတွေအတွက်ကိုသူရှာတာလူတွေရဲ့တယောက်တစ်ယောက်ဆက်ဆံရမယ်စနစ်ရှာတာတရားရှာတာပေါ့ဗျာတတရားတရားပါပဲဆိုလူအဲ့ဒီစနစ်ကိုဆောင်ရမှာလို့ဆိုတော့အဲ့ဆောင်တဲ့ဟာကိုဆောင်တယ်လို့ဆိုတဲ့အရာကိုပါဠိလိုခေါ်လိုက်တော့တရားလို့ခေါ်တာဒရာပေါ့ဗျာဒရာဆိုတော့ဆောင်တာပဲအဲ့ဆောင်စရာကိုဆောင်တာကဒရာအဲ့ဒရာကိုရှာတာဒရာလောက်အောင်မယ့်အရာကိုရှာတာပေါ့ဗျာရှာတာကျွတ်တို့ဖျားတော့တွေ့ပြီအဲ့ကျွတ်တို့ဖျားတွေ့တဲ့အခါကျတော့သူတရားတွေခေါ်တာပေါ့သူခေတ်ကအဲ့လိုပဲတရားတွေလည်းရကြတယ်ရှာလို့ခက်ပေမဲ့လို့လည်းတွေ့လို့သိတဲ့သူကနေပြောရင်တော့နောက်ကနေလိုက်လို့ရတာမခက်ပါဘူးရှင်သာရိပုတ္တရာရှင်မောဂလန်နေတရားတွေရကြတာပဲရှင်သာရိပုတ္တရာဆိုရင်ဂါထာလေးတပုတ်ရွတ်လိုက်တာတဝက်ကလေးကတရားရသွားပြီတဲ့ဗျာမှန်တယ်များပြောပြီလို့ဆိုတဲ့အခါကျတော့ပြောသူရှိလို့ပြောတာခံရရတဲ့အကြောင်းပြောပါလိုရတဲ့အကြောင်းမပေါ်တိုင်းဘူးနှုတ်မို့ရင်ကတော့ရေတပါဟေတုပဘွာတေတံဟေတုတထာကတော့အာဟတေသင်္ဆာဒီရောတော့အေဝံဝါဒီဘာသမနောလို့ဂါထာလေးတပုတ်ပြောအဲ့ဒီကလာလေးတပုတ်ပြောလိုက်တာလေးနဲ့သူတရားရပါတော့တာဖြစ်ပါပြီသူကပြောသူရှိလို့ရနေတဲ့လူကပြောရင်ရတယ်သူ
ဆိုတော့ရနေရဲ့လူကပြောတာမဟုတ်ရင်တော့မရဘူးအဲဘယ်သူမှမပြောရင်တော့ဖြင့်တကယ်ခက်ခောက်ခက်ခဲရဘူးလို့သူပြောအဲ့တော့ကျို့တို့ဖျားကတော့ဘယ်သူမှပြောသူမရှိဘူးဆိုတော့တကယ်အခက်ခဲပေါ့အခုအဲ့လိုခက်ခောက်ခက်ခဲဖြစ်တဲ့ဟောဒီတရားပျောက်သွားလိုက်တာသူ150လောက်ရှိတဲ့ခါကျတော့ရှိတော့ပျောက်သွားအခုတရားနေပြားရေးတော့ဒီပေါင်း1400တရားကြီးပျောက်အဲ့ဒါကိုဟောခုနကပြောခဲ့တယ်ကျို့တို့လို့အပြင်းထူကျို့တို့လို့အလုံးမဲ့အဲအဲ့လိုလူကနေဟောကျို့တို့သူပြန်တွေ့ဘာဖြစ်လို့ဆိုလမ်းကြောင်းတက်ဘာဖြစ်လို့လမ်းကြောင်းတက်ရဆိုခုနကတီလာလေးမြောင်ကျုပ်ဒီမှာရှိတယ်အပြည့်ရှိတယ်တီလာလေးမြောင်အသက်ဝင်ပြီးတော့ကိုရှိတယ်အဲ့လိုအသက်ဝင်ပြီးရှိတော့ဒီတီလာလေးမျိုးပေါ်မှာယက်တီနေမှာတော့ဒီတရားတွေပေါ်မှာမရောက်ဘယ်ရောက်မှာလို့ပြောမှာပေါ့ပြီးတော့ဘာဖြစ်တော့ဆိုဒီတီလာလေးမျိုးပေါ်ရောက်ရင်ကနေပြီးတော့ဘာကို့အဖြစ်တွေလည်းတိလာကို့အဖြစ်တွေတိလာတဲ့အခါကျတော့ခါငါတွေတရားလည်းမဟုတ်ဘူးဟာလို့ဆိုပြီးကလာလူစင်တော့ငါတော့ဖျားစီသွားမှတရားတော့ရပါပဲဆိုပြီးဖျားစီသွားလိုက်တဲ့ခါကျတကယ်ဖျားနာလေရောက်ရောကိုနကောတိနေတယ်ဖျားဖျားမဟုတ်ဘူးဖြစ်နေရောဗျာအဖျားမဟုတ်ဘူးဖြစ်နေတဲ့ခါကျဟာဒီဖျားမဟုတ်တဲ့ဟာကြီးတော့ငါတို့ကနေပြီးတော့ဖျားဆိုပြီးတကလာခေါင်းပေါ်တင်ထားလို့ဖြစ်ဘူးပြစ်ရပါပဲဆိုပြီးပြစ်တယ်ဗျာကျုပ်ကအဲ့လိုပြစ်လိုက်တဲ့ခါကျတော့ဟောဖျားပြောက်သွားကျုပ်တော့ဖျားမရှိတော့ဟာဖျားမရှိလို့တော့ဖြစ်ဘူးကငါဖျားတစ်ပဲလုံနေတာဖျားတွေပဲလုံနေပြီတကလားဖျားလည်းမရှိတော့ဘူးဆိုရင်တော့ငါကတော့ဒုက္ခတော့ရောက်ပြီအယူဖြစ်သွားတော့မယ်ဘယ်လဲချီးလဲသွားလိမ့်မယ်ပေါ့ကိုကိုကိုအဲ့လိုသိထားမျိုးနဲ့ဒီဖျားတော့ရောက်ကိုရှာမှဖြစ်မယ်ဒီဖျားဘယ်လိုမှရောက်ရှာလို့မရတော့ဘူးမတွေ့တော့ဘူးဆိုရင်တော့ငါကတော့လူလို့ပါပဲအဲအဲ့လိုမျိုးနဲ့ကိုတခါလေဖျားကိုတဲကြီးမဲကြီးရှာတဲကြီးမဲကြီးရှာပြန်တော့လေနောက်ဆုံးပြီတော့ဖျားတော့တွေ့တော့တာပေါ့ဗျာကိုရောက်ဒီရောက်နေပါပဲအဲတွေ့တဲ့ခါကျတော့ဖျားလည်းတွေ့ရောဖျားပါကောင်လို့ဆက်တည်သွားတယ်။ဟာဖျားအရိယာသူ့ရဲ့အရိယာဖြစ်ပုံကိုတည်သွားတယ်။ तू ဟာလို့လူတွေတည်နေတဲ့အတ္တရာနေကြောလွန်တာ ਉਹ လူတွေတည်နေတဲ့တည်ဟာအကောင်ဘလောင်တွေကိုတည်တယ်။ဒါကြို့တို့အာလူလို့တွေတို့လူကောင်းတွေတို့ဆိုတဲ့အကောင်ဘလောင်တွေပေါ့နော်။တည်တဲ့တိုးတက်ပြီးတည်ပါတယ်လို့ဆိုတဲ့သူကြတော့လူရဲ့အစိတ်ပိုင်းနေတဘာဝတွေကိုတည်တယ်။ပထဝီဓာတ်တွေအာဘောဓာတ်တွေဒီဇောဝါယောဆိုတဲ့အစအစဓာတ်တွေကိုသူတည်တယ်။ဓာတ်ဘဝတွေလူတွေသိကြတာဓာတ်သဘာဝနဲ့အကောင်မလောင်ဒီနှမျိုးပဲတည်တယ်အကောင်မလောင်မဟုတ်ရင်ဓာတ်သဘာဝအကောင်မလောင်ဒီကိုဖျက်လိုက်ရင်ဓာတ်သဘာဝတွေရတယ်ပထဝီဓာတ်အာဝဋ္ဌဒီသောဓာတ်ဝါယောဓာတ်အဲ့ဓာတ်သဘာဝတွေပေါင်းပြီးတော့ထားလိုက်လို့ရှိရင်အကောင်မလောင်ရလောကကြီးကဒီနှမျိုးပဲတည်တယ်အဲ့တော့ဒီနှမျိုးတည်တာကိုဘုရားကပြောတယ်ဆိုဒီနှမျိုးမဟုတ်ဘူးသူတည်တာဒီနှမျိုးဟာတဲ့အစွန်းအစွန်းအတိတွေအစွန်းရောက်တယ်သူအစဆုံးဘုရားဖြစ်ပြီးနောက်အစဆုံးတရားဟောတဲ့အချိန်မှာအစဆုံးစကလုံးမှာကိုဟောရတဲ့ခုဒီအတိနှစ်ခုကိုသူပယ်ခဲ့တယ်အကောင်မလောင်အတိလည်းအတုံးမကြဘူးတဘာဝအတိလည်းအတုံးမကြဘူးလို့ကိုသူပယ်ခဲ့တယ်ဗျာဒွေမေဘိက္ခုအန္တာပပိစီတေနနတေဝိတပါလို့ဝါကြလေးတစ်ခုပြောလိုက်စကဝါကြလေးတစ်ခုပြောလိုက်ဒွေမေဘိက္ခုအန္တာဆိုတာရန်တို့ရေအစွန်းကနှစ်ခုရှိတယ်ဟာဘယ်လိုပြောလိုက်တာပေါ့ဒီစွန်းနှစ်ခုဘာလို့ရမှာလို့ဆိုတော့ပပိစီတေနအရိယတရားကိုရှားနေတဲ့ပုဂ္ဂိုလ်ဟာပပိစီတာဆိုတာအရိယတရားနဲ့နေတဲ့သူကိုပပိစီတာလို့ခေါ်တာပေါ့အရိယတရားရှားနေတဲ့သူကနာသေဝိတပါမမီဝဲရဘူးလေဆိုတော့အစွန်းဆိုတော့မမီဝဲရဘူးဗျာကဲကြည်တန်သူတစ်ခါတည်းကိုပထမဆုံးစကားဝတ်ကြမှာကိုပြောလိုက်တာဗျာအကောင်ကိုမင်းတို့မမီဝဲနဲ့နော်အကောင်ကိုမသိမ့်ပိုင်နဲ့တော့တဘာဝကိုမင်းတို့ကနေပြီးတော့အာမကိုနဲ့တော့တဘာဝကိုမင်းတို့မမီဝဲနဲ့တော့လို့ပြောလိုက်တာဗျာဆိုတော့ပရမတ်မလုံးကြနဲ့လို့ပြောလိုက်တာဗျာတဘာဝမမီဝဲနဲ့ဆိုတာအကောင်မမီဝဲနဲ့ဆိုတာတော့ဒါကတော့ငါသားပဲဒါကတော့ငါသမီးပဲဒါကတော့ငါဇနီးပဲနဲ့မင်းတို့အကောင်နေမသိမ့်ပိုင်ကြနဲ့တော့လို့ပြောတာဗျာအဲ့လိုမျိုးလို့အကောင်နေသိမ့်ပိုင်မယ်ဆိုရင်ဖြစ်ဖြစ်တဘာဝတွေအားကိုးနေမယ်ဆိုရင်ဖြစ်ဖြစ်ဒီသူအရိယတရားရနိုင်ဘူးပေါ့ပပိစီတေနအရိယတရားကိုရှားနေတဲ့ကျင့်နေတဲ့ပုဂ္ဂိုလ်ဟာနာသေးဝိတ္တပါမမီဝဲရဘူးလေဘာမမီဝဲမှာဆိုအကောင်ကိုအဟုတ်ကြီးပဲဆိုပြီးတော့မလုပ်နဲ့တဘာဝတွေကိုလည်းအမှန်ကြီးပဲဆိုပြီးမလုပ်နဲ့လို့ဒါပြောတာဗျာအမလီအဲ့ဒီလောက်ကြီးတောင်ဘုရားနေသေးချာပြောခဲ့တဲ့အတိုင်းကျုပ်တို့ရဲ့အဋ္ဌကထာဆရာကြီးဆိုတဲ့ဘုရားရဲ့စကားလုံးတွေကိုစကားနဲ့ဖော်ပြခဲ့တဲ့ပုဂ္ဂိုလ်ကြီးကတော့ဘာပြောတယ်ဆိုတော့ဒုဝေတ္တဇာနိအခါတိသ
တံဘုဒ္ဓဝရဒံဝရောဆိုဒုက္ခရတပုစ္ဆတ်တွေပြဝရဒံဝရောမြတ်တဲ့စကားတွေကိုပြောခဲ့တဲ့အဲကျုပ်တို့ရဲ့ဖျားတာပေါ့နော်တံဘုဒ္ဓကျုပ်တို့ရဲ့ဖျားတာဝရဒံဝရောဆိုတာကတော့ဖျားရဲ့ဝိသေသနာဘုပေါ့မြတ်တဲ့စကားကိုပြောခဲ့တဲ့တံဘုဒ္ဓကျုပ်တို့ရဲ့ဖျားတာတဲ့တူဝေသစ္စာနိသစ္စာနှစ်ပါးကိုအဲ့ခါတည်းဟောတော်မူတယ်သစ္စာနှစ်ပါးဟောတယ်တဲ့အဲသူဟောတော်မူတယ်လို့ပြောတဲ့သစ္စာနှစ်ပါးဘယ်သူတော်ဆိုတော့သမှုတိန်ပရမတ်ထင်စားတယ်အကောင်နဲ့တဘာဝသစ္စာရဲ့အကောင်ဘလောင်သစ္စာရဲ့အင်းဘုရားကနေပြီးတော့မမီဝဲပါဘူးလို့ပြောတဲ့ဟာကြီးကိုသူကနေပြီးတော့အဲ့ဒါကိုသစ္စာနှစ်ပါးဆိုပြီးတော့သမှုတိသစ္စာနဲ့ပရမတ်ထသစ္စာဆိုပြီးတော့အဲ့ဒါကိုကျွတ်တို့ဘုရားဟောခဲ့တယ်လို့သူကပြောတယ်လေဗျာသူကအာဟောတယ်ဗျာတကယ်ကိုအာဟောပါလို့ကျွတ်ကဟာဒုက္ခပဲဘုရားမဟောပါဘူးလို့ဆိုတဲ့ဟာဘုရားမလို့ပါဘူးလို့ဆိုတဲ့ဟာကိုသူကနေပြီးတော့အဲ့ဒါပဲဟောခဲ့တာလို့သူပြောတယ်ဗျာနောက်ဆုံးပြကြပြန်လို့တတိယနုပါလဝတိတဲ့တတိယမြောက်သစ္စာဆိုတာမရှိဘူးတဲ့ဟမ်ဘုရားတကယ်ဟောမှာအဲ့တတိယမြောက်သစ္စာကိုဟောမှာတတိယမြောက်သစ္စာဆိုတာမင်းစီမပฏิပဒါဘောဗျာမင်းစီမပฏิပဒါဖြစ်တဲ့အရိယသစ္စာပေါ့တတိယမြောက်အရိယသစ္စာဆိုတာဘာတုံးလို့မေးလိုက်တယ်ကြာအကောင်လည်းမဟုတ်တတိယမြောက်အရိယသစ္စာဆိုတာကဘာလဲလို့မေးလိုက်ရင်အစိတ်အပိုင်းဖြစ်တဲ့တဘာဝသစ္စာလည်းမဟုတ်ဒါပြင်လူမှရှိတာအစိတ်ပိုင်းရဲ့ဒီအစိတ်ပိုင်းနေစုထားလို့ဖြစ်ွားနေတဲ့အကောင်မလောင်ရဲ့ဒီနှစ်ခုရှိတာမဟုတ်ဘူးလားလို့လူတွေသိနေကြဒီနှစ်ခုပဲသိနေကြတာဆိုတော့တရားရတဲ့ခရာဆရာကြီးကလည်းဒီနှစ်ခုပဲသိနေတာဟုတ်အဲ့တော့ဘုရားတိုင်းဘာဟောတာတော့လို့ပြောတယ်လူတွေဒီမှာရှိပါသေးတယ်နောက်တစ်ခုအဲ့ရှိတဲ့နောက်တစ်ခုကဘာလို့အမှုစကားပြောတယ်ဒီလိုတစ်ခုပြုတ်မှုတယ်ဒီလိုတခုဟန်ပန်ချိုးထားတယ်သုံးခုပေါ့နော်ကာယဝစီမနောလူတွေကာယတွေနဲ့ပြုမှုတာတွေလည်းရှိတယ်အမှုဝစီတွေနဲ့ပြောဆိုတာတွေလည်းရှိတယ်အမှုမနောတွေနဲ့ကြံစီတာတွေလည်းရှိတယ်ဟန်နေပါတွေထုတ်ကြတယ်အမှုဒီမှုတွေကအကောင်လည်းမဟုတ်ဘူးဒီမှုတွေကသဘာဝဖြစ်တဲ့အစိတ်တွေလည်းမဟုတ်ဘူးအလွတ်သဘာဝလည်းမဟုတ်ဘူးသဘာဝအလွတ်အကောင်မလောင်လားဆိုအကောင်မလောင်လည်းမဟုတ်ဘူးပြောမှုပဲပြုမှုပဲကရိယာတွေလည်းတူတာပြောလို့ဆိုတော့အမူအရာတွေပဲအဲ့ဒါအကောင်မလောင်မဟုတ်ပဲအကောင်မလောင်မဟုတ်လို့ဘူးလို့ဒါပေမဲ့ဓာတ်သဘာဝတွေလားလို့ဓာတ်သဘာဝလို့မဟုတ်အဲ့လိုဆိုတော့ဓာတ်သဘာဝကလည်းအစွန်းအကောင်မလောင်ကလည်းအစွန်းဒါတွေကိုအဟုတ်တွေဆိုပြီးတော့ဖတ်ပစဲသွားပစဲနေသူပြောတာပေါ့အဲ့လိုဆိုတော့ဘာဖြစ်လို့လဲလို့ဖြစ်အကောင်မလောင်ဘာလို့မလဲကောင်းမလားဆိုးတာလည်းမရှိဘူးကောင်းတာလည်းမရှိဘူးအမှုကဒီအစိတ်ပိုင်းကတော့တဘာဝကတော့တဘာဝမှလည်းဆိုးတာလည်းမရှိဘူးကောင်းတာလည်းမရှိဘူးဘာမှလူကနေပြီးတော့လုံးဆရာမရှိဘူးအမှုကတော့ပြောမှုဆိုရယ်မဟုတ်တာပြောမှလားဟုတ်တာပြောမှလားဟုတ်တာပြောရင်ကောင်းတယ်မဟုတ်တာပြောရင်ဆိုးတယ်အဲလုံးတာလည်းဟုတ်တာလုံးမှလားမဟုတ်တာလုံးမှလားမဟုတ်တာလုံးရင်ဆိုးတယ်ဟုတ်တာလုံးရင်ကောင်းတယ်ဟုတ်တာလုံးရင်လက်ခံတယ်မဟုတ်တာလုံးရင်လက်မခံဘူးအဲမနောကံလို့ဆိုတော့သူ့ရဲ့အနေကရောလို့ပြီးတော့ဘုဒ္ဓရဲ့အနေထားမျိုးကြီးနဲ့ချိုးပြီးနေထားပြလို့ရှင်ကောင်းဘူးဟုတ်တဲ့အနေထားလေးနဲ့ချိုးပြီးနေထိုင်ပြလို့ရှင်ကောင်းဘူးဟောအဲ့ဒါကတော့လူတွေအတုံးချရတယ်လူသုံးပစ္စည်းလူသုံးလို့ရတယ်ပြောတာကိုလူကသုံးလို့ရတယ်ပြုတာလည်းလူကသုံးရတယ်နေတာထိုင်တာလည်းလူသုံးရတယ်အဲလူသုံးရတာဆိုတော့လူသုံးတဲ့အထဲမှာမဟုတ်တဲ့အပြောမျိုးပြုမျိုးအနေမျိုးတွေကိုဖယ်ရှားပြီးတကလားဟုတ်တယ်အပြောမျိုးပြုမျိုးတွေဖြစ်အောင်တည်ဆောက်ဒါလူအသုံးကျတဲ့အမှုပဲဒီအမှုသုံးခုကတော့ဒီအမှုသုံးခုကဘာသစ္စာတော့မေးတော့မေဇိမပฏิပဒါဆိုတဲ့အရိယသစ္စာပြဒီအရိယသစ္စာကိုဘာဖြစ်လို့မေဇိမပฏิပဒါလို့ပြောရအောင်ဆိုတော့လူတွေသုံးနေတာအဲ့ဒါသုံးနေတာသူမဟုတ်တာပြောသလားဟုတ်တာပြောသလားမဟုတ်တာလုပ်သလားဟုတ်တာလုပ်သလားဟုတ်တဲ့အနေနဲ့နေသလားဟုတ်တဲ့အနေနဲ့နေသလားလို့လူကဒါပဲအရေးထားတယ်ကို့အဖေဖြစ်ဖြစ်ကို့အမေဖြစ်ဖြစ်ဟောတာနဲ့ပဲကြည်တာကို့သားဖြစ်ဖြစ်ကို့သမီးဖြစ်ဖြစ်ကို့ဇနီးဖြစ်ဖြစ်ကို့လင်ယောက်ျားဖြစ်ဖြစ်မလေတကယ်ကြည်တာဒါကြည်နေတာပဲကို့သားယင်ကို့သမီးယင်ဖြစ်ပါဦးတော့တော့မှမဟုတ်တာတွေကိုပြောနေပြီပြုနေပြီနေနေပြီဆိုရင်တော့ပြစ်ပယ်ရမှာပဲဗျာသားသမီးမို့ဒိမ့်ပိုက်ထားလို့ဖြစ်ဘူးကိုပြီးပြီကိုဖားပြီးပြီမဟုတ်တဲ့အပြောတွေအပြုတွေအနေတွေနဲ့လားကျင့်သုံးပြီးနေထိုင်နေပြီဆိုရင်တော့သူတို့လည်းဆုံးခွာရမှာပဲကြောက်ခိုင်းရမှာပဲဗျာ
ဲ့တော့ပြောမစင်လောကကြီးမှာအမှန်ကဘယ်ဟာလဲလို့စင်တော့ဒီအပြောပြုအနေတို့ရဟုတ်တာဘူးပဲအမှန်ကိုပြောရတာဆိုတော့ကဲလူအကောင်ဘလောင်ကြီးတွေဖြစ်တဲ့ဒီလူကိုဘတို့ဖေဆိုတဲ့အကောင်ဘလောင်ကြီးမို့တို့အမေဆိုတဲ့အကောင်ဘလောင်ကြီးမို့တို့သိမ့်ပိုက်ထားမယ်လို့လို့လို့မရမဟုတ်လားပြည့်ရပါမယ်အာငါတို့သားမို့လို့ငါတို့သမီးမို့လို့ဒီအကောင်ဘလောင်ငါတို့သိမ့်ပိုက်ထားမှာပဲလို့လို့လို့မရဘူးအဲသားသမီးဖြစ်လည်းပဲမဟုတ်ပြည့်ရပါမယ်ဗျာကိုယ့်ရဲ့ရန်သူကြီးဖြစ်နေတော့မှလည်းပဲဟုတ်တာတွေကိုပြောနေပြုနေနေနေပြီဆိုရင်သူ့လည်းမိဆွေဖြစ်နေတာတော့ပါပဲဗျာအဲ့လိုပြောမယ်ဆိုရင်အရေးပါတာကအကောင်ဘလောင်မဟုတ်ဘူးရန်သူဆိုတဲ့အကောင်ဘလောင်မိဘဆိုတဲ့အကောင်ဘလောင်သားသမီးဆိုတဲ့အကောင်ဘလောင်ဒါတွေမဟုတ်ဘူးအပြောပြုအနေပဲအရေးပါတယ်မဟုတ်ရဲ့ကြောက်ပဲတာအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်အော်ဒါဒီအပြောပြုအနေကတော်တော်အရေးပါတဲ့အရာပဲလို့လူတွေသုံးကြတယ်အဲလူတွေသုံးကြတာဖြစ်တဲ့အတွက်ဒီအပြောပြုအနေဖြစ်တဲ့အမှုသစ္စာကတော့လူသုံးနေတဲ့လူနဲ့အတဲ့ပတ်ဆုံးသစ္စာဖြစ်တဲ့အတွက်မီးစီမအလဲအကျဆုံးပေါ့ဒါလူနဲ့တဲ့အတဲ့ဆုံးလို့သူပြောအောင်ပါပေါ့ဟိုဘေးမကြောက်ဒီဘက်ဘေးလည်းမကြောက်အဘေးမကြောက်ပဲနဲ့လူနဲ့ကိုတဲ့မှတ်နေတယ်လူသုံးပစ္စည်းအစစ်အမှန်ဖြစ်တယ်အပြောကလူသုံးပစ္စည်းပြုတ်ရလဲလူသုံးပစ္စည်းအနေရလဲလူသုံးပစ္စည်းအဲ့ဒါမှန်နေတာမှန်တာပေါ့နော်အဲ့တော့ပြောမယ်ဆိုရင်ဒါဟိုမီးစီမပฏิပဒါတရားလို့ခေါ်တာမီးစီမပฏิပဒါတရားဆိုတာနဲ့ကိုမဖော်နိုင်ကြပါဘူးမီးစီမပฏิပဒါတရားဆိုတာပဲဟာလို့ဆိုတာဟုတ်ကိုအတုံးလိုက်တက်လိုက်သေးသေးချာကောက်ပြတော့အမှုပြောတာအမှုသစ္စာမေဇိဘပฏิပဒါသစ္စာပဲအဲ့လို့ဆိုတော့အဲ့ဒါတော့ဒီတရားကိုဘသူမှမဖော်နိုင်ကြဘူးကျုပ်တို့ဗုဒ္ဓဘုရားတပါးတည်းဖော်တယ်ပဲအဲတပါးတည်းဖော်ရလဲခုနကပြောခဲ့တဲ့နှစ်တရားကျော်လောက်ဆိုပျောက်သွားတော့ဒီကနေ2400လောက်ပျောက်ပြီးသွားပြီဒါကိုကျုပ်တို့ဒီမှာရောက်ပြီးလာတဲ့ခင်ဗျာကျုပ်တို့ဆိုတာလဲခတ်တုံးတုံးလူတွေဖြစ်တဲ့အတိုင်းဘာမှမလုပ်ချင်တဲ့လူဘာမှမလုပ်ချင်တဲ့လူဆိုတော့သူများတော့ပြောတော့မကြည့်ဘူးလို့တော့ဘယ်ဟုတ်ပါမလို့ပြောကြည့်တော့ဘယ်သူမှလက်မခံဘူးဘယ်သူမှလက်မခံကို့အငင်းခံရတော့ငင်းခံရတာပဲရှိတယ်ကိုကပြန်သူတို့ရဲ့ချင်ပတ်လို့လို့အဖြစ်ခံရတာရှိတယ်အဲ့လိုဆိုတော့ကျုပ်တို့ကလည်းပဲတခါကို့တောင်ပေါ်ကို့ကတော့ကို့အေးဆေးနေတာဘာလို့အေးဆေးနေတာပဲခါလေစာရေးကျင်တော့ရေးနေရတာပဲအဲ့ဒီလိုမျိုးလို့နေနေအဲ့တော့ဘာမှမလုပ်ချင်နဲ့မလုပ်တတ်တဲ့မထုတ်တတ်တဲ့လူတယောက်ကဒီရိယသစ္စာတရားလေးအတိလေးသိတော့အေးဒါလေးကငါပဲသိတာဟာလို့ဘူးမမသိဘူးလို့အဲ့တော့ဒါလေးကတော့ပေါ်ကတော့ဖောမှာပဲလို့တစအဲ့လိုတစ်ခုလှုပ်ရင်းနဲ့နောက်တစ်ခုလှုပ်ရင်းနဲ့ဒီတဲ့နောက်တစ်ခုလှုပ်ရင်းနဲ့မှဒါငါတာဝန်ဖြစ်တယ်လို့ဆိုတာမျိုးတာဝန်တိတိလေးနဲ့ကိုကနေထမ်းလာတာအဲ့တော့သူလိုသားတော့ကျုပ်တို့ဖြင့်တကယ်ပြောတတ်လွန်းလှလို့ဆိုတတ်လွန်းလှလို့မဟုတ်ဘူးလို့ဒီလိုပြောရမှာပေါ့ဗျာအဲ့လိုနဲ့ပဲကိုယ်ပဲတည်တာဆိုတော့ဟိုပြောပါစင်တော့မွေကြီးတကောင်အတွင်းထဲဝင်သွားတယ်ဆိုရင်ကျုပ်တို့လက်တစ်စစ်လောက်ကလေးသူ့ကိုဖမ်းမိထားတယ်ဆိုရင်ဒီလက်တစ်စစ်လောက်ကလေးဆိုတာသူ့ဘယ်နိုင်မှမလို့မနိုင်ပေမဲ့လွတ်လို့ပဲလွတ်လို့မဖြစ်ဘူးလွတ်လိုက်ရင်ဒီမွေကြီးလွတ်တော့ရည်ရသေးတာတရားလဲကျွတ်တော့ဒီလိုပဲလက်တစ်ချက်စာလောက်ကလေးထုံမိနေတာဆိုတော့အဲ့ဒါလေးကိုလွတ်လိုက်လို့မဖြစ်ဘူးလွတ်လိုက်ရင်ပျောက်သွားမှာတော့နှစ်ဘက်တစ်ထောင်ကြာအောင်နေဦးမသိဘူးပျောက်တယ်ရအဲ့တော့ငါးထောင်မိနေတာဆိုတော့ဒါကြီးကတော့အမိရလေးကတော့သုတ်ထားမှာပဲဆိုပြီးတော့ကျွတ်တော့လေဘေးရနေအန်တရီတွေများပါပြီတနေပါပဲဒါကလေးသုတ်ထားတဲ့အတွက်ထောင်တောင်သုံးခါကြာပြီလို့ပြောမှာပေါ့နော်များပါတယ်ဘေးရအန်တရီများလဲဒါတော့သုတ်ထားမှာပဲသူကျွတ်တော့သုတ်ထားပါရဲ့အဲ့လိုနဲ့တယောက်ပြောနှစ်ယောက်ပြောနဲ့သူပြောကြတာဆိုတော့တရားဆိုတာကိုကျုပ်တို့ဖြင့်ကောင်းကောင်းပြောထပ်သွားပြီသူလိုပြောရမှာပေါ့နော်အဲကောင်းကောင်းပြောထပ်သွားလို့မလို့တရားဆိုတာဘာလဲလို့ဆိုဟိုလိုလိုကြီးညာဒီလိုကြီးညာတွေအတွက်ကျုပ်တို့ဖြင့်တနာတာပဲဟာနားကြပဲကွာလောကဖြည့်ဆည်းနေတဲ့သူတွေလို့အဲ့လိုမျိုးလို့မြင်နေဗျတကယ်ကတော့တရားဆိုတာဟာကျုပ်တို့မတရားတာတွေကိုကျုပ်တို့မလုပ်ကြတာတွေကတရားတွေပဲတရားတွေဟာတရားတွေပဲအစာဆုံးတီလာဆိုငါးပါးတီလာလောက်ပြောကြပါဘူးငါးပါးတီလာတရားကျင့်တဲ့တရားဗျတရားဘာကျင့်မလို့လဲငါးပါးတီလာပဲကျင့်ရမှာပဲအစာဆုံးကျင့်ရမှာပြောတာပေါ့နော်နောက်တော့လည်းကျင့်ရတာပုံမှာပါပူလာရှိမှာပဲဒီငါးပါးတီလာဟာတရားပဲဗျဒီငါးပါးတီလာကိုတရားလို့ဘာလို့ပြောတာလို့ဆိုရင်တော့ဒီငါးပါးတီလာချိုးဖြတ်ကြည့်လိုက်ငါးပါးတီလာကိုချိုးဖြတ်ကြည့်လိုက်
ချိုးပြဲကြည့်လိုက်ရင်မတရားသွားပြီပဲမတရားသွားဘူးလို့ဆိုတော့နည်းနည်းပါးပါးကလေးမတရားတာပေါ့ဘူးလူတွေကကိုကလက်မခံတော့လူတယောက်ကလူတယောက်ကိုတတ်တဲ့လို့ဟောဒီသူကဟောဒီသူကိုတတ်တဲ့ဆိုရင်အဲ့ဒီလူသားသမားကိုကျုပ်တို့ကတွေ့လို့ရှိရင်ရှိန်ကုန်ရှိန်ကုန်တယ်ဆိုတာသူ့ကိုအဖို့မလုပ်ချင်သူနဲ့ခင်မင်းရမှာကိုစိုးရိမ်နေတယ်လို့ဘယ်လိုပြောရမှာပေါ့ဒါရှိန်တာသူ့ကိုကိုနဲ့တန်းတူညီတူမခင်မင်းချင်ဘူးပြောမစင်တော့ဘာဖြစ်လို့အန်တရယ်ကြီးရဲ့ကောင်ဘယ်လိုမျိုးသိတာဟောလူတတ်တဲ့ကောင်ဘယ်လိုမျိုးလို့လူတတ်တဲ့ကောင်ဆိုတော့သူ့စီမှာလူတတ်တယ်ဆိုတဲ့အစွန်းအထင်းကြီးနဲ့စွန်းကွက်နေတယ်အဲ့ဒါရဒီနေရှာရှာကြီးနဲ့စွန်းအထင်းနေတာဖြစ်တဲ့အတွက်သူ့ကိုတော့ဖြစ်လူတိုင်းကနေပြီးတော့တိတဲ့လူတိုင်းကနေပြီးတော့သူ့ကိုလူရမသွင်းချင်မတော်လို့မလွှဲတာလို့အ ਨੇ ပါလေးပေါင်းရင်ပေါင်းအောင်သူ့လူရမသွင်းလူရမသွင်းနဲ့မသွင်းတဲ့အတွက်လူအဖြစ်ကနေပြီးတော့ကြာဆုံးနေလို့သူလိုပြောကြာဆုံးနေဆိုတဲ့စကားကိုသိမလေးနဲ့ဘူးလို့ထင်လို့ရှိရင်ပြောမယ်ဆိုရင်တော့ဘူပါရာဇိကကြားတယ်ပြီးတော့ဟောဘုန်းကြီးပါရာဇိကကြားတယ်ဆိုတော့ခင်ဗျားတို့ကြားဘူးကြားတယ်ပါရာဇိကကြားတဲ့ဘုန်းကြီးကဘုန်းကြီးမဖြစ်တော့ဘာဖြစ်လို့ဘုန်းကြီးမဖြစ်တာတော့လို့ဆိုလို့ရှိရင်ဘုန်းကြီးတွေကစားလဲအတူတူမစားတော့အဲ့လေတချောင်းနဲ့အတူတူမအိပ်တော့တခြားအလုပ်တွေပါတယ်လည်းအတူတူမလုပ်တော့ဘူးကံကြီးတွေတို့ကံငယ်တွေတို့ဆိုတာအဲ့ဘုန်းကြီးတွေအတူတူမဆောင်တော့ဘူးတန်ဝါဒမလုပ်တော့ဘူးအတန်ဝါဒအဲ့ဘုန်းကြီးတွေအပေါင်းအသင်းမလုပ်တော့ဘူးလို့ဒီလိုဆိုတာပေါ့ဗျာကဲဒီလိုဆိုတော့သူဘုန်းကြီးအဖြစ်နဲ့ရက်တိလို့ကိုမရတော့ဘူးလို့ပြောရမှာပေါ့နော်အဲလူလည်းပဲအဲ့ဒီတိုင်းပဲလူပါရာဇိကကြပြီလို့ဆိုရင်လူအပေါင်းအသင်းမလုပ်တော့လူဟာကိုတယောက်တည်းလုံးလို့ဖြစ်တာမဟုတ်ဘူးလူတွေနဲ့အလုံးလုံးပါဖြစ်တာအဲလူအပေါင်းအသင်းမလုပ်တော့ဘူးလို့ဆိုရင်ဒီသူဖြစ်ဆင်းရဲဒုက္ခတော့ဒေချာဘောရပြီလို့ပြောရမှာပါရာဇိကဆိုတာကတော့ပါဠိစကားလုံးလေးပေါ့ဇိကဆိုတာလေးကအောင်တယ်လို့အဓိပ္ပာယ်ရှိပါပါပါရာဆိုတာပါရာဆိုတာကတော့အဲ့ဒီဟာကိုတားမြစ်တယ်ပေါ့အဲ့တော့ပါရာဇိကဆိုတာကတော့ရှုံးတာလို့အဓိပ္ပာယ်ရောက်ပါတော့ရှုံးသွားပြီဘုန်းကြီးလုပ်တာဘုန်းကြီးရှုံးသွားဘုန်းကြီးကရှုံးသွားပြီအဲ့တော့ဘုန်းကြီးပါရာဇိကကြားတယ်ပြောတာလူပါရာဇိကကြားတယ်ဆိုတာတော့လည်းခုနကပြောလူဖြစ်ရှုံးသွားပြီအဲ့လိုမျိုးလို့လုတ်ပြီဆိုရင်ဒီသူကတော့လူအော်ကျော်လံဖြစ်ပြီအဲ့လိုပြောတော့ဒါလူဖြစ်ရှုံးသွားတယ်လူဖြစ်ရှုံးသွားတော့ဘာဖြစ်တယ်လဲဆိုရင်ဘာဖြစ်လို့ရှုံးတာလဲဂရုဓမ္မအဲ့ဒါကိုသူကချိုးဖောက်လို့ဂရုဆိုတာအလေးနက်ဆုံးဖြစ်တဲ့ဟာကိုဂရုလို့ပြောတယ်ဓမ္မဆိုတာဆောင်းစရာအလေးနက်ဆုံးဆောင်းစရာကိုခေါ်တော့ဂရုဓမ္မလို့ခေါ်တယ်အလေးနဲ့ဆုံးဆောင်းပြီးလေ့ကျင့်ရမယ့်အရာကိုဂရုဓမ္မတီလလို့ခေါ်တယ်တီလကလေ့ကျင့်ပါဘာကိုလေ့ကျင့်မှာလဲကိုဆောင်းတာကိုလေ့ကျင့်ပါအဲအဲ့ဒီဆောင်းစရာကဘာလို့ဆိုအလေးနဲ့ဆုံးအရာဖြစ်တဲ့အတွက်ဂရုအဲ့တော့ဂရုဓမ္မတီလအလေးနဲ့ဆုံးဆောင်းရမယ့်အရာအဲ့ဒီအလေးနဲ့ဆုံးဆောင်းရမယ့်အရာတောင်မှသူကနေပြီးတော့ပေါ့ပေါ့တန်တန်နဲ့တခါတင်းတို့လှုပ်လိုက်တယ်လို့ဆိုရင်ကတော့သွားပြီဒီလိုတော့ဂရုဓမ္မတီလာမရှိတော့ဘူးဆိုရင်ဒါပေမဲ့ခုခေတ်တော့သွားပေါ်လို့သွားပြီလို့ဆိုရင်လည်းသွားတဲ့ပုံလည်းမရှိပါဘူးဘာလို့လဲဆိုရင်တော့လူတွေကလည်းပဲဒီလိုလူတွေကြီးတယ်လို့လို့မဟုတ်လားသူလည်းကျူးလွန်တာတစ်မျိုးရှိတယ်လို့ကိုယ်လည်းကျူးလွန်တာတစ်မျိုးရှိတယ်ဆိုတော့သူကလည်းအပြစ်တွေနဲ့ကိုယ်ကလည်းအပြစ်တွေနဲ့လို့ဆိုတဲ့အခါကျတော့တိတ်ကြီးကြီးမများတော့ဘူးလို့ပြောရမလို့ပဲပေါ့ဗျာတကယ်လို့ကိုကအဝတ်သစ်အစားသစ်အဝတ်ကောင်းအစားကောင်းတွေဝတ်ဆင်ပြီးတကလားတကယ်ကျက်တည်မင်္ဂလာရှိတဲ့ပွဲလမ်းကြီးကိုသွားရတယ်ဆိုရင်ဒီညပါစုပ်ပြီးစုပ်ပြတ်တယ်အဝတ်စားတွေကိုဝတ်စားထားတဲ့သူဆိုရင်ကတော့တိတ်ပဲကတ်ချင်ပါ့မယ်ပေါ့အဲ့လူကိုတော့ဖြစ်မျက်စောင်းတထိုးထိုးနဲ့မျက်လုံးတကြီးကြီးနဲ့နေကြပါပေါ့နော်အခုတော့လူတွေကအကုန်လုံးညပါနေကြတယ်ကိုသူလည်းလှုပ်သမားဖုန်တွေဘာတွေနဲ့အလေးလေးကြံကြံကိုလည်းလှုပ်သမားဖုန်တွေဘာတွေနဲ့အလေးလေးကြံသူ့ဝတ်တွေလည်းအတူတူကိုဝတ်တွေလည်းအတူတူဆိုရင်တော့အဲ့လိုဆိုရင်တော့တိတ်ကြီးမများတော့ဟိုဖုန်တွေဘာတွေနဲ့လိမ့်ကြံနေတဲ့အဝတ်တွေဝတ်ထားတဲ့သူကိုကြီးမများတော့ဘူးသူတို့ပြောကိုယ်လေအဲ့ဒီတိုင်းပါပဲလူတွေကိုယ်တိုင်ကအဲ့လိုပဲသူတမျိုးကိုယ်တဘုံဆိုတာမျိုးလို့တခုမဟုတ်တခုကျူးလွန်နေကြတဲ့သူတွေဆိုတော့တဲကြီးဒါလူပါရာဇိကကြတာဖြစ်မထင်ရှားတော့တလူလို့ပြောပါပါပဲအတူတူနဲ့အနုနုဖြစ်နေလို့လို့သူတို့ပြောပါပါဗျာဆိုးတာပေါ့ပိုးဆိုးတာပေါ့လို့ပြောရမှာပေါ့ဗျာဒါအဲ့တော့ဟောဒီဂရုဓမ္မတိလာတော့ဖြစ်ကျူးလို့စီကဘယ်လိုမှအကြအပြောက်မရှိအောင်ကျူးလို့နေဆောင်ရရမှာဒါတရားကျန်လေကြောက်မှာတော့တာမှာဖြစ်ရင်ငါဘာတိလာလုံတယ်လို့ပါလို့ဆိုကြောက်မှာပေါ့ဒါလည်းမလုံဘူးလို့ပြောရတဲ့အပိုင်းကလေးတွေလည်းရှိတာလည်းရှိလာကြတယ်ဗျ
့ဆိုကတိကတပြောလာရတာပေါ့ဗျာသောတာပန်ဆိုတော့ဒိဋ္ဌိနဲ့ဝိသိကိစ္စပဲပယ်တာအဲဘယ်တဲ့ဘယ်အကုသိုလ်တွေရတော့ကြံသေးတယ်လို့ဘာလို့ပေါ့ဗျာဟုတ်တကယ်ကြတော့အဲဒါတွေကပြောပစင်တော့ကတိကသနေနဲ့ဓမ္မလိုလျှောက်တွက်ပြနေတဲ့ဟာတွေတကယ်အတိုင်းကတော့ဟောဒီဂရုဓမ္မသာပျက်စီးရင်ကတော့လူလုံးမလှတော့ပါဘူးလို့သူပြောဒီဂရုဓမ္မသာလားလို့မေးတော့ဂရုဓမ္မရဲ့အထက်ကသောတိဇာတိလာတွေလည်းပဲ၃မျိုးတောင်ကြမှာသေးတယ်ဒီခုကတော့အောက်ဆုံးပိတ်တိလာအစဆုံးသောတိရမယ်တိလာဂရုဓမ္မတိလာဒီတိလာကိုနောက်တစ်မျိုးလေးကလည်းပြောသေးတယ်ဗျအရိယကန္တတိလာဒီတိလာကိုပဲလို့ပြောဆိုကန္တဆိုတာနှိမ့်သက်တယ်လို့ပြောတော့အရိယဆိုတာတော့အရိယတွေကအရိယတွေကနှိမ့်သက်တဲ့တိလာဒီဂရုဓမ္မတိလာဟာအရိယတွေနှိမ့်သက်ဆုံးတိလာပေါ့အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ဒီအရိယကန္တဆိုတဲ့တိလာလည်းပဲကျွတ်တော့ပြအပေါအချမခံရတဲ့ဘူးလို့သူပြောပါတော့เนาะအဲ့တော့ဒီတိလာဟာတရားလို့တော့မသိဘူးဒီတိလာဟာတိလာလို့ပဲသာသိတယ်ဒီတိလာဟာတရားမဟုတ်သေးဘူးလို့ဒီလိုမျိုးလို့ထင်တယ်ဒီတိလာကိုတရားလို့မထင်ကြဘူးတိလာလို့ထင်တယ်မှားလိုက်လေဖြစ်ချင်းများဒီတိလာဟာတရားပေါ့မြတ်စွာဘုရားရဲ့မဂ္ဂင်၈ပါးတရားဆိုတာဒီတိလာအစဆုံးတရားဘုရင်ရှိပါတရားတွေမှာအစိတ်ပိုင်းအကြံပြအပြည့်ဆို၃ခုရှိတယ်။သီလရယ်၊သမာဓိရယ်၊ပညာရယ်လို့။ဟိုတမဝါစာ၊တမကမတ္တ၊တမအာဇီဝ၊တမဝါယမ၊တမတတိ၊တမသမာဓိ၊တမဒိဋ္ဌိ၊တမသင်္ကပ္ပဆိုတဲ့အချက်၈ချက်ရှိတာကိုဒီချက်၈ချက်ကိုတူရတူရနဲ့စီလိုက်စုလိုက်တဲ့အခါကျ၃စုရတယ်။သီလစု၊သမာဓိစု၊ပညာစုဆိုတော့ဘယ်ဘဂိရှိပါဟာတရားပဲ။ဒီဘဂိရှိပါထဲမှာသီလပါနေတယ်။ဒီဘဂိရှိပါဟာပွားများရမဲ့တရား။ဘာဝေတ္တဗတ္တရားရတယ်ပြီးတော့ဓမ္မစက်ကြမှာတိတိကျကျပြောတယ်ဘာဝိတ္တဗတ္တရားဒီဘာဝိတ္တဗတ္တရားဆိုတာဟာဘာဝနာတရားလို့ပြောပါဘူးဘာဝိတ္တဗတ္တဆိုတာပွားများအတာဘာဝနာဆိုတာပွားများတာပွားများခြင်းပေါ့အဲ့တော့ဒါဘာဝနာတရားသီလကိုဘာဝနာတရားလို့မသိတာလားကတော့တော်တော်ကိုအဆိုးဆုံးလို့ပြောရပါပဲဗျာသူတို့ကတမာတိကြမှာဘာဝနာတရားလို့ထင်တယ်ဗျာပညာကြမှာလည်းဘာဝနာတရားလို့ထင်တယ်ဗျာဒီတမာတိတွေကိုပွားပါတယ်ပွားရင်ပွားရင်နဲ့ပညာတွေထိရောက်လို့အဲ့ဒီ၅ပါးပြည့်သွားလို့ရှိရင်နဲ့သီလကသူ့ဘာသာသူ့ကိုပေါ်လာပါတယ်ဗျာဟုတ်ဆိုပြီးတော့တခါတယ်ခွာကြလိုက်တာသီလလည်းမလုပ်ခွဲနဲ့သီလပေါက်လာသီလကြီးပြည့်လာမယ်လို့ဆိုတာတော့တော်တော်ကိုမတော်ဘူးလို့ပြောရပါပါဗျာတကယ်တော့သီလကဘာဝနာတရားတမာတိလည်းဘာဝနာတရားပညာလည်းဘာဝနာတရားသီလရဲ့တမာတိရဲ့၃ခုဒီ၃ခုကိုပွားများလိုက်မှအဲဒါမဲ့တရားဆိုတာရလာတာလို့သူပြောတယ်အဲအဲ့ဒီတော့ကိုပွားခြင်းလို့ရှိရင်အစာဆုံးပွားမှာကဒီလပဲအဲ့ဒါလေးလည်းပဲသကပုံလေးတစ်ခုကျုပ်လည်းမကြခင်ရနေပဲကြားထားလို့ပြောအောင်ပဲဘာလဲမင်းတို့မင်းကြီးလက်ထက်တော့ရောမင်းကြီးဦးခိုးလိုင်ဆိုတဲ့ပုဂ္ဂိုလ်ရောမင်းကြီးဦးခိုးလိုင်မေးတယ်တဲ့မင်းတို့မင်းကြီးရောမင်းကြီးပေါ့မရှိတာတဲ့ခက်တာပါတော့ဟာမသိတာပါဖျားလို့ဖြေတယ်တဲ့ခက်ခတ်ထပ်ပြီးတော့ပေးတယ်ရောမင်းကြီးမတိတာတဲ့ခက်တာဘာတော့လို့မေးတယ်မတိတာတဲ့ခက်တာဘာတော့လို့မေးတယ်ကြတော့ကျုပ်တို့လည်းကြားဘူးတယ်လို့တော့ရှိတယ်ဗျမတိတာတဲ့ခက်တာဟိုတိတယ်လို့လို့လောက်တာတော့ဟာဟုတ်တယ်မတိတာတဲ့ခက်တယ်လို့ကျုပ်ကအဲ့လိုထင်တယ်မတိဘဲနဲ့တိတယ်လို့လို့လောက်တာဟုတ်ပေါ့ဗျာရောမင်းကြီးအဲ့လိုမဖြေဘူးတယ်ဗျာကျုပ်တို့မကြားဘူးဟိုတလောလေးရမှာတီဗီထဲကနေပြီးတော့ကျုပ်လည်းကြားဘူးလားအဲမတိတာတဲ့ခက်တာရှိလားရှိတယ်မတိတာတဲ့ခက်တာဘာတော့လို့မလုတာပါဗျာလို့ပတ်ထရတော့ခင်ဗျားတို့တော့တာကျုပ်တို့မသိတာဟာတော့မလုလို့ဗျမသိတာတဲ့ခက်တာမလုတာပါတဲ့ဟုတ်တယ်မလုမှမလုပဲနဲ့ဆိုတော့ဘယ်လိုလုပ်သိပါတော့ဗျာတော့အခုလည်းပဲကျုပ်တို့မှာပညာမရှိဘူးပညာမရှိတာဘာဖြစ်လို့လဲလို့ကျုပ်တို့မလုလို့ဗျာမလုတဲ့မြတ်တရားတော့ပညာတော့ရှိကုန်မရှိဘူးမလုပဲနဲ့ပညာကြီးသူ့ဘာသူရလာတယ်ဆိုတော့ဖြစ်ကုန်မရှိအောင်အဲ့လိုဆိုတော့ဟာကြိုက်လိုက်တာဟာလို့ဘုရားဟောတရားတော့တကယ်ကြိုက်ညီလိုက်တာလို့ရောမင်းကြီးကတော့ဘလောက်တိပြီးပြောတာလဲတော့မသိဘူးပေါ့ဗျာမင်းတို့မင်းကြီးကလည်းပဲဘလောက်တိပြီးတော့လဲတော့မသိဘူးဗျာအကြီးအကျယ်ဆုပေးလိုက်တာဗျာသူ့လက်ကဝတ်ထားတဲ့ဗရမင်းလက်စုပ်ကိုချုပ်ပြီးတော့ကိုဆုချလိုက်တာလေဗျာကဲမင်းကြီးအဲ့ဒီဆုတာယူတော့ဆုပြီးတော့ဒါရှင်မင်းဝတ်ထားတဲ့လက်စုပ်ဆိုတာကတော့တော်တော်အဖို့တာဇုံတဲကလို့ပြောရမှာပေါ့ဗျာကဲအဲ့ဒီလိုများတော့ဖြစ်တယ်ဗျာဆိုလိုတာကတော့ဒါလေးကကျော်လည်းခင်ဗျားတို့ကိုသိစေခြင်းလို့မလို့ဖောက်တယ်ချတာပါ။ရောမင်းကြီးကပြောတယ်တဲ့။မတိတာတဲ့ခက်တာကမလုတာပါဗျာလို့ပြောတယ်။ကြားမကြားဘူးဗျာကျုပ်တို့ကတည်းက။မကြားဘူးပဲအဟုတ်နေသွားကြိုက်တယ်။ကျုပ်တို့သီလသာမလုဘူးလို့ဆိုလို့ရှိရင်ဘယ်လိုလုပ်အတိအပညာတိအတိမှာ
အခုကတော့ပဲတီလာလက်ပပပဲနဲ့သူတို့လုံနေကြတယ်ဗျတီလာပပပဲနဲ့လုံတော့ဘာလုံတော့မလဲရုပ်တွေသွားပြီးတော့ بوا တယ်ကျုပ်တို့ကိုယ်တည်းရုပ်တွေနာနေသူ့ဘာသူဖြစ်ပြက်နေတာဗျကျုပ်တို့ကအဲ့လိုမျိုးလို့သူတို့တိအောင် بوا လိုက်တဲ့အတွက်ပိုးဖြစ်ပြက်တာလည်းမဟုတ်ဘူးပိုးပြီးတော့ဖြစ်ပြက်တာတွေရပ်သွားတာလည်းမဟုတ်ဘူးဘာမှလည်းမဟုတ်ဘဲနဲ့လူရမဝင်တဲ့ဟာကြီးကိုသွားပြီးတော့ကျုပ်တို့ကနေပြီးတော့ဘာဝနာ بوا တယ်တမာတိလုံတယ်ဆိုလို့လုံနေကြတယ်ဗျရုပ်တွေနာနေကိုသွားကြည့်နေကြတယ်ဟာမိုင်းလေးကြီးလို့ဒီအမွေနဲ့လုပ်ငန်းလုပ်လို့လူပဲလို့လုပ်ဖြစ်ပါတော့ဘယ်လိုပြောရလဲကြာအဲ့တော့ဝါရင်နဲ့သူကပညာပေါက်လာပါတယ်ပညာပေါက်လာလို့ရှိရင်မဲ့ကြီးငားချက်ဖြစ်လာလိမ့်မယ်ပြင်စင်ကြီးကမဲ့တယ်ဟုတ်ဘုရားပြင်အထင်ကြီးကမဲ့ချည်ပြောတာဘယ်လိုပြင်စင်ကြီးကမဲ့ရမှာလဲအဲ့ဒီပြင်စင်ကြီးကမဲ့ကိုပွားရင်နဲ့ဟိုတိလာတွေကသူ့ဘာသာသူ့ကိုရောက်လာပါတယ်ရှိချက်ဖြစ်လာပါတယ်သူ့ဘာသူမဲ့ကြီးရှိချက်ဖြစ်လာပါတယ်ဘယ်နဲ့တိလာမပွားဘဲနဲ့ဘယ်လိုလုပ်ပြီးတိလာဖြစ်မှာတုံးပေါ့ဗျာသူတို့ကတော့ဖြစ်မယ်လို့ပြောတာကတော့တကယ်လို့ရုပ်ကိုပဲပွားပွားနာမ်ကိုပဲပွားပွားပွားလို့ရှိရင်ဘာမှမသိတာဖြစ်ဘာမှမသိတာဖြစ်ဖြစ်ဘာမှမလုပ်ဘူးဘာမှမလုပ်တာဖြစ်လို့ရှိရင်တိလာတွေလုံရော့လို့ဒီလိုပြောပါပေါ့အဲ့နေဘာမှမလုပ်တာကြီးဆဲလည်းမဆဲဘူးဆိုလည်းမဆိုဘူးအဲ့နေပေါ့နော်လိန်လည်းမလိန်ဘူးဒါနဲ့အဲ့နေဒါဘုဒ္ဓဝါဒတိလာလုံရော့လာဗျဘုဒ္ဓဝါဒဝိရမဏိတိတ်တိတ်ခါဟုတ်ကသူအောင်းနေရောလားဘယ်အိတ်နေတာဘယ်လိုလုပ်ပြီးတီလာပွားနေတာမဟုတ်ပဲဘယ်တီလာရှိပါမလို့ဟာအိတ်နေသူများအိတ်ထောင်သားမရလည်းမပါဘူးဒါနဲ့ပဲကမဲသူမိစ္ဆာသရဝေရမဏိတီလာလုံရောလားဗျအိတ်နေရဲ့ဟာသူများသက်လည်းမတက်ဘူးသူများပြည်စည်းလည်းမခိုးဘူးဒါနဲ့ပဲပါဏာတိပါဒအာရိဏဒါနသိခဗုဒ္ဓကလုံရောလားဗျအဆိုလိုတာကတော့သူတို့အိတ်နေတဲ့ဘာထူးလို့သူတို့လည်းဘာမှမသိနေတာပဲသူတို့သိကြတာသိနေတာဆိုတော့အေးတကယ်တော့သူတို့ကအဲ့လိုမျိုးကြီးနဲ့တီလာပြေးလာမယ်လို့သူတို့ထင်တာဗျတီလာပွားတော့မဟုတ်ဘူးနဲ့တီလာဘယ်ပြေးလာမှာမလို့ပေါ့လက်သမားအလုတ်ကိုလုံမှလက်သမားအတက်ကတက်မှာပြန်အလုတ်ကိုလုံမှပြန်အတက်ကတက်မှာလက်သမားမလုံဖဲနဲ့တော့လက်သမားအတက်ကတော့မတက်ပြီဘူးပြောရမှာဒါအဲ့လိုပေါ့ဗျာတီလာကိုကျုပ်တို့ကပွားများကြမှာတီလာကလည်းပဲကျုပ်တို့တက်မှာပေါ့အဲ့တော့တကယ်တမ်းကတော့ကြည့်ရမှာတရားတော့ဖြစ်တီလာပဲအတိလာဆိုလို့အမြင့်အမြတ်ကြီးတီလာတွေဘုဘောခုနပြောနေအရိယကာတတီလာတို့အဲကရုဓမတီလာတို့ဆိုရဲတီလာတွေငါးပါးတီလာလေးပါပဲဒီငါးပါးတီလာလေးချင်းရင်ငါးပါးတီလာဆိုတာကသူ့ကျင့်ပြီဆိုရင်အကုသိုလ်တွေကကုန်နေတော့ပါဏတိပါဒသူ့အသက်တတ်တယ်ဆိုတာမကောင်းဘူးအကုသိုလ်တရားအဝေရမဏိလို့လုပ်လိုက်တဲ့အခါကျတော့ဒီမကောင်းဘူးအကုသိုလ်တရားကိုဖြစ်တော့ရှောင်ကျင်လိုက်ပြီကိုအရိဏဒါနသူများဥစ္စာခိုးတယ်ဆိုတာအပြစ်ပဲကမေတုမေသာသာရသူမြအိထောင်သားမြားမှားတယ်ဆိုတာအပြစ်ပဲအဲ့ဒါလိုပဲဘုဒ္ဓဝါဒသူမြကိုလိမ့်လဲလှည့်ပြားပြီးတကလားလုပ်တယ်ဆိုတာအပြစ်ပဲဒီအပြစ်တွေကိုကျွတ်တို့ဒီတိလာတွေစောက်တည်လိုက်တဲ့အခါကျဒီအပြစ်တွေကိုရှောင်ပြီဒီအပြစ်တွေနဲ့မပြောမွေးတော့ဝေရမဏိဝေရမဏိဝေရမဏိဆိုတဲ့စကားခင်ဗျားတို့အနေများတော့ထင်လားမသိဘူးရှောင်ကျင်မာကြီးလို့ရမှာပေါ့နော်ဝေရမဏိကိုရှောင်ကျင်မာကြီးလို့ပြောရှောင်ကျင်မာကြီးပဲပြီးမှာပေါ့ဝေရမဏိဆိုတာဝေရမဏိပဲဝေရမဏိဝိဇရာဓာမြင့်တဲ့စကလုံးရမဆိုတာပျော်မွေ့တာဝိရမဏိဝိရမဏဆရာသူပျော်မွေ့တာဓာမြင့်တာတတ်ချင်းကိုတတ်ချင်းကိုကျွတ်တော့ပျော်မွေ့တယ်တတ်ချင်းပျော်မွေ့တာကိုမပျော်မွေ့တော့ပါဘူးလို့လို့တာဝိရမဏိလို့ပြောလိုက်တာအဲ့ဒါနဲ့မပျော်မွေ့တော့ပါဘူးအဲ့ဒါကိုမတတ်သွန်းတော့ပါဘူးလို့ပြောတာပေါ့ဗျာဒါဝိရမဏိဆိုတာရမတတ်ရမှာတတ်ရတာထဲမှာပျော်နေတဲ့သူကိုတတ်မှုနဲ့ပျော်နေတဲ့သူကိုသမုဟမပြောမွေးတော့ပါဘူးဝိရမဏအဲဒီလိုမျိုးလို့ပြောလိုက်တာဝိရတိပါပဲတကယ်ကတော့အဲ့တော့ဆိုလိုတာကတော့ဖြင့်ကျွတ်တို့အကုသို့မကောင်းမှုတွေဟာလူလက်မခံဘူးလူလက်မခံတဲ့ဟာတွေကိုသူကနေပြီးရှောင်ကျင်လိုက်တာဆိုတော့ဟာသူတော့ဖြင့်မကောင်းတာတွေတော်တော်ကုံသွားတာပေါ့အဲ့ဒီလိုမကောင်းတာတွေကုံသွားတဲ့ခါကျလူကောင်းလာတာပေါ့အဲ့ဒီမကောင်းတာတွေကလှုပ်လိုက်ရင်အစွန်ထင်းကြီးဖြစ်ပြီးကျန်နေတဲ့လူပါဒီအစွန်ထင်းကြီးဖြစ်သွားရင်လူလူကနေရှောင်လို့မရဘူးအဖယ်နိုင်အဲ့ဒါကိုသူဒီလိုရှောင်လိုက်ပြီဆိုရင်ခကြတော့ဒါသုံးယောက်သွားတော့ပေါ့အဲ့တော့ဒီငါးပါးတီလာလေးကလည်းကျုပ်တို့ကယူလိုက်တာနဲ့တော့ပြေးလာမယ်တို့လို့တော့မထင်လိုက်လေနဲ့လို့သူပြောကြပါလို့အာပါဏတိပါဒဝေရမဏိအာရိဏဒါနဝေရမဏိဒီလိုလေးလုံးယုံနေတော့ဒီငါးပါးတီလာကိုယ့်ကိုယ်မှာရှိနေတယ်လို့မအောင်မင်းနဲ့တော့သူပြောအောင်ပေါ့အကြောင်းလေးဆိုတာမလုံးမိတာကတော့မလုံးမိတာပေါ့ဗျာမလုံးမိနေတာနဲ့ငါတို့ကလုံးနေတယ်လို့လည်းမောင်းမိတယ်လို့သူတို့ပြောမှာပေါ့
မလုံးမိတာမှာမလုံးမိယုံနဲ့ဒီ၅ပါးတိလပြည့်နေတာမဟုတ်ဘူးအဲ့ဒီ၅ပါးတိလကိုစောက်တည်တာဘယ်ထိရောက်မှ၅ပါးတိလလုံနေလို့ပြောရတယ်လို့ဆိုလုံးချင်စိတ်ကိုမရှိတော့လားတတ်ချင်စိတ်ကိုမရှိတော့ခိုးချင်စိတ်ကိုမရှိတော့မှားချင်စိတ်ကိုမရှိတော့ဘူးသူများအိထာသားများနဲ့မှားချင်စိတ်ကိုမရှိတော့ဘူးလိန်ချင်စိတ်ကိုမရှိတော့ဘူးမေ့ရတဲ့အဆင့်ရောက်တောက်စားမူးရှင်စိတ်ကိုမရှိတော့တဲ့အဖြစ်ရောက်မှာစိတ်တော့ရှိနေတယ်မလုံဖဲနဲ့တော့နေတယ်လို့ဆိုတာမျိုးကလုံတာမဟုတ်ဘူးလို့သူပြောရမှာပေါ့အဲစိတ်တော့ရှိနေတယ်ဟောဆိုကြပါစို့အာသူ့ကြီးသားကလေးကိုသူ့ယောက်ျားကနေပြီးတခါလာငါနဲ့ခိုးရလိုက်ခဲ့ပါလို့သူ့ကြီးသားလေးကပြောမှာပေါ့အာကျမကုကူကိုမပိုင်သေးဘူးကျမအမေကနေပြီးတော့ဖေတို့ကနေပြီးတော့ကျမကိုပိုင်းနေတာဖြစ်တဲ့အတွက်ကျမမလိုက်ပြရစီနဲ့လို့အဲသူ့ဤသားကိုပြောတာပေါ့နော်တကယ်ဆိုတော့ဒါသူမလိုက်ချင်တာမဟုတ်ဘူးဆိုတော့လိုက်တော့မလိုက်ဘူးခိုးရကိုလိုက်တော့မသွားဘူးခိုးရလိုက်မသွားပြီမလို့လိုက်ချင်တယ်ခိုးရကိုလိုက်ချင်တယ်အဲခိုးရကိုလိုက်ချင်တယ်ဆိုရင်တော့နောက်လေခိုးရမလိုက်တော့ဘူးလို့တော့မပြောလင်တယ်လို့ပြောတီးတဲ့တိုးပြီးတကလားအချစ်တရားတွေနဲ့သူ့ကြီးသားကနေပြီးတော့ပြူဆွဲတာကိုသူခံရရင်သူလိုက်မှာပဲအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်အခုလည်းပဲခိုးကျင်တဲ့စိတ်ကိုမဖြောက်နိုင်ရင်ခိုးကျင်တာခိုးကျင်တဲ့အာတာကကိုယ်စီမှာရှိနေတယ်အာတဝဖြစ်နေတယ်ဆိုရင်အခုမခိုးသေးပေမလို့ခိုးတာမလုံခြုံသေးဘူးလို့ပြောအခုမတတ်သေးပေမလို့လည်းတတ်တာမလုံခြုံသေးဘူးအခုမလိန်သေးပေမဲ့လည်းလိန်တာကမလုံးကျုံသေးဘူးလို့သူတို့ပြောရမှာပေါ့အဲဒီလိုမျိုးလို့အာသာကိုမရှိတော့ဘူးဒီခိုးရင်စိတ်ထိုးရင်စိတ်တချင်စိတ်ဖြတ်ချင်စိတ်ဆိုရယ်အာသာကိုမရှိတော့ဘူးလို့ဆိုရယ်အာတဝက်ခရအာသာမရှိတာကိုအာတဝက်ခရခရဆိုတာကုံသွားတာအာသာကုံသွားတာအဲခုနပြောတဲ့သူကြီးသားကနေပြီးတော့သူ့ခေါ်လဲပဲဒါသူ့အမေတို့ကပဲသူ့ကိုပိုင်းနေပါသေးတယ်အဲသူအဲ့ဒါကြောင့်မို့လို့သူမလိုက်ပြရစီနဲ့အောင်လို့ပြောတာတကယ်တော့သူအာသာတော့ရှိတယ်လိုက်ရှင်စိတ်အာသာတော့ရှိတယ်ဒါပေမဲ့သူ့ကိုယ်သူမပိုင်သေးလို့မနိုင်သေးလို့ဒါမလိုက်ဝန်သေးတာဒါကြောင့်မလို့မလိုက်ပြရနေတယ်လို့ပြောတာဆိုတော့ဒါမလိုက်တော့ဘူးလို့တော့မဟုတ်ဘူးတီးတဲ့တိုးပြီးတကလားမြူဆွဲလိုက်လို့ရှင်တော့ဟောပါသွားမှာလို့ဒါလိုပြောရမှာပေါ့ဗျာအဲ့လိုပဲအာသာရှိနေရင်တော့ဟွာရီမလုံသေးဘူးလို့ဆိုပေမဲ့လို့လည်းပဲမလုံတော့ဘူးလို့တော့ပြောလို့မရဘူးလုံးပါပဲဒါပြောမယ်အဲ့တော့ကျွတ်တော့လေးချင်းอ่ะဒီပါဏာတိပါဒဝေရမဏိကိုလေ့ကျင့်ရအာဒိနာဒနာဝေရမဏိကိုလေ့ကျင့်ရဘာဖြစ်လို့လေ့ကျင့်ရတာလဲလို့ဆိုလို့ရှိရင်ဒီအာတာကုံသွောင်းဒီအာတာကုံသွားတဲ့အတိညာဉ်ရမှဒီပါဏာတိပါဒဝေရမဏိကတကယ်ခိုင်သွားတာပေါ့နော်ဆိုလိုတာကတော့ဒီပါဏာတိပါဒဝေရမဏိအာဒိနာဒနာဝေရမဏိစောက်တည်ပြီမလို့လည်းဒီအာတာကုံအောင်ကမတတ်နိုင်ဘာဖြစ်လို့လဲဆိုရင်တော့အမြင်မှားကြီးတွေနဲ့စောက်တည်ကြတော့ကိုစောက်တည်တာမဟုတ်ဘူးဖြစ်အမြင်မှနဲ့စောက်တည်တယ်ဆိုတာအေးဒီပါဏတိပတ်ကိုကျူးလွန်မိရင်ငါတို့ငရဲလာမှာအဲ့ဒါလို့သွန်သင်ထားအေးငရဲလာမှာကြောက်တာနဲ့ပဲစောက်တည်နေရတာဆိုတော့လုံပြီးရောငရဲတော့မလာတော့ဘူးပေါ့ဗျာသူငရဲမလာပြီးရောဆိုသူလုံနေတော့တာဆိုတော့ဒီအာသာကိုမဖြုတ်နိုင်ဘူးဒီငရဲလာမယ်လို့ဆိုတာဘာလို့လဲဆိုတော့ तू တကယ်သိတာမှမဟုတ်ပဲနတ်ပြည်ရောက်ချင်းလို့ तू ကနေပြီးတော့စောက်တည်နေနတ်ပြည်ရောက်ချင်းတာလည်း तू မသိဘူးသူမသိတဲ့အတွက်အဲ့ဒါလည်းပဲအာသာတော့မကုန်ဘူးအမေဆိုပါစိုးလို့တာသူကနေပြီးတော့မလိုက်ပြရစီနဲ့အုံးလို့ပြောလိုက်တာပဲတကယ်အတိုင်းကတော့လိုက်ချင်နေတယ်ခုနလိုက်ချင်နေမှတော့အာသာမကုန်ဘူးအာသာကုန်တဲ့အသိဉာဏ်ဒီကိုအဲ့ဒီလိုမျိုးလိုအမြင်မှားနဲ့စောက်တည်လို့ရတော့ဒီငါးပါးတိလကိုလေ့ကျင့်နေလို့ရတော့မရောက်သေးဘူးလို့သူပြောကြတော့အာသာကုန်တဲ့စီကိုမရောက်သေးဘူးလို့သူပြောရမယ်အဲ့တော့ကျိုးတို့တွေကနေပြီးတော့မိစ္ဆာဒိဋ္ဌိဖြုတ်ကြဗျမိစ္ဆာဒိဋ္ဌိဖြုတ်ကြဗျတေးပြီးနောက်ဖြစ်တယ်လို့များမယူကြနဲ့ဗျတေးပြီးနောက်မဖြစ်ဘူးလို့များမယူကြနဲ့ဗျနဲ့ခင်ဗျားတို့ဒီလိုမိစ္ဆာဒိဋ္ဌိဖြုတ်ခိုင်းနေတယ်အလကားနေရင်ဖြုတ်ခိုင်းတာမဟုတ်ဘူးဒီအကျင့်ကိုကျင့်တဲ့အခါမှာတလွဲတချော်ကြီးနဲ့ကျင့်ကြောက်လို့ကျင့်တယ်မျောလို့ကျင့်တယ်အဲဒီလိုမျိုးလို့ကျင့်နေလို့ရှိရဲ့ဒီအကျင့်ကကြောက်လို့လို့ရတာကိုယ်လို့မဟုတ်ဘူးမျောလို့လို့တာကိုယ်လို့နေရပြီပဲကိုယ်လို့တာမဟုတ်ဘူးပြောမစင်တော့ကို့အိမ်မှာကြေးကျွန်းနေဝယ်ထားတယ်190လောက်ကြေးကျွန်းနေ190လောက်ဝယ်ထားပြီးလေကတွေ1900လောက်ကိုဒီကြေးကျွန်းနေနဲ့လုံနေတယ်ကြေ
ီကြီးကျွန်းနေကိုအလုတ်ခိုင်းမှာပေါ့ဒီကြီးကျွန်းနေအလုတ်ခိုင်းကြီးကျွန်းနေကမလုတ်ချင်မလုတ်ချင်ပေမဲ့သူတို့မလုတ်လို့မရဘူးသူတို့ကကြီးကျွန်းနေဖြစ်နေတော့အဲ့တော့လည်းပဲကိုယ်တိုင်လောက်ရတယ်လို့တော့ဘယ်တကယ်ဖြစ်ထောမှာမလဲကြီးကျွန်းနေကိုအလုတ်ခိုင်းနေဆိုတော့သူတို့ဝိကြေတန်းကြီးလောက်ကြမှာပေါ့အဲအဲ့လိုမျိုးလို့ဆိုတော့အလုတ်လုတ်တယ်ဆိုတာကိုယ်တိုင်လောက်မှအလုတ်ကလည်းဖြစ်တာကိုယ်တိုင်လောက်တာမဟုတ်ပဲနဲ့အကြောက်တစ်ခုကကိုယ်ကိုတွန်းလို့အမျောတစ်ခုကကိုယ်ကိုဆွဲလို့တွန်းတာဆွဲတာခံရလို့မလို့ကိုယ်လောက်တာဆိုတော့လေထဲမှာလေထုံနေနွားတွေလို့ပေါ့လေထုံနေနွားတွေဟာလေတော့ထုံမှာရဲ့ထုံမယ်လို့လေသူထုံရှင်လို့ထုံတာမဟုတ်ဘူးလေရှင်ကနေပြီးတော့သူ့ကိုနွားကိုထဖို့မှတတ်ပြီးတကလားနောက်ကနေနေတန်းနေမောင်းနေလို့မလို့သူထုံရတာသူကဒီလေကြီးညက်သွားစေချင်တဲ့စိတ်ဓာတ်မရှိဘူးဒီလေပြီးအောင်ထွန်လိုက်မယ်လို့စိတ်ဓာတ်မရှိဘူးအတူဆွဲနေရတာပဲရှိတယ်ဆွဲနေတော့လေထွန်နေရထွန်ချောင်းဖြစ်လာတော့ထွန်နေရလေကတော့ညက်တာပေါ့ဗျာညက်ပြီမလို့သူ့စိတ်တဲ့ညက်တာမဟုတ်ဘူးအဲလိုမျိုးလို့ရှိတယ်အဲဆိုလိုတာကတော့ဖြင့်တကယ်ပဲအလုတ်ကိုကိုလုတ်အောင်ပါကိုကလုတ်တာမဟုတ်ဘဲနဲ့အကြောက်ကအလုတ်ခိုင်းလို့လုတ်ရတာမမောမှုကနေပြီးတော့အမျောနဲ့အလုတ်ခိုင်းနေလို့လုတ်ရတာဆိုရင်တော့ဒါမိစ္ဆာဒိဋ္ဌိရနဲ့အလုတ်ခိုင်းနေတာဖြစ်တယ်အတွက်လောရတာချင်းအတူတူမိစ္ဆာဒိဋ္ဌိနဲ့လှုပ်ပြီလို့ဆိုရကြဘယ်တော့မှအဲ့ဒီအလုတ်ကမပြီးဘူးဟိုဒီမှာမပြီးဘူးဆိုတာလှုပ်ရမလှုပ်ရခြင်းရဲ့အကြောင်းကိုသွားနေပြီးတော့မပယ်နိုင်တော့မလှုပ်ရခြင်းရဲ့အကြောင်းကိုပယ်နိုင်မှမလှုပ်ဖဲနေဖို့ရအတွက်လှုပ်တာကြီးရဲ့မှားယွင်းပုံကြီးကိုတိပြီးတကလားသူကနေမှသူ့ကိုအာသာမရှိပါဘူးကျုပ်တို့သီလကိုလေ့ကျင့်ရတယ်ဆိုတာအာသာကုံလေ့ကျင့်ทีละเป็ดหมู่อบอมากูอาตาท้าท่าล่ะโอ้ไอ้อาตาโกงตั้วออกกูเล่นจริงตะเกเลยเล่นจริงไอ้อาตาก็เล่นกုံตั้วเลยไอ้อาตากုံตั้วเลยสรุปจุโดมาดาดีเล่นจริงก็ออนตั้วไปสรุปบลูมาอาตาฉิรอဖြစ်ตั้วไปဆိုရင်ဒီตัวก็ดีทีละจิ่นน่ะปี้ตั้วไปดีทีละตู้สิมาอเมษิตั้วไปอาตาก็ไม่ฉิรออูဆိုရင်อาตาไม่ฉิยင်ดีทีละเบร้อมาไม่เป็ดတော့ทีละเป็ดเลยสรุปดีอาตาก็နေပြီးတော့ช่วยส่งลูกเป็ดအဲ့တော့အဲ့ဒီအာသာကုံသွားရင်အာတဝက်ခရဖြစ်သွားရင်ဒီသီလမပြတ်တော့အဲအဲ့လိုမျိုးလို့ဖြစ်တယ်ဖြစ်အောင်အတွက်သီလကိုကျင့်အဲ့တော့သီလကျင့်တယ်ဆိုတော့သီလလေးယူပြီးဒီတိုင်းလေးရက်ထားလို့မရဘူးသီလလေးယူပြီးဒီတိုင်းလေးရက်မထားဘယ်နဲ့လုပ်မှာတော့ကျင့်မှာငါသီလပြတ်တယ်ဆိုတာကိုငါဂိမ်းဆိုင်နေမယ်သီသီနဲ့တပြိုင်နက်ပြန်တင်မယ်ဒီသီလပေါ်ပဲပြန်တက်မယ်အဲ့လိုမျိုးသာလှုပ်လို့ရတော့နှစ်ခါသုံးခါတည်းအပြတ်မခတ်ပါဦးနှစ်ခါသုံးခါတည်းအပြတ်မခံဘူးနှစ်ခါသုံးခါတော့ပြတ်ပြီးတော့နောက်ဘယ်တော့မှမပြတ်တော့ဘူးဒါလုံးလာနေတင်လိုက်တာဒါတမဝါယာမမက်ကင်လို့ကူရတယ်သီလကိုသီလတိုင်စောက်တီထားရုံနဲ့မပြီးဘူးသူကူရတယ်ဘာနဲ့ကူရတော့သူလုံးလာနေကူရတယ်ဘယ်လိုလုံးလာနေကူမှာပြတ်ရင်ပြင်းနေကွာမပြတ်ဘူးဆိုရင်ဆက်ပြီးမပြတ်အောင်ကိုငါအားထုတ်မယ်ကွာဟောအဲ့လိုမျိုးလို့လုံးလာနေကူရတယ်နောက်လုံးလာနေတယ်မကပဲနဲ့တတိနဲ့လည်းကူရတယ်တတိပဋ္ဌာန်ဘွားတတိပဋ္ဌာန်ဘွားတယ်ဆိုတာကျုပ်တို့ဘုရားဟောခဲ့တာကယုတ်တိဖို့ရံအတွက်တတိပဋ္ဌာန်ဘွားခိုင်းတာမဟုတ်ဘူးနံတိဖို့ရံအတွက်တတိပဋ္ဌာန်ဘွားခိုင်းတာမဟုတ်ဘူးဟောဒီတိလာတွေမပြတ်အောင်အတွက်တတိပဋ္ဌာန်ဘွားခိုင်းတာဘာလို့ဆိုတတိပဋ္ဌာန်ဘာဘွားလို့ဆိုတော့ကိုယ်မှာဖြစ်ဖြစ်ခံစားမှုမှာဖြစ်ဖြစ်စိတ်ကူးမှာဖြစ်ဖြစ်တခြားအလောက်ကင်နေမှာဖြစ်ဖြစ်စောင့်ကြည့်တယ်ဘာလို့စောင့်ကြည့်ရမှာလို့ဆိုလို့ရှိရင်အဘိဓါနဲ့ပြဘာတာဖြစ်တာကိုစောင့်ကြည့်။အဲ့ဒီအဘိဓါနဲ့ပြဘာတာဖြစ်တာတွေ့ရသေးတဲ့ပြိုင်နဲ့နှုတ်ပြစ်။သူ့ကိုဒီခါလဲပယ်ပြစ်လို့သူခိုင်းတယ်။အဲ့ဒီအဘိဓါနဲ့ပြဘာတာကိုပယ်လို့ခိုင်းတယ်။အဘိဓါနဲ့ပြဘာတာနုနုလေးဆိုပယ်လို့ရလေလွယ်တာပေါ့။ဒီအဘိဓါနဲ့ပြဘာတာကိုရင့်မှာတော့မွေးထားလိုက်ရင်ကတော့ပယ်လို့မရတော့ဘူးဗျာ။တကယ်ပဲသူကနေပြီးတော့ဝိကမ္မနာဟောတဲ့ပေါ့နော်။ပရိယုဌာနအထိရောက်သွားပြီလို့ဆိုလို့ရှိရင်ကတော့သူမနိုင်တော့ဘူးလို့ပြောကြတယ်ဝိဒေကမှာဖြစ်ကိုဖြစ်တော့မှာပဲလွန်ကျူးတော့မှာပဲတိလပြတ်တဲ့ဒီအထိလွန်ကျူးတော့မှာပဲလို့ဘယ်လိုပြောอ่ะအဲ့တော့တိလပြတ်တာလွန်ကျူးတာကလွန်ကျူးတာရဲ့အကြောင်းကဒီဘိဓာတွေဒေါမနတာတွေလို့ဆိုရဲစိတ်ဆိုးတွေနဲ့စိတ်ဆာတွေပါပဲမြန်မာလူဆိုရင်အဘိဓာတွေဒေါမနတာတွေဆိုတာပါဠိလိုတွေဖြစ်နေပါလေဘိဓာဆိုတာစိတ်ဆာတာဒေါမနတာဆိုတာစိတ်ဆိုးတာပဲအဲစိတ်ဆိုးတာနဲ့စိတ်ဆာတာအဲ့ဒီနှစ်ခုဝင်လာပြီဆိုရင်ငငယ်လေးတွေကကိုယ်ခံစားချက်အရဝင်လာတယ်ကိုယ့်ရဲ့စိတ်ကူးစိတ်တန်းအရဝင်လာတယ်ကိုယ့်ရဲ့နေထိုင်နေတဲ့အနေထိုင်မှာဝင်လာတယ်ကိုယ့်ရဲ့လောက်ကင်နေတဲ့အလောက်ကင်မှာဝင်လာတယ်ဆိုရင်ဟင်းဒီစိတ်ဆိုးစိတ်ဆာငါကိုယ်ရဲ့ဝင်လာလို့မဖြစ်ဘူးဒီကောင်ဝင်လာရင်ဒီကောင်ကမွေးထားကြီးတာပါကြီးသွားရင်တော့じゃငါသူ့မနိုင်တော့ဘူး
ตู้มันไหนเนาะเองตัวนี่พี่ดอตีลาดิเพชรบาลุสวยเพี้ยเปียกกูเนาะมหานาตีลาดิแล้วงาตีลาดิเปียกกูมาดีกว่า2กองเว้ยดีกว่า2กองเงินๆเลี้ยถ้าวินัยะล็อกเกปิสาโดมนัตตาสุวินัยะผ่องเปียดีกว่า2กองปอไลผ่องเปียเงินๆเลี้ยสุผ่องหลอลวยล่ะป้อเอราตติเนตีลาโหสอดดีคุณน่ะตีลาโหตติเนสอดดีอ่ะกองมันไม่ตีอยู่ตติสุรายุคนันนี่โหชื่ออย่างแล้วดูตีนี่ล้วไล่ตัวมาผิดชิบจ้าเอ้ยรอบทุกข์ก็เลยเว้ยฌานเนี่ยตีละโหตีซอกตําบัวฌานบัวมั้ยฌานบัวมั้ยสรุปไม่ฌานสรุปโหเนี่ยบาไสนามะด้วยโหลโหลญูหลุออกมั้ยวะพุ่งนี้ฤกูไม่ตีอู้เปียฌานจุรุอริยะผิดบีโหลสรุปยุบาตยาฤเลยย่ามาได้บาญาณเนี่ยจุรุอ่ะนี่ပြောได้ขะจ้ะตรุสิโมบ่เปลี่ยนได้ล่ะจุรุไม่ได้โหฌานสรุปโมบ่เปลี่ยนได้ห่าโหลพุ่งนี้ฤตองตีนี่พุ่งนี้ฤเว้ยตีนี่ဖုန်းကြီးတွေတောင်ဇံဆိုမိုးဝပြန်နေသလားလို့သိတာဆိုဘယ်နဲ့လို့မတော့ပြလူတွေတော့မပြောနဲ့တော့လို့ပြောရမှာပေါ့ဒီဖုန်းကြီးတွေဟောတဲ့တရားလိုက်နာပြီးတော့နားထောင်ရတယ်ဖုန်းကြီးလူတွေပြအဲတော့လူတွေကလည်းဇံဆိုတာမိုးဝပြန်တာလို့ထင်တာပေါ့ရောင်ကုန်မှာကလေးတွေကြုံကြောက်မှလာလို့ရှိရင်အဲလိုဖုန်းကြီးဇံပြန်နေဆိုတာမိုးဝမှာဟုတ်လားဘာညာနဲ့ဆိုတာသူတို့မေးကြတယ်ကြုံဟွန်းဒီကောင်နေလဲလို့သူတို့မေးရဖေးရကြရအနေမှာလို့သူတို့မေးရဖေးရလို့ဖုန်းကြီးတွေပြောတာနေမှာလို့မဟုတ်လို့ဇံဆိုတာအတွေးပဲဗျဘသူမှာဖြစ်ဖြစ်ဟောဒီဇန်ရှိတယ်ပြောမစို့တကူမှာလည်းဇန်ရှိတယ်လူသားသမားမှာလည်းဇန်ရှိတယ်ဓမြမှာလည်းဇန်ရှိတယ်လူလိမ္မာဆိုပိုးတောင်ဇန်ရှိအောင်ပဲသူလိမ္မာမပေါ်အောင်အတွက်ဆိုလို့ရှိရင်အမျိုးမျိုးတွေးခေါ်ပြီးတော့သူလိမ်ရမှာဗျဒါကြောင့်ဟာဇန်စိတ်ရှိရင်ဇန်ရှိတာပဲစိတ်နဲ့ဇန်နဲ့ဟာတထထဲလို့ပြောရအောင်ရှိတယ်မြင်စိတ်ကလေးကြားစိတ်ကလေးနဲ့နာမ်စိတ်ကလေးနဲ့အတွေ့အထိစိတ်ကလေးပေါ့နော်အရသာခံစိတ်ဒီစိတ်ကလေး10မျိုးပဲဇာမရှိတယ်စိတ်တစ်ခု90ခု9စိတ်80နဲ့9ပါရှိတယ်စိတ်80နဲ့9ပါထဲမှာဒီ10ခုပဲဇာမရှိတယ်ဒီ10ခုကလွဲတဲ့စိတ်တွေအကုန်လုံးဇာရှိတယ်အဲ့တော့ဇန်ဆိုတာမိုးရောပြန်လာလားလို့မေးတော့တော်သေးလားဘယ်လိုလုပ်တော်တော့တလဲလို့ပြောရအောင်ပါဗျာတကယ်တော့ဇန်ဆိုတာခုနတီလာကိုဇန်ပွားမယ်ဆိုရင်တီလာပြက်လိုက်ငါသူများပြည့်စီခိုးလိုက်ရင်ဘာဖြစ်တယ်လဲလို့ဆိုသူများပြည်စီခိုးလို့ဖြစ်တဲ့အဖြစ်ကိုအာယုံထားပြီးတော့အဲ့ဒီအာယုံပေါ်မှာကိုယ်စိတ်ဝင်ကြည့်ရတယ်ကိုယ်စိတ်ဝင်ကြည့်လိုက်တော့ခိုးရင်ဘာဖြစ်လဲဆိုတော့သူအမြင်နေဖြစ်လာတာပေါ့နော်အဲ့ဒါပြောမစင်တော့ဒါပထမဆုံးဇန်တွင်းလိုက်တာသူသုံးသပ်ဝင်စားပြီးကြည့်တယ်ဒါဒုတိယမြောက်ဖြစ်တဲ့ဇန်အင်တာလေးတွင်းကြည့်တာဝိဇာရပေါ့အဲ့လိုမျိုးလို့တွင်းကြည့်လို့ဝင်သွားပြီလို့ဆိုရင်တော့သူကနေပြီးတော့နှစ်သိမ့်မှုတွေဖြစ်လာပြီးတော့အချမ်းမြေမှုတွေလည်းဖြစ်တော့ပီတိတွေဒုက္ခတွေဖြစ်တယ်လို့ပြောရမှာပေါ့ဗျာအဲ့တော့ဆိုလိုတာကတော့ဖြင့်ဇန်သွင်းရမှာပါလို့လို့ပြောရမှာခင်ဗျားတို့အလုံးလုံးတဲ့ဟာဒီတိုင်းမှာလည်းပဲဇန်သွင်းရပါတယ်ဗျာဥပကွန်ပျူတာရိုက်တဲ့လူဆိုရင်ကွန်ပျူတာရိုက်တာမှာသွင်းရတယ်အဲ့လိုလေထွန်တဲ့လူဆိုရင်လေထွန်တာမှာသွင်းရတယ်အကုန်လုံးဘာလှုပ်လို့လှုပ်တဲ့သူတိုင်းဟာဝိတက်သွင်းရပါတယ်ဝိစာရသွင်းရပါတယ်ပီတိဒုက္ခဧကဂရာတွေသွင်းရပါတယ်လို့လို့ပြောရမှာပေါ့အဲ့တော့အခုနောက်တော့ခိုးခြင်းကြောင့်ဆိုးခြင်းကြောင့်တတ်ခြင်းကြောင့်ဖြတ်ခြင်းကြောင့်တိလာတွေပျက်စီးခြင်းကြောင့်ဖြစ်တဲ့ဖြစ်ရတွေဟာဘာတွေလဲဘယ်လိုတွေဖြစ်တာလဲဘယ်လိုတွေဖြစ်တာလဲဘယ်လိုတွေဖြစ်တာလဲဇန်ထက်ထက်တွင်းလို့ဇန်ထက်ထက်ဝင်သွားပြီဆိုရင်ဇန်ဝင်ပြီဆိုရင်တော့ဘာဖြစ်လဲကိုယ့်ဘာသာကိုတိလာလိုက်ငါကမတိသေးတဲ့အရာတခုဟာအဲ့ဒီကနေဆက်ပြီးတော့အဲ့ဒီကနေဆက်ပြီးတော့မတိရသူ့ဘာသူတိလာလိုက်ဘာလို့ဆိုအလုံးလုံးတဲ့အခါမှာအစတော့ပြောတဲ့အတိုင်းလုပ်နေရတာပဲပေါ့လုံနေရင်လုံနေရင်ကနေပြီးတော့အဲ့ဒီလုံးတဲ့အဖြစ်တရားတကြွကျင်လာတဲ့ခါကျတော့ဟောနောက်ထပ်ကိုယ့်ဘာသာကိုထွင်ပြီးလုံးတတ်တာလေးပေါ်လာတယ်လို့ပေါ့ဗျာကဲသူလည်းပဲထွင်ပြီးတော့တည်တာလေးပေါ်လာအဲ့ဒီအတိပေါ်လာတဲ့အဖြစ်ရောက်အောင်တိလာကိုဘယ်သူသောက်တည်ကြသလဲလို့သူပြောမှာပေါ့နော်တကယ်တော့အဲ့ဒီအဖြစ်ကိုတိလာကိုတကယ်သောက်တည်လာရင်အဲ့ဒီအဖြစ်ရောက်လာအဲ့ဒီအဖြစ်ကိုဘယ်လိုပြောရလဲဆိုတော့အဘိညာဉ်လို့ပါဠိလိုခေါ်ရတယ်အဘိညာဉ်ပေါက်လာတယ်အဘိညာဉ်ဆိုတဲ့စကားကဘာပါလို့ဆိုရင်တော့အဘိညာဏပဲญาณဆိုတာတိတာအဘိဆိုတာကတော့လုံလုံကဲကဲတိတာပေါ့လုံလုံကဲကဲတိတယ်ဆိုတော့သင်ထားတာမဟုတ်ဘူးသူများစီကကြားထားတာလည်းမဟုတ်ဘူးကိုယ်ကမြင်ထားတာလည်းမဟုတ်ဘူးကိုယ်ဘာသာကိုယ်ကိုအတွေ့အထိမှာအစ်စ်ပေါက်လာတယ်အဘိအဲ့ဒီအဘိကိုအဘိညာဉ်လို့ခေါ်တာဘာဘိညာဉ်လုံးလို့မေးတော့ပုပ္ပိနိဝါဒနှုတ်တိအဘိညာဉ်ဟောအဲ့ဒီဘိညာဉ်ကိုပြောရဟောဒီဘိညာဉ်ပေါက်လာပြီးရင်တော့ဒီတိုင်းတိုင်းယက်တိနေမယ်လို့မအောင်ဝင်လေအာသိုးလိုက်တာကွာ
ဒီခိုးလို့ဖြစ်တယ်ဖြစ်တယ်ဆိုးလာပါလားတတ်လို့ဖြစ်တယ်ဖြစ်တယ်ဆိုးလာပါလားတဲ့အဖြစ်မျိုးစုံတွေကို तू ဝင်စားထားတဲ့အခါကျတော့ဆိုးတဲ့ပုံကြီးကသူပေါ်လာဆိုးတဲ့ပုံကြီးပေါ်လာတော့ तू မြင်လာပြီအဲ့ဒီမြင်လာတာကိုသူ့လည်းပဲဒါဒီအမြင်ကိုအဘိညာဉ်လို့ပြောရတယ်ငါကရှိတဲ့အမြင်မဟုတ်ဘူးအဲ့ဒီအမြင်ကိုတော့ဒိဗ္ဗဇက်ခုအဘိညာဉ်လို့သူတို့ပြောဒိဗ္ဗဇက်ခုဆိုတာဘာမှလို့တော့နတ်မျက်စီလို့ပြောနတ်မျက်စီပေါက်လာတာနတ်မျက်စီဆိုတာတကယ်ဒီမျက်စီကြီးနဲ့မြင်တာမဟုတ်ဘူးစိတ်မျက်စီနဲ့ပေါ့အဲ့လိုအသည့်မျက်စီနဲ့မြင်တာအသည့်မျက်စီနဲ့မြင်တာလည်းတကယ်မျက်စီနဲ့မြင်တယ်လို့ကိုမြင်သွားတာဆိုတော့ဟောနတ်မျက်စီပေါက်လာအဲ့ဒီဘိညာဉ်ပေါက်လာပြီဆိုရင်တော့အာဒီခိုးတယ်လို့ဆိုးတယ်လို့တတ်တယ်လို့ဖြတ်တယ်လို့ဆိုတော့ဘယ်လို့ကိုကောင်းပါလဲလို့လှုပ်ချင်တဲ့အာသာလုံးလုံးကိုမရှိတော့တာဖြစ်တဲ့အတွက်သူ့ကိုအာတဝက်ခရအဘိညာဉ်လို့ဆိုပြောဒီကမ္ဘာတီလာပေါ့ကျူးလွန်တာအပေါ်မှာအာသာကိုမရှိတော့တာဖြစ်တဲ့အတွက်အာတဝက်ခရဒီဘိညာဉ်သုံးခုပေါက်ပြီလို့ဆိုရင်ကတော့ဟော तू ကတော့တခါလေမဲညာကို तू ကလည်းဝယ်သွားပြီဘာဖြစ်လို့ဆိုဒီအကုသို့ဖြစ်တဲ့ဒီတရားတွေကိုတော့ဖြစ်ကားတော့ထိရမှာပဲဒါတွေကဘလို့မလုပ်လို့မလုပ်ကောင်းတဲ့အရာတွေပဲလို့သူ့အမြင်တွေအတွေးတွေပေါက်လာပြီပေါ့တမဒိဋ္ဌိတွေတမသင်္ကပ္ပါအဲ့ဒီကမှာပထမမြတ်ဖြစ်တာပဲဒီလူဟာတကယ်ကိုဒါတိလနဲ့သူနဲ့ကိုခွဲလို့မရတော့ဘူးသူ့စီကနေပြီးတော့တိလတရားကိုပြန်ပြီးတော့နှုတ်လိုက်လို့သူ့ကြီးတဲ့ဉာဏ်နဲ့တိလမရှိပဲနဲ့သူ့ကြီးတဲ့ဉာဏ်နဲ့ဆိုတာမဖြစ်တော့ဘူးကျုပ်တို့တွေအတ္တပညာတစ်ခုခုကိုတတ်ထားတယ်အတ္တပညာတစ်ခုခုကိုသိထားတယ်ဆိုရင်အဲ့ဒီအတ္တပညာနဲ့အဲ့ဒီအတ္တပညာကိုဟာဖြစ်သွားပြီးပြီဆိုရင်ပြန်နှုတ်လို့မရတော့ဘူးကျုပ်တို့မောဒကမောင်းတတ်တဲ့ပညာသင်ထားလို့မောဒကမောင်းတတ်သွားပြီဆိုရင်မောဒကမမောင်းတတ်သေးတုန်းကအဖြစ်မျိုးဖြစ်တဲ့လူဖြစ်အောင်ပြန်လှုပ်လို့မရတော့ဘူး။သူကမောဒကမောင်းတတ်တာကြီးကသူ့စီမှာကတ်နေ။မောဒကမောင်းတတ်တာကြီးကိုသူ့ကိုယ်ကနေဆွဲနှုတ်ပြလို့မရတော့ဘူး။သူဖြစ်သွားပြီ။တယောက်တည်းဖြစ်သွားပြီ။အဲဒီလိုပဲဒီခုနကအရိယကန္တတီလဂရုဓမ္မတီလကသူဖြစ်သွားပြီ။အဲလိုဆိုတော့ဒီသူကတော့ဖြင့်အဲ့ဒီအစွန်ထင်းနေတော့ဖြင့်ကျွတ်သွားပြီလို့သူပြောကြတယ်ပေါ့နော်။အဲ့လိုကျွတ်သွားတဲ့အတွက်သူဖြူစင်တဲ့လူတယောက်ဖြစ်သွားပြီ။အရိယာလို့။ဒါပထမဆုံးအရိယာပဲဗျ။အဲ့တော့ကျွတ်တို့တရားဆိုတာကိုတလွဲတခြားကြီးတွေမမှတ်ပေးကြပါနဲ့။တလွဲတခြားကြီးတွေလို့လည်းမထင်ပေးကြပါနဲ့။တကယ်ဒီကျွတ်တို့ကြင်ကြမယ်ဟောဒီတီလာတရားတွေဟာကျွတ်တို့ပွားများကြရမယ်တရားတွေပါ။ဒီတရားတွေပွားများကြရင်ကျုပ်တို့ဖြူစင်တဲ့အရိယာဖြစ်ကိုဒုဒုထီရောက်ပါတယ်လို့ဒါကိုကျုပ်တို့ပြောချင်ပါတယ်ဗျာဒါမမိတ်မတုံကျုပ်တို့ကနေပြီးတော့တိဆောက်ကြပါအခုလိုပြောတဲ့အတိုင်းဆိုရင်ဘာမှတိဆောက်တတ်စရာလည်းရှိလို့လေဗျာဘာမှမတိဆောက်နိုင်စရာလည်းမရှိတာဖြစ်တဲ့အတွက်ဒါလေးဖြင့်တိဆောက်နိုင်တဲ့အဖြစ်ကိုရောက်ကြပါစေလို့ဆန္ဒပြုပြီးတော့ကျုပ်ကဒီတရားဓမ္မကိုဟောလိုက်တာဗျာဒါလေးပဲခင်ဗျားတို့ကဝတ်တာနိုင်ကြတယ်ဆိုရင်ဝတ်တာတဲ့အထိတ်မှဖြစ်နေသုံးချိန်လောက်ဓာတုခေါ်ပြီးတော့ကျုပ်တို့တရားဓမ္မကိုဒီကုန်းချုပ်ကြရအောင်ပါ။သာဓုသာဓုသာဓုပါဘုရား။မဲဗီဒီယိုဆရာကြရတော့ပေါင်းရဲ့ကျေးဇူးများရပါ